မင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေပရိသတ်ကြီးတိုင်းဆောင်လေးများဖတ်ကြားမယ့် channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ရှင်။ဒီကနေ့မှာပရိသတ်ကြီးနာဆင်ဖို့အတွက်ရွေးချယ်တင်ဆက်ပေးလာတဲ့တိုင်းပြည်သူဇလံတစ်ပုဒ်ကတော့စာရေးဆရာနန္ဒကျော်သူရေးသားထားတဲ့ရင်ခွဲလိပ်ပြာခိုင်ဆိုတဲ့တိုင်းပြည်သူဇလံလေးပါရှင်။ဟုတ်ကဲ့ပါဘလို့စိတ်ဝင်စားဖို့ရဇလံလေးဖြစ်မလဲဆိုတာကိုအခုပဲအတူလိုက်ပါလို့နာဆင်ပေးပါအောင်နော်။ထန်နိုင်ငံထန်နိုင်ငံအဆိုရင်တာဆူမျိုးတန့်ကြည်မျိုး၊ကြံဝူမျိုး၊ဝမ်းစီမြေ၊ဝမ်းဆင်မျိုးများကိုစူးစီးအုပ်ချုပ်နေသောနေကြားနိုင်ငံငယ်လေးဖြစ်၏။ရင်းနိုင်ငံအတွင်းတွင်လမ်းပန်းဆက်သွယ်ရေးကောင်းမွန်ပြီးစီးပွားရေးအချက်အချာကျလာသည်။ဒါကြောင့်အနီးပတ်ဝန်းကျင်မှကုန်သည်ပွဲစားများဆိုရင်အီထန်နိုင်ငံအတွင်းသို့လာရောက်၍ကုန်စည်ရောင်းဝယ်မှုပြုကြသည်။သို့တော်လည်းလွင်ပြင်တစ်ဖက်ရှိတာလီနိုင်ငံမှာကုန်သည်ပွဲစားများသည့်အီထန်နိုင်ငံအတွင်းသို့ကုန်စည်ကူးတန်းရောင်းဝယ်မှုလုံးဝမပြုလုပ်ကြပါအကြောင်းမှာရှင်းနေပေါင်းများစွာကလေးကတာလီဘုရင်နှင့်ထန်ဘုရင်တို့ဆက်ဆံရေးအဆင်မပြေခဲ့ခြင်းအကြောင်းပင်ထို့သို့အဆင်မပြေခဲ့သည်မှာမျိုးဆက်၃ဆက်မြောက်ဖြစ်မည်ဤသို့တာလီနိုင်ငံနှင့်ထန်နိုင်ငံမသိမမြတ်ဖြစ်သည်ကိုအခွင့်ကောင်းယူပြီးဒါလီနိုင်ငံအစွန်ဘက်ရှိမွန်ဂိုတို့ကထန်နိုင်ငံမှလူများလွင်ပြင်ကိုဖျက်ချော်မိလျင်ဖြစ်စေဒါလီနိုင်ငံမှလူများလွင်ပြင်ကိုဖျက်ချော်မိလျင်ဖြစ်စေတက်ဖြဲ့၍နှစ်နိုင်ငံအထင်လွဲမှားမှုများဆောင်ရွက်ကြ၏မွန်ဂိုတို့၏ရည်ရွယ်ချက်မှာနှစ်နိုင်ငံအစင်မပြေဖြစ်လျင်အခွင့်အရေးယူကမိမိတို့၏လက်အောက်ခံနိုင်ငံများအဖြစ်သိမ်းသွင်းနိုင်ရန်ဖြစ်၏ဤရည်ရွယ်ချက်အားရှိမိသိရှိခဲ့သောစတုထမြောက်မင်းဆက်ဖြစ်သောဒါလီဘုရင်သည်မိမိတို့တရုတ်လူမျိုးအချင်းချင်းသွေးစည်းညီညွတ်မှဖြစ်မည်ဟုခံယူကတန်တမာများဆေလွ၍ထံဘုရင်ထံလက်ဆောင်ပဏာများဆက်သလိုက်၏လက်ဆောင်ပစ္စည်းများလက်ခံရခဲ့သောစတုထမြောက်ထံဘုရင်မှလည်းဒါလီဘုရင်နှင့်သဘောတူညီများကချစ်ကြည်ရေးကိုလက်ခံခဲ့၏မိမိတို့ဘက်မှလည်းချစ်ကြည်ရေးကိုတောင်းပြန်သည့်အနေဖြင့်ဒါလီဘုရင်ထံအဖိုးတန်လက်ဆောင်များပေးအပ်ဆက်သရန်အတွက်မျိုးစားကြီးကျောက်စိန်သားသခင်ပိုင်ရှားကွေကိုတာဝန်လွှဲအပ်လိုက်လေတော့၏ညနေစည်းစာညနေစည်းစာ၏နေရောင်ခြည်အားဆိုရင်အနာဘတ်မိုးကုတ်ဆောင်းပိုင်းသို့ငုံရှိုးပြောက်ကွင်းစာပြူနေပြီမုံပြပြအလင်းရောင်အောင်မမိရထားလုံးတစ်စည်းသည်ထန်းနိုင်ငံအတွင်သို့အရှိန်ပြင်းစွာထိုးဖောက်ဝင်ရောက်လာ၏ရထလုံးပေါ်တွင်လူနှယောက်လိုက်ပါလာပြီးမြူးဆောင်စစ်တီမှာရင်းရထလုံးအားတွေ့မြင်လိုက်ရတဲ့အခါပြပြတလေးဥညွတ်လိုက်တယ်။တကားဆောင်ကလည်းချက်ချင်းပင်တကားကိုဖွင့်ပေးလိုက်တယ်။ရထလုံးအားဆိုရင်မြို့ရင်းသို့ဝင်ရောက်ပြီးတဲ့အခါမြူးဆောင်မင်းကြောက်စိမ့်သားသခင်ပိုင်ရှာခွေစံအိရှိယာသို့ဥတီမောင်းနေသွား၏။တခဏကြာမှာကြောက်စိမ့်သားသခင်ဤစံအိရှိသို့ရောက်ရှိလာတယ်။ဆန်အိမ်ရှိတွင်ရထလုံးဆက်ရောက်လာသည်နှင့်တကားဆောင်ကပြပြတလေးဖွင့်ပြလိုက်သည်ရထလုံးမှလည်းခြံဝင်းတဲ့သူတက်မတ်စွာပြေးဝင်သွားတယ်သို့တော်လည်းရထလုံးခြံဝင်းတဲ့ဝင်းမိသည်နှင့်ရထလုံးပေါ်မှလူနေရောင်ကိုလုံးဝမတွေ့ရတော့ပါထို့ချိန်တွင်ကြောက်စိမ့်သားသခင်မှပန်းဥယင်တဲ့တွင်သားဖြစ်သူပိုင်ရဲ့ခြံနှင့်သမီးဖြစ်သူပိုင်ကျွင်းလေတို့နှင့်စစ်တူရင်ကစားနေသည်ကိုအကဲခံနေ၏သူ၏သားနှင့်သမီးမှာဖခင်သည်ပါကြသူများဖြစ်၍အလွန်ပင်တတိကောင်းပြီးနှစ်ယောက်စလုံးမှာထန်နိုင်ငံ၏လိုအပ်စုံစမ်းထောက်လှမ်းရေးဌာနတွင်တာဝန်ထမ်းဆောင်နေကြ၏အထူးသဖြင့်ပိုင်ရဲချမ်းမှာသူစုံစမ်းထောက်လှမ်းရသောလိုအပ်အမှုများကိုတရားခဏ်များဖောက်ထုတ်ပေးနိုင်ခဲ့၏ဒါကြောင့်လည်းထိုင်းနိုင်ငံအတွင်းရှိဒုစိုက်သမားများကပိုင်ရဲချမ်းအားချင်းသိမင်းဟုအမည်ပေးကထိတ်လန့်ကြောင်းယုံကြ၏ထို့သူယမဖြစ်သူပိုင်ကျွင်းလီမှာလဲရုပ်ရည်ချောင်းမောကတာဝင်နှင့်ဝတ္တရားများကိုအတန်းနှင့်ရှင်၍ခြေဖွန်စွာထမ်းဆောင်တတ်သောမိန်းကလေးတစ်ယောက်ပင်သူမသည်အလွန်ချောင်းမော၍စွဲဆောင်မှုအပြည့်ရှိသောမိန်းကလေးတစ်ယောက်အဖြစ်ကြော်ကြားသကဲ့သို့ဒုစိုက်သမားများကလည်းနဂါးမယ်ဟု၍ဖွဲ့နာမည်ပေးထား၏မြည်သူဆိုစေဖခင်မျိုးစားသည်ပိုင်ရှာကွေသည်ငယ်စဉ်ကတည်းကပုံစံသွင်းထားသည့်အတိုင်းပိုင်ရဲ့ချမ်းနှင့်ပိုင်ကျွင်းလီမှာနှစ်နိုင်ငံချင်းမြန်တို့ကတာဝန်ကိုအထူးတည်တတ်ကြ၏ယခုသူတို့မောင်နှမနှစ်ယောက်သည်စစ်တူရင်ကစားရင်တာဝန်များကြမှာမောပန်းနွမ်းနယ်မှုအားဖြည့်ဖြောက်ကြ၏ထိုစဉ်မှာမျိုးစားမင်းကရာမှအိမ်တော်ဒိန်းလူအပြေးလွှားရောက်ရှိလာပြီးတခင်ကြီးခြံဝင်းထဲမှာမျိုးစားကရာကရထလုံးရောက်နေပါတယ်
လူယုံတော်ကျူးလုံလိုက်ပါသွားရထလုံးမှာဒါပေမဲ့ဒါပေမဲ့ရထလုံးမောင်းတဲ့လူကတော့ပါလာတာမတွေ့ဘူးသူ့ရဲ့စကားကြောင့်မျိုးသားဒီပိုင်ရှာခွေမျက်နှာပြတ်သွားတယ်အဲ့ဒီရထလုံးကမင်းသုံးအောင်တထားရထလုံးဆိုတာတေချာရဲ့လားတေချာပါရဲ့တခင်ကြီးမျိုးသားဒီပိုင်ရှာခွေစကားဆက်မပြောတော့ပဲသူဥယျာဉ်တော်မှာထွက်ကဆိုင်အပြင်ဘက်သို့ခြေလမ်းကျကျဖြင့်ရှောက်သွားတယ်သူ့ရဲ့နာမှာပိုင်ရဲ့ချမ်းနဲ့ပိုင်ကျွန်းလေးတို့ကလည်းကြပြကြရလိုက်ပါလာကြတယ်။ရထလုံးအကြီးကပိုင်ရှာကွေမှာခြေလန်းတောင်းနဲ့ရက်ပြီးတော့မျက်နှာတစ်ခုလုံးဖြူပဲဖြူရောဖြစ်သွားတယ်။အเจ้าမှာသူကိုယ်တိုင်မြင်းရထားကိုအသေးချာဆဲဆဲပြီးတကားကိုလည်းသူကိုယ်တိုင်တောက်ခတ်ပေးလိုက်။ယခုမူသူပိတ်ဆို့ခဲ့သောတကားတော်မှာပြက်စီးနေပြီမဟုတ်ပါလား။သူသည်ရထလုံးစီသို့လှည့်မြန်စွာရှောက်သွားကတကားကိုဆွဲဖွင့်လိုက်ရာဟင်ရထလုံးတဲ့တွင်သူကိုယ်တိုင်ထည့်ပေးလိုက်သောယတနာတတများမရှိတော့ပါသူ၏လူယုံချူးလုံးနှင့်စစ်တီတော်ဆယ်ယောက်တို့၏အလောင်းများသာထက်လျက်ပါလာ၏ပိုင်ရှာကွေသည်အလောင်းများကိုကြည့်ကငေးငိုင်သွား၏ထိုစင်မှာပိုင်ရဲ့ချမ်းအနာကုံရောက်လာပြီးဒီရထလုံးကိုမောင်းလာတဲ့လူတွေကဒီရထလုံးခြံဝင်းထဲဝင်လာကလေးကရထလုံးမောင်းတဲ့လူတယောက်မှမတွေ့ရဘူးရထလုံးကအရှိန်နဲ့ပြေးဝင်လာလို့သာကျုပ်ကမောင်းသူနေရာကိုခေါင်းတက်ပြီးတော့ရပ်တန့်လိုက်ရတာဒါဆိုရင်တကားဆောင်တဲ့အဆောင်တွေကိုမေးကြည့်ရမှာပေါ့ပိုင်ကျွင်းလေးကရထလုံးခြံဝင်းထဲကိုဝင်လာတာရှင်တို့တွေ့တယ်မဟုတ်လားဟုတ်ကဲ့တွေ့ပါတယ်ဒါဖြစ်ရင်ရထလုံးပေါ်မှာဘယ်သူတွေပါလာသေးလဲလူနှစ်ယောက်ပါဘယ်လိုပုံစံတွေလဲကျွန်တော်တို့လေဒီရထလုံးကနန်းရွေးရရထလုံးမှန်းသိနေလို့ကြပြကြရဥညွတ်ပြီးတော့တကားဖွင့်ပြလိုက်လို့အဆောင်များဤစကားမဆုံးပြီးကြောက်စိမ့်သားတခင်ပိုင်ရှာခွေတောက်ခေါက်တန်ကျဲလောင်စွာထွက်ပေါ်လာ၏မင်းတို့ဟာတော်တော်တာဝန်ပေါ့ရော်တာပဲမင်းတို့ရဲ့တာဝန်ပေါ့ရော်မှုကြောင့်ငါတို့ဆိုင်မင်းပြင်းမင်းတန်ခံရတော့မယ်ကွာနားလေလားမင်းတို့ကငါဘာမှထားတယ်လဲဆိုင်ထဲကိုဝင်မဲ့လူကငါပဲဖြစ်ပါစေအသေးချာစစ်စစ်ပြီးမှဝင်ခွင့်ပြုပါလို့မှာထားတယ်မဟုတ်လားအခုတော့မင်းတို့ကဂရုမစိုက်ပဲပြီးစလွေလှုပ်ကြတယ်ကဲမင်းတို့တို့ရောက်ထိုက်တဲ့နဲ့အပြစ်တန်ကိုခံယူဖို့အသိပြင်ထားကြပါအဆောင်300ရောက်ခန္ဓာကိုဆက်ကနေတုံခါသွား၏ဖေဖေမင်းတို့ဘာမှမပြောကြနေတော့ငါထက်ရရှိဟာငါ့ကိုယုံကြည်ပြီးအနေနဲ့တာဝန်ကိုငါကိုယ်တိုင်မထမ်းဆောင်မယ်လူယုံတော်ချူးလွန်ကိုလွဲအပ်စေခိုင်းမယ်လို့အခုလိုဒုက္ခရောက်ရတာကအမှန်တကယ်ကငါကိုယ်တိုင်သွားတဲ့နဲ့သိမယ်ဆိုရင်လေငါကိုယ်တိုင်တည်တည်နေကွာစိတ်အီးထားပါဖေဖေဒီကိစ္စကဘလို့မှထင်မှတ်မထားပဲဖြစ်လာခဲ့တာပဲဟုတ်ပါတယ်ဖေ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 စိတ်ကိုတည်ငြိမ်အေးချမ်းအောင်ထားပါဒီကိစ္စကိုသားတော်ဝင်ဖြေရှင်းပေးပါမယ်တလအတွင်းတရားခံကိုဖမ်းပေးပါမယ်ပိုင်ရှာခွေသည်ဘာစကားမှမပြောဘဲရထလုံးရှိရသူပြေးသွား၏ထို့နောက်ရထလုံးထဲမှာအလောင်းများအောင်ဆွဲထုတ်ရန်ဟန်ပြင်လိုက်တယ်ပိုင်ရဲ့ချမ်းကဖေဖေမလုံးနဲ့အလောင်းတွေကိုလုံးဝမထိပါနဲ့ဒီရထလုံးကိုကျွန်တော်အလောင်းစစ်စစ်တဲ့နေရာကိုယူသွားမလို့အခုလောလောဆယ်အရေးကြီးဆုံးကဒီမျိုးလေးမှရှိတဲ့ဒဲခုခံတွေအိမ်တွေအပောင်းဝင်လမ်းပေါ်ကလူတွေကိုပါတယောက်မှချမ်းတကူးချင်းစစ်ဆေးဖို့အမိန့်ထုတ်ပါမတင်ခါတာတွေ့ရင်တော့အချုပ်ခန်းထဲကိုသာထည့်လိုက်ပါအမိန့်မြန်မြန်ထုတ်ပါဖေဖေအခုမှညနေပဲရှိသေးတယ်ဒီတရခံတွေဘလို့မှဒီမျိုးတွေကနေမထွက်နိုင်သေးဘူးအရေးကြီးဆုံးကမျိုးဆောင်တကာမှုတွေစီကိုလွတ်လွတ်ပြီးတော့အမြန်ဆုံးအကြောင်းကြားခိုင်းလိုက်ပါကိုကိုနေရောပိုင်ကျင်းလေးကလေးဟန်တာကရထလုံးပေါ်သို့ခေါင်းထက်လာ၏ထို့နောက်ရထလုံးသည်ဆန်အိမ်ခြံဝင်းထဲမှတဟုံတို့မောင်းထွက်သွားလိတော့၏ညနေမီးထုံးချိန်ကြော်လွန်လာပြီဝင်းချိန်တစ်ခုလုံးအမောင်တို့ကထိုးဖောက်နေရယူလာ၏ကြေတော်သားအတွင်ဝတ်ဆင်ထားသည့်လူနှစ်ယောက်သည်မြို့တကားသို့အေးဆေးစွာရှောက်လာ၏တကားဆောင်ကရက်လိုက်မိုးချောက်တော့မယ်ဘာကြောင့်ဒီနေရာကိုရောက်လာရတာလဲကြေတော်သားနှစ်ယောက်ကမိသည့်စကားကိုများပြန်မပြောပါအဆောင်၃ယောက်သည်တယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်။ထို့နောက်ကြီးတော်သား၂ယောက်ထံသို့ချင်းကန်လာကရုတ်တရက်မြင်းခွာတန်းများထွက်ပေါ်လာတယ်။အဆောင်၃ယောက်နှင့်ကြီးတော်သား၂ယောက်သည်မြင်းခွာတန်းထွက်ပေါ်လာရသို့ကြည့်လိုက်ရာဘရင်စစ်တီတော်ဝိဆောင်နှင့်လူ၃ယောက်သည်မြင်းကိုဒုံဆိုင်စီ၍မြို့တကားရှိရာဦးတည်မောင်းနေလာသည်ကိုတွေ့လိုက်ရတော့ကြီးတော်သား၂ယောက်မျက်နှာခွက်ခနဲဖြစ်သွားတယ်သူတို့သည်ရုတ်တရက်ပြန်တူလှောက်ရှားလိုက်တော့တကားဆောင်၃ယောက်သည်မိမိတို့၏လဲပင်ကိုအသေးသေးဆောက်ကိုင်းကမိဘတို့ပြော့ခွေလဲစားသွား၏ထိုစဉ်မှာမြင်းသုံးကောင်သည်သူတို့နှင့်တုံးတန်ခန့်ကြွားဝေးသောနေရာသို့ရောက်ရှိလာ၏ကြီးတော်သား၂ယောက်၏လက်များလည်းပြန်တူလှောက်ရှားသွားရ၏လေတိုးတန်များနှင့်အတူမြင်းပေါ်မှစစ်သေးသော၃ယောက်စူးရှာသောအောဧတန်ထွက်ပေါ်လာပြီးမိဘတို့လဲကြသည်ဆုံးသွားကြတော့၏က
ကြည့်တော့သားနေရောက်သည်တကားသားများ၏ခန္ဓာကိုယ်ပေါ်မှာတော်ရဲများကိုလက်မြန်စွာရှာဖွေလိုက်ပြီးတော့မြို့ရိုးတကားတော်မူဖွင့်ကစစ်တီတော်များစီလာသည်မြင်းနကမောတကမြို့ပြင်သို့တဟုန်သူပြေးထွက်သွားစားလေတော့၏မြင်းနဲ့လာပြီအမောင်တို့ကပုံမနဲ့ဆိုင်လာ၏ဒါပြင်စောင်းလီနေမောင်များအဆက်မပြတ်ကြာစဲနေမှုကြောင့်အေးတကားလွန်ခဲ့လို့နေ၏တိုးတော်လေအလောင်းခွဲစိတ်စစ်စစ်သည် အစောင်းအုံတွေမှာလူသုံးယောက်မှမူတကယ်လို့ချွေးတီချွေးပေါင်များကြာလို့နေ၏ထိုလူသုံးယောက်မှာပိုင်ရချံပိုင်ကျင်းလူနေအလောင်းစစ်စေးရတွင်လွန်စွာကျွမ်းကျင်လာသောအရာရှိအထူးဖြစ်၏သူတို့သည်အိနီယာတွင်အချင်းအတော်ကြောင့်အလောင်းများကိုစစ်စေးနေခဲ့ကြ၏ရထလုံးထဲမှာစစ်တီတော်၁၁ယောက်မှာဓာတ်တန်ရာများဖြင့်သိဆုံးခြင်းဖြစ်၍မိသူများမထူးခြားပါသို့တော်လည်းကျူးလွန်၏အလောင်းအားစစ်စေးရတွင် ပခုံးတန်ရာမှာအလွန်သေးငယ်မှာကြောက်သောအရာဖြစ်အရိုက်ခံထားရသောတန်ရာဖြစ်ပြီးတော့တိလောက်အောင်မဖြစ်ပေ။ထူးခြားသည်မှာလေပင်းနေရာမှာတလက်မနေပါအဝိုင်းတရံတန်ရာကိုတွေ့ရတယ်။ကျူးလွန်သေဆုံးရခြင်းမှာထူးတန်ရာကြောင့်သာဒါကြောင့်ထူးအရာရှိသည်ကျူးလွန်၏လေပင်းအားခွဲစိတ်စစ်စစ်ကြည့်ရန်ဆုံးဖြတ်လိုက်တော့၏။သူ၏ကိရိယာများထဲသည့်တတရာထဲမှာအလွန်ပါးလွန်ထမ်းမြတ်သောဓာငယ်တစ်လက်ကိုထောက်ယူလ
long to say, say yon la dango, jala yare. The set him away. City do tayadi, a long tolango de zambi, way out la digo, dreaming la yaro, by yet tenu, yellow as so, white set, duty, doyaro e. Narubuma, beluga suri, sandy lemetibu. A long tolong e, levi ni yadri, a long barado, mubiali mia say when e. Mubiali say when it on a yama, three me mia say twenty e. She ain't mubiali mia dui. A say dotama, by yet tanga, tishila e. Dudi, Nagali de Kugo sugar, we yagali go, sway you laya. The cousin di go diga, did it as a sissy in Yama go me day. Padrile go. Ding we yalu go diza. Lay yada gang at dama name duvula. We yay and narigo, balo and yaw, send it at a bulo tara, namalie, lena bone the mupe, a don butara way. How de go? Da, kind of cuckoo. Tamamo, a poesi to cuckoo, a meta dingy dalam debu. Chulo ye lango, quesa yaramla. Maluroba ubia, a lemurego, quesa ele, tilu lenabo me yama de tare. Cucale, de tang, quesa diwao. Tu yashiga, chulo ilebia, a long balo, tamiado, tabaglipi, quesa dilai dore. De cana tadoca, chulo eat lemurema, a long balado, labia, dumb man bonsa, we yagli to cua, yashi lai, tu yashiga. Bang ye tay letedo, tebi lai, bang ye tay yena, diti lina dore, dudi, we yagli conacuo, sighty ye, jacudite, mimi, sonsayami amuma, lower di mabi, dear kama, earti nita, jute dressa lai lido e. Manaki neon de nunuga, satin, trapo labi, dodole, nesa, nemo miata, maybe a gonsoa lemabi name, an enge, monwalo nei. Sang saying that the came musati, by shagwiti, a gamma sound edri, couto, copia, la shalo nei. Do say miati, dinye mu, maya de ba. Shandua, nasang go maya yaw, a long tetan get along, bobi like da. Nane, shan yoshi a lupiame. ตุบตุบขึ้นไหนมาเลยตุเตียวเทใจปิ๊ดด้วยนี่มีเดโทเซมาแซเอเดตุปายเยเซเนปายจุ้ยลีรู้ยาวชิลาเลยปายเยเซดิยาชิลาติงวยพยากรณ์เลยเนี่ยอ่ะเต็มยากะมิวยูตะกาซอมเนี่ยอัตแคนยามูเนี่ยกูจะเสร็จเทศเปียไล่ต่ออีเจ้าเซนดาตะเคปายชากวยเนี่ยนามาเนปาว 20 ทายามาทากาพากินชีตรินดูถอกกะรวาปุไลเตยิมาลีตูขอไลติเนปั่นจุ้ยเลียเลยก้องเจงกาท้าถั่วตวออีตะคณะจามาอะทุ๊ดตะทุ๊กกูไกงกาเปลี่ยนเลยยောက်ชีลาเดลัวตองอาลองปามาเลกูกูปั่นเยเช้นติพากินชีตรินดูถอกไลบีเปเปสိတ်แตมะจาบาเนจโนดีดียะคันกูติติจาจาพอถุบีบาเมจโนอะเฉิงตะละเปปีบา Gami,
ကျွန်တော်ကဖိဖိရဲ့သားပါတရားခံကိုမမိမချင်းအသက်ရှင်လျက်လုံးဝပြန်မလာပါဘူးဖိဖိကျောက်စိမ်းသားတကယ်ပိုင်ရှာကွေကလည်းအားလုံးကိုကြောက်ခိုင်းကသူ့ဤခံတဲ့သူထွက်သွားလေတော့ဤပိုင်ကျွင်းလေကအကိုဖြစ်သူ၏နောက်ကျောက်ကိုမျက်စိတစုံလိုက်ကြည့်ကတက်ပြင်းကိုသာချလိုက်မိ၏ထို့နောက်သူမ၏အခန်းရှိရာသို့ရှောက်သွားတော့၏ဧကန်းထဲတွင်အိမ်တော်ဒိန်လူတစ်ယောက်ထဲသာကျန်ရခဲ့၏သူသည်မိမိ၏သားသမီးအပေါ်၌တာဝန်ဝတ္တရားနှင့်ပတ်သက်လာပါကတိကျပြသစွာအမိန်ပေးတတ်သောကြောက်စိမ်းသားသခင်မျိုးသားသည်ပိုင်ရှာကွေ၏သူရဲ့ကောင်းပိသားသည့်နှလုံးသားကိုလေးစားစွာကာရဝပြု၍ငြိမ်သက်စွာထိုင်နေမိလေတော့၏မနက်ခင်းနေရောင်ကြီးသည်ကဘာမြေပေါ်သို့ဖြန့်ကျက်ထား၏ရင်းနေရောင်ကြီးအောက်တွင်မြင်းသုံးကောင်အရှိန်ဟုန်ဖြင့်ပြေးလွှားနေသည်ထိုမြင်းသုံးကောင်ပေါ်တွင်လူရဲသုံးယောက်လိုက်ပါလာ၏ထိုလူရဲများမှာချင်းသေးမင်းဟုဒုစိုက်သမားများကြောင်ယုံကြသည့်ပိုင်ရဲချမ်းနှင့်အတူဆောင်ဆန်းအဖွဲ့မှစံပောင်နှင့်လိခုံတို့ဖြစ်ကြ၏သူတို့သည်တာလီဘရင်ထံချစ်ကြည်ရေးအတွက်ဆက်သားလိုက်သည့်ယတနာပစ္စည်းများပျောက်ဆုံးမှုချူးလောင်နေစစ်တီတော်များအားတက်ဖြတ်သွားသည့်တရက်ခမ်းများအားစုံစမ်းရှာဖွေဖော်ထုတ်ရန်ခရီးပြင်းနှင်လာခြင်းပင်တန်းကြည်မျိုးတန်းကြည်မျိုးမှာလူဦးရေများပြားလာခြင်းမရှိပါတန်းကြည်မျိုး၏မင်းလန်မာဘော်တွင်ဗရုံးစားတောက်ဆိုင်မှာဤမျိုးနိုင်အကြီးဆုံးစားတောက်ဆိုင်ဖြစ်၏ယခုပရုံးစားတောက်ဆိုင်သို့လူစိမ့်၃ယောက်ရောက်ရှိလာကြ၏။ပိုင်ရဲချမ်းတို့လူစုပင်ပိုင်ရဲချမ်းသည်စားတောက်ပြီးသောအခါဆိုင်လူလိန်ကိုပြောင်း၍လက်ရက်ခေါ်လိုက်တယ်။အကိုလေးတို့ငွေရှင်းမလို့လား။ဟုတ်တယ်။ဒါနဲ့ငါသည်မင်းတို့မြို့ကိုလွန်ခဲ့တဲ့ရက်သပတ်တုန်းကသာသာနာနာမြင်းထလုံးမောင်းသွားတာတွေ့မိသလား။ဟုတ်ကဲ့ရက်ထလုံးနဲ့မြင်းစစ်တီတွေဖျက်သွားတာတွေ့ခဲ့ရပါတယ်။ကျေးဇူးပဲညီလေးရော့ကြားသိငွေရှင်းပြီးတော့ပို့လာငါညီမဝိုးယူလိုက်ပါ။ဆိုင်လူလေမှာမျက်နှာတစ်ခုလုံးဝင်းလက်တောက်ပါသွားပြီးလှည့်ထွက်သွားဘူးဟန်ပြင်လိုက်စင်မှာနေုံကြီးလေအဲ့ဒီရထလုံးဒီမျိုးတဲကိုပြန်ဝင်လာတာကိုတွေ့လိုက်လားဟုတ်ကဲ့လွန်ခဲ့တဲ့၄ရက်လောက်ကအဲ့ဒီရထလုံးဒီနေရာကိုပြန်လာပါတယ်ဒါပေမဲ့စစ်တီတော်တွေရောပြန်ပါမလာကြဘူးကြီးတော်သားနှစ်ယောက်ပဲပါလာတယ်သူတို့ကဒီဆိုင်မှာဝင်ပြီးတော့အစားအသောက်တွေစားသွားကြသေးတယ်ဗျာငန်းကြီးရတတော်မှန်ညာကောင်းတာပဲဒါနဲ့အဲ့ဒီနေရာရုပ်တွေကိုမှတ်မိလိုက်သေးလားအဲ့ဒီလူနှစ်ယောက်တည်းကအသားညွန့်ညွန့်တဲ့လူရဲ့မျက်နှာမှာကံလန့်ဖြက်ဓာတ်တရားအမာရရှိနေတာကိုတော့သတိပြုမိတယ်။ကြံတယောက်ကိုတော့တိတိကျကျသတိမထားမိနိုင်ဘူး။ထို့စဉ်ဆိုင်အနောက်ခန်းမှာဆိုင်ရှင်ဖြစ်ရန်တူတူခန္ဓာကိုယ်ထွားကြိုင်သည့်လူတစ်ယောက်ထွက်လာ၏။သူကဆိုင်လူလိန်ကိုဆူရှားသည့်မျက်လုံးအစုံဖြင့်စိုက်ကြည့်ပြီးဟေးမင်းရလုံးမလုံးပဲဒီမှာဘာရက်လုံနေရလဲ။ဆိုင်လူလေးမျက်နှာတွင်ကြောင်ယုံသည့်ဟန်မူရများဖြစ်ပေါ်လာကငွေတုံးကလေးကိုကြည်ကြဲပအောင်ဆုပ်ကံ၍ထူနီယာမှထွက်ခွာသွားတော့၏ဆိုင်ရှင်ဖြစ်ရန်တူတူကလည်းသူတို့သုံးယောက်ကိုအခဲခဲကျင်းနေမိ၏အကိုကြီးကဒီဆိုင်ပိုင်ရှင်နဲ့တူတယ်ဟုတ်ပါတယ်ကျောက်တူကခရီးသူတွေပါဒီနေရာကိုအခုလိုအချိန်နောက်ကြမှရောက်လာလို့တညတဲခွင့်ပြုပါလို့တောင်းပန်ပါတယ်ဆိုင်ရှင်မျက်နှာခွက်ခနဲပြတ်သွားတယ်သို့တော်လည်းချက်ချင်းပင်ပြုံးရှင်စွာရီမောလိုက်ပြီဟာရပါတယ်ဗျာရပါတယ်ကျောက်တူကစားတောက်ဆိုင်ဆိုပေမဲ့ဒိတ်ကိုမဲ့လူကိုလည်းလက်ခံပါတယ်ဒါပေမဲ့ဒိတ်ကိုကံဖွင့်ထားတာမဟုတ်တဲ့အတွက်အဲ့ရကတော့ညံ့ပါတယ်ဗျာအဲ့ဒီအတွက်တော့ကိစ္စမရှိပါဘူးဗျာကျောက်တူအတွက်ဒိတ်ကိုကွင်ရတာကိုပဲကျေးဇူးတင်လာပါပဲကောင်းပါပြီလေမိတ်ဆွေတို့သဘောပါပဲရှောင်းကြည့်ဒီဧည့်သည်တွေကိုအနောက်ဖက်အဆောင်ပို့ပေးလိုက်ပါအဲ့ရလည်းပြင်ဆင်ပေးလိုက်ပါညနေလာပြီဝင်းကျင်တစ်ခုလုံးမှောင်မဲလို့နေ၏ဆိုင်လူလေရှောင်းကြည့်သည်ပိုင်ရဲ့ချမ်းတို့ကိုအနောက်ဖက်အဆောင်သို့ခေါ်ဆောင်သွားတော့၏ထို့နောက်အိယာပြင်ပီးကပြန်လည်ထွက်ခွာသွား၏ဆိုင်လူလင်ထွက်သွားသည်နှင့်ပိုင်ရဲ့ချမ်းကတကားကိုဖိတ်ကစံပောင်တို့နှင့်ခေါင်းချင်းဆိုင်ဆွေးနွေးလိုက်တော့၏ခင်ဗျားတို့ဆိုင်ရှင်ကိုဘယ်လိုမြင်သလဲဟုတ်တယ်ကျောက်တို့လည်းတိတ်ပြီးမသိငါချင်းဘူးကျောက်တို့ဒီကဲကိုကံကိုပွေနောက်ရှာဖွေကြရင်ကောင်းမယ်ကောင်းတယ်ဒါပေမဲ့ဆိုင်ရှင်ပြန်လာရင်ခက်မယ်နော်မခက်ပါဘူးခင်ဗျာဆိုင်လူနဲ့စကားပြောပြီးဆိုင်ရှင်ပြန်လာမယ့်အချိန်ကိုစောင့်ပါအရှိမဲ့တကားစောင့်တော့လီခုံးကတော့အနောက်ဘက်တကားနေစောင့်ပါကျောက်ကအပေါ်တကူးနေရာကိုရှာမယ်အပေါ်မှာတကူးရှိတယ်ဟုတ်လားငါလီကားလေးမတွေ့ခဲ့ပါလားခင်ဗျားတို့ကတတိမှမထားကြတာကျောက်တို့ဒီခန်းကိုလာတော့ဖျက်လာရတဲ့အခန်းရဲ့အလဲမှာမျက်နှာချက်မှာတော်ချက်တကူးကိုပိတ်ထားတာလူတယောက်စာဝင်နိုင်တဲ့တကားပေါက်ရှိတယ်ဗျဟေးကဲအခုမှမျက်လုံးပြုကြည့်မိကြနဲ့အချိန်ရှိတော့အမြန်လှူရှားကြရအောင်တကနာကြာတွင်အရှိတ်တကားစီမှာစက်ပေါင်နဲ့ဆိုင်လူလည်းစကားပြောနေတဲ့ကြားလိုက်ရ၏။သ
ထိုချိန်တွင်စားတောက်ဆိုင်အလုံသမားများမှနောက်ဖေးဆောင်တွေတွင်အိမ်မောကြနေ၏ပိုင်ရချမ်းသည်အခြေအနေကိုအခဲခတ်ကြီးကမျက်နှာချက်ထုတ်တန်းစီသို့ခုန်တက်သွား၏ထို့နောက်တကားချက်ကိုအတွင်းအသောကဖွင့်လိုက်ရာရုတ်တရက်ထွက်ပေါ်လာသောအတန်းကြောင့်စံပောင်းနေစကားပြောနေသောဆိုင်လူနေကမျက်မှောင်ကျောက်သွားပြီးဘာသာလဲမသိဘူးကျွန်တော်သွားကြည့်လိုက်အောင်မယ်ငါတော့ဘာသာမှမကြပါလားမင်းစိတ်ထင်လို့ဖြစ်မှာပါကွာဒါနဲ့ငါကြီးတို့ဆိုင်ရှင်ကပြန်မလာသေးဘူးလားမလာသေးဘူးဗျသူကဒီလိုပဲညဘက်ကြီးကိုအပြင်ထွက်တတ်သလားဟုတ်တယ်တခါတလေဒီလိုပဲထွက်တတ်တယ်ဆက်ပေါင်ခေါင်းတဆက်ဆက်ငိမ့်လိုက်ဤထိုချိန်တွင်ပိုင်ရချမ်းမှာအပေါ်ထက်ကုတ်တစ်ခုအားမှွေနောက်ရှာဖွေကြည့်လိုက်ဤသို့တော်လည်းမတင်ငါစရာဘာပစ္စည်းများမတွေ့ရပါဒါကြောင့်အောက်ကိုပြန်ဆင်းလာတယ်ထို့နောက်ဆိုင်ရှိဘက်မှာစကားပြောနေသည်ဆက်ပေါင်ထံသွားဖို့ဟန်ပြန်လိုက်စင်မှာသူ့ဤခြေလံရပ်တန့်သွားတယ်အနောက်ဘက်တကားတွင်စောင့်နေသည့်လိခုံးထံမှအချက်ပေးတန်ထွက်ပေါ်လာသောကြောင့်ပင်ပိုင်ရချမ်းသည်ခြေလက်အားနောက်ဘက်တကားစီသို့ဦးတည်ကာဆက်ပေါင်ကလည်းဆိုင်လူလည်းနဲ့စကားဖြတ်ကအချက်ပေးတန်ကြားရစီသို့ထွက်လာခဲ့၏။လိခုံအနာသို့ရောက်တဲ့အခါဟေးဘာထူးခြားလို့လဲ။ရေချမ်းခိုးမှကြည့်စမ်း။အပြင်ဘက်သို့လမ်းကြည့်လိုက်ရာအပြင်ဘက်တွင်ခြေကလေးများ၏အလင်းရောင်အောက်တွင်အနက်ရောင်ကိုချက်ညဝစ်ဆောင်ဝစ်ဆင်ထားသည့်လူသုံးယောက်စားတောက်ဆိုင်သို့ပြေးလွှားချိန်ကပ်လာသည်ကိုတွေ့လိုက်ရ၏။သူတို့ဟာကျုပ်တို့ကိုရင်ဆိုင်ဖို့ဦးတည်လာတာပဲဖြစ်ရမယ်။ဆိုင်ထဲမှာဆိုရင်တိုက်ခိုက်ရှောင်တင်းမှုကျင်းမြောင်းနေအောင်ပဲ။အပြင်ဘက်ကိုထွက်ပြီးတော့တိုက်ကြရင်မကောင်းဘူးလား။ကောင်းတယ်။ထို့နောက်သူတို့သည်ကူဖော့ပညာကိုအသုံးပြု၍ဆိုင်အနောက်ဖက်ရှိပဒင်းပေါက်မှခုံထွက်ကအနက်ရောင်ကိုကျအဝတ်ဆောင်နဲ့လူသုံးယောက်ထံသို့ဦးတည်ပြေးလွှားသွားကြ၏။သူတို့သုံးဦးပြေးထွက်လာသည်ကိုတွေ့ရတဲ့အခါမှာတော့အနက်ရောင်ကိုကျအဝတ်ဆောင်နဲ့လူသုံးယောက်ကခြေလမ်းကိုရုတ်တရက်ရပ်တန့်လိုက်တယ်။သူတို့သည်ပိုင်ရချမ်းတို့သုံးယောက်အားစူးရှစွာစိုက်ကြည့်လိုက်ပြီးဝိဆောင်တဲ့သုံးယောက်ထဲမှာခေါင်းဆောင်ကမင်းတို့ကိုကျုပ်တို့ရဲ့သခင်လေးကဆွေးနွေးခိုင်းလို့လာခဲ့တာပါအခုတော့အစဉ်တိုင်းတွေ့ရတာပဲမင်းတို့သခင်လေးကဆွေးနွေးခိုင်းတာလားဒါမှမဟုတ်ကျုပ်တို့ကိုလက်စဖြောက်ခိုင်းတာလားမင်းတို့ထင်တာမှားနေပြီကျုပ်တို့သခင်လေးကလူသက်တာဝါဒနာမပါဘူးသူကအတတ်နိုင်ဆုံးမတတ်မိအောင်ထိနေမဖြစ်မနေအချိန်နဲ့ရောက်မှသာလူသက်တာဗျသွေးစုံနဲ့လက်ကလူမသက်ဘူးလို့ညင်းနေတာကျုပ်မယုံပါဘူး။ထားပါတော့လေ။ခင်ဗျားတို့တခင်လေးကကျုပ်တို့ကိုဘာကိစ္စဆွေးနွေးခိုင်းတာလဲ။ခင်ဗျားတို့ဒီနေရာကနေအေးအေးဆေးဆေးလှည့်ပြန်သွားပါတဲ့။မပြောင်းဘူးဆိုရင်ကောဒါကတော့ခင်ဗျားတို့သဘောပဲ။သူ့ရဲ့စကားဆုံးတော့ကလက်တစ်ချက်ကိုဝေးရန်ပြလိုက်ရ။သူနဲ့ပါလာတော့လူနှစ်ယောက်ကလည်းသူ့နောက်မှလိုက်ပါသွားတော့ဤ။သို့တော်လေပိုင်ရချမ်းကလေထဲတွင်ဂျွန်းတပတ်ဖြစ်ကထို့လူရှိသူကြာသွားပြီ။ဝိဆောင်တဲ့ခေါင်းဆောင်ကဘာသဘောလဲ။ကျောင်းနမေကပိုင်ရချမ်းလို့ခေါ်တယ်။ချက်ကိုအနဲ့ရောင်ဒူးဆိုင်ခိုင်းသူကတော့ချင်းတင်မင်းလို့ခေါ်ကြတယ်။ခင်ဗျားတို့ရဲ့တခင်လေးကိုပြောလိုက်ပါ။ကျောင်းသူ့ရဲ့ဆွေးနွေးချက်ကိုနင်းပယ်ပါတယ်လို့။ကဲခင်ဗျားတို့သွားနိုင်ပါပြီ။ဝိဆောင်နဲ့သုံးယောက်ဘာစကားမှမပြောတော့ဘဲပြေးလွှားထွက်ခွာသွားတော့ဤ။ပိုင်ရချမ်းသည်ကဲသူတို့ဘက်ကတော့တတိပီးပထမခြေလမ်းကိုပြောင်ပြောင်တင်းတင်းဆလာပြီ။ကျောင်းတို့ဘက်ကလည်းတတိမပြတ်ရှိနေဖို့လိုပြီ။အခုလောလောဆယ်တော့ကျောင်းတို့မနေ့ပြန်ခရီးထွက်ဖို့အေးဝါးဝါးအိပ်ဖို့အရေးကြီးတယ်။နောက်တနေ့မနက်နေမြင့်ချိန်မှပိုင်ရချမ်းစက်ပေါင်နဲ့လိခုံးတို့အိမ်ရာမှနိုးလာကြ၏နေမင်းစတင်ထွက်ပေါ်လာသည်နှင့်ကြည်ကြည်တော့ပူပြီးပိုင်ရချမ်းတို့သည်စားတော့ကဒိန်းကိုကန်တွေကိုရှင်းပြပြီးခရီးဆက်ခဲ့ကြ၏ပိုင်ရချမ်းတို့တို့ရောက်ခရီးပြေးနှင်လာခဲ့ကြရာယခုဆိုရင်လေးရက်မြောက်သောနေ့ပင်ရောက်ရှိလာ၏သူတို့သည်ဟွာဆဲမြို့မြင်မှစိမ့်ညူနေသောဒေါ်တန်ကလေးကိုစတင်တွေ့မြင်လာရ၏ပိုင်ရချင်ကမင်းကိုရက်တံပြီးတော့အခြေအနေကိုအကဲခတ်ကြည့်လိုက်ကဒီနေရာကလူရက်မယ်ဆိုရင်လူရက်လို့အကောင်းဆုံးနေရာပဲဘေးဘက်ကသစ်ပင်ကြီးတွေပေါ်ကနေခုံချပြီးတော့လူရက်လို့ရတယ်သစ်ပင်ငယ်တွေနောက်ကပုံးကွယ်ပြီးတော့ကျိုးထားပြီးတော့လူရက်လို့လည်းရတယ်နောက်ပြီးမြို့နယ်လဲဝေးတော့လူလည်းမမြင်နိုင်ဘူးဟုတ်တယ်ငါတော့ဒီနေရာကိုတည်တည်ချာချာစစ်ဆေးကြည့်ခြင်းတယ်ကောင်းသားပဲထို့နောက်သူတို့သည်မင်းပေါ်မှာအသေးသေးဆင်းလိုက်ကြပြီးဝင်းကျင်တစ်ခုလုံးကိုတိတိကျကျဆစ်ဆေးလိုက်ကြ၏။ပိုင်ရချမ်းသည်ပဝင်းကျင်တွင်ရှာဖွေတဏှာအရောက်တွင်တင်းမြေပေါ်မှာပေါ်နေသည့်တစုံတရာကိုခလုတ်တိုင်မိ၏။သူမျက်မှောင်ကုန်လိုက်တယ်။ထိုင်၍မြေပွားများကိုဖယ်ရှားကြည့်လိုက်ရာဓာတ်တလက်ထွက်လာသည်ကိုတွေ့လိုက်ရတော့ဟာတွေ့ပြီ။ဟုတ်ပြီဒီပုံစံတိုင်းဆိုရင်ယတနာတွေလူရက်ခံရတာဒီနေရာဖြစ်နိုင်တယ်ကွာ။ကဲတဲလုံစာရှာစားရအောင်ဤသို့ဖြင့်ဆက်လိုက်ရှာဖွေကြရဓာတ်သုံးနဲ့အားဆက်လိုက်ရှာဖွေတွေ့ခဲ့၏ကျောက်တို့ဒ
ချီသားတွေတွေ့လို့လဲဘာမှမဖြစ်ပါဘူးအရေးကြီးတာကရန်သူရဲ့တဲလောင်စာရဖို့ထို့စိန်လေကောင်းရင်မျက်လုံးဆောင်သည်တစ်ပင်တစ်ပင်၏ပင်စင်ရှိရာသို့ရောက်ရှိသွား၏သူသည်ထိုနေရာသို့လည်မြန်စွာရှောက်သွားလိုက်တော့သူ၏နာမပိုင်ရဲ့ချမ်းတို့လည်းလိုက်ပါသွား၏တစ်ပင်၏ပင်စင်တွင်တံမဏိကျိုးဖြော်တစ်ချောင်းစိုက်ဝင်နေ၏ပိုင်ရဲ့ချမ်းကအတွေ့အဖို့တောင်းကဆွဲနှုတ်လိုက်တယ်ဒီတံမဏိကျိုးဖြစ်တဲ့သူရဲ့အတိုင်းပညာပဲစိတ်ရှိတယ်ဆိုတာမသိဘူးသူရဲ့အတွင်းအားကတော့အတော်ကြီးကိုကြီးမားနေဆိုင်တာသိစားတယ်ကွာဟာဒီလောက်စူးစုံကလေးနဲ့သိပင်ကြီးရဲ့ပင်စီတဲ့ကိုနှစ်လမခွဲလောက်ထိဝင်အောင်ဆိုက်သွင်းနိုင်တဲ့လူကတော်ရုံတန်ရုံလို့လည်းမဖြစ်နိုင်ဘူးဟုတ်တယ်အဲ့ဒီလူကအဖွဲ့ရဲ့ခေါင်းဆောင်ပဲဖြစ်ရမယ်ချူးလုံကိုတတ်နိုင်တာလေဒီလူပဲမင်းကတိကျလာကြည့်လားကွာအေးတိကျတယ်ဆိုရအောင်ကျောင်းမှာခံမှန်းတွက်ချက်လို့ရတဲ့အချက်တခုရှိထားလို့ပေါ့ဗျဘလို့အချက်လဲကွာကျောင်းချူးလုံရဲ့အလောင်းကိုခွဲစိတ်ကြည့်တော့ကသူ့ရဲ့ပခုံးတန်ရာကအလွန်သေးငယ်ပါလွားတဲ့အရာနဲ့အရိုက်ခံထားရလို့ဓာတ်တန်ရာရထားတာဗျဒီချူးနဲ့ရရင်လည်းအဲ့လိုတန်ရာရနိုင်တယ်နောက်ပြီးချူးလုံရဲ့လက်မျိုးကိုခွဲစိတ်ကြည့်တော့ကလက်ပြတောင်းပန်ပုံစံပါလွားတဲ့ငွေပြားလေးတစ်ခုခွဲထုတ်ရခဲ့တယ်အဲ့ဒီနောက်မှာထက်ရလာတဲ့လူတွေအလောင်းတွေထဲမှာအဲ့လိုလက်နက်ပုံတွေတွေ့တယ်ဒါပေမဲ့အသားလေးကိုနှိမ့်မဝင်နိုင်ဘူးအပြင်မှာလည်းစိုက်နေခဲ့တာငါသဘောပေါက်ပြီ။ကဲငါတို့ဘာဆက်လုပ်ရမလဲဆိုတာပြောပါအောင်။ပိုင်ရချမ်းသည်တံမဏိကျိုးမြင့်ကလေးကိုအိတ်ထဲတွင်တင်စီလိုက်၏။အခုလောလောဆယ်တော့ကျုပ်တို့တွေ့ခဲ့တဲ့စားသောက်ဆိုင်ကိုပြန်သွားကြမယ်။အစားလေးပါလေးစားသောက်ပြီးမှဒီမျိုးတွေကဒဲကိုကန်တစ်ခုခုမှဒဲကိုကြတာပေါ့။အဲ့ဒါအကောင်းဆုံးပဲ။ပိုင်ရချမ်းတို့၃ယောက်သည်ထူနီယာမှထွက်ခွာသွားကြလေတော့၏။ပိုးနံကောင်စားသောက်ဆိုင်ဝမ်ဆင်မျိုးနဲ့မလိုက်ဖက်အောင်ပင်ကြီးမားခံကြလာ၏။ယခုညနေဆောင်အချိန်တွင်ပိုးနံကောင်စားတောက်ဆိုင်၌မိယာများထိတ်ထိတ်လင်းလို့နေ၏။ပိုင်ရဲချမ်းတို့သည်ပိုးနံကောင်စားတောက်ဆိုင်တွင်ဝင်ရောက်စားတောက်ရင်းဒိတ်ခိုရန်ဆုံဆန်းကြ၏။ပိုးနံကောင်စားတောက်ဆိုင်မှာကြီးမားတော်လေညအိတ်ဧည့်သည်လက်မခံမှာထို့နောက်ငွေရှင်းကထွက်လာပြီးဒိတ်ခိုကန်တို့ကဆုံဆန်းရှာဖွေကဒိတ်ခိုလိုက်ကြ၏။မနက်ခင်းရောင်စီသည်တဲလွင်တောက်ပါစွာထွက်ပေါ်လာ၏။ပိုင်ရဲချမ်းသည်ပတင်းတကားမှတစဉ်ဝင်ရောက်လာသောနေရောင်ကြီးသောမျက်လန်းကပုတ်တက်ကနိုးလာ၏သူသည်လေခေါင်းနှင့်စက်ပေါင်တို့ကိုကြည့်လိုက်ရာသူတို့နှစ်ဦးမှလည်းနှစ်ချိုက်စွာအိပ်ပျော်နေကြစေသူသည်ထိုင်ရာမှထားကဒိန်းကိုကန်အောက်ထပ်ဘက်သို့ဆင်းလာခဲ့တယ်ထို့နောက်မျက်နှာသည်အဝိဆုဖြူဖြူဝတ်ဆံကိုလဲလဲဝတ်ဆံလိုက်၏ပြီးနောက်လေခေါင်းတို့ကိုရိုက်ပုတ်ကနိုးလိုက်တယ်ဟဲ့ကောင်ကြီးချမ်းငါတို့အခုတည့်ရခံလာရှာတာနော်မင်းရမင်းအတွက်သတို့သမီးလာရှာတယ်လို့ထင်နေလို့လားမင်းတို့ကလေဒီမျိုးမှရောငါအတွက်သတို့သမီးမရှိဘူးလို့ထင်နေလို့လားဒုက္ခပါပဲမင်းလိုမျှဝေခြင်းတဲ့လူနဲ့ခရီးထွက်လာရတာငါတို့တော့ခေါင်းရလိုက်တာကွာမင်းပြောတာမှားနေပြီကွာခေါင်းရမှာမဟုတ်ဘူးလဲရရမှာလားကွာဟာမင်းတို့ကလေကွာနမိတ်မရှိစကားတွေလာပြောမနေပါနဲ့ငါတောင်လဲမင်းရလာပြီကွာရှင်းတို့ပြောပြီးလက်မင်းကိုလက်နှစ်ဖက်ဖြင့်စုံကုပ်လိုက်၏ထို့နောက်သုံးယောက်သာအာပတယရီမောလိုက်၏ပိုင်ရဲချမ်းကကဲခင်ဗျားတို့မြင်မြန်ထားကြတော့ကျောင်းဘိုက်စားလာပြီးစားတောက်ဆိုင်ကိုသွားကြရအောင်ပိုးနံကောင်စားတောက်ဆိုင်ပိုင်ရဲချမ်းသည်စားလောင်နေပြီဖြစ်၍ဆိုင်တွင်သို့ရှေ့ဆုံးမှဝင်ရောက်လာ၏မြင်မြန်လာကြပါကွာသူသည်နောက်လည်းကစိတ်မရှိစွာဖြင့်ပြောလိုက်ရာအင်းရုတ်တရက်သူ၏ခန္ဓာကိုယ်ကလူတစ်ယောက်အားတိုက်မိကထို့လူ၏ခန္ဓာကိုယ်ရိမ့်ရိုင်သွား၏ကျွန်တော်မတော်မီလို့သူ၏စကားမှာတပိုင်းတစားဖြင့်ရပ်တန့်သွား၏အကြောင်းမှာသူတိုက်မိသူမှာအလွန်နှုတ်နှင့်ချမသောမိန်းကလေးတစ်ယောက်ဖြစ်နေသောကြောင့်ပင်ထို့စမှာမိန်းကလေးကလည်းသူအားရှင်လက်တောက်ပသောမျက်လုံးအဆောင်ဖြင့်ငေးကြည့်နေမိ၏သူတို့အနားသို့စမ်းပေါင်တို့ရောက်ရှိလာတယ်။သူတို့သည်မိန်းကလေး၏ပခုံးအားဆုပ်ကင်ထားသည့်ပိုင်ရဲချမ်း၏လက်ကိုပုတ်ချလိုက်တယ်။ထို့နောက်မိန်းကလေးကိုဥညွတ်ပြီးသူတို့တငယ်ချင်းရဲ့မသိမ့်တော်တဲ့နေထိုင်ပြုမှုမှုအတွက်သူတို့ကပဲအနှုညွတ်တောင်းပန်ပါတယ်။အိုးပိုင်ရဲချမ်းသည်မိန်းကလေး၏အဆက်သီးနေသောမျက်နှာလေးကိုမျက်တာမခံအငေးဆိုင်လိုကြည့်နေ၏။မိန်းကလေးကတတိဝင်လာကချက်ချင်းပင်ရှောင်ထွက်သွားတော့၏။စမ်းပေါင်ကတငယ်ချင်းရဲ့ချမ်းစိတ်ထင်းမအောင်ကွာ။တကယ်စေမိနေကောင်းရလားကွာစံပောင်ကလေကောင်းရလက်ကိုယူကပိုင်ရချမ်းဤနှစ်ဖူးပေါ်သို့တင်ပြလိုက်ဒီနေရာကိုဆန်းရမှာကွာဘာဖြစ်လို့ရင်ဘက်ကိုဆန်းရတာလဲဟာသူကကူပူပြီးဖြားတာမဟုတ်ဘူးကွာနှလုံးတော်ပြီးတော့ဖြားနေတာသူတို့နှစ်ဦးဤစကားကြောင့်ပိုင်ရချမ်းဤမျက်နှာတစ်ခုလုံးနေရဲသွားပြီဟာကွာမင်းတို့ကလေ
ထို့နောက်စားတောက်ဆိုင်တွေသို့ခြေလမ်းကျကျဖြစ်ဝင်ကစပွဲတွင်ထိုင်ချလိုက်တော့၏ထို့စဉ်မှာဆိုင်လူလင်ကသူတို့စပွဲရှိရာသို့လျှောက်လာ၏သူတို့၏လက်ထဲတွင်အနီရဲရဲတောင်းနေသောဖိတ်စာကက်ကလေးတစ်ခုပါလာ၏ဆိုင်လူလင်ကသူတို့သုံးယောက်အားဦးညွတ်ကအကိုလေးတို့အတွက်ဖိတ်စာပို့ခိုင်းလိုပါဘသူကပို့ခိုင်းတာလဲဒီမျိုးဟာတတိကြီးရှယ်ကျူးကပို့ခိုင်းတာပါသူစမ်းလာကြည့်လားကွာငါတို့အုပ်စုဒီမြို့ရောက်တာမသားသေးဘူးအိတ်ခံဝင်ဖိတ်တယ်လီလီအဲ့ဒီတတိယဘယ်ရွယ်လောက်ရှိပြီလဲကျွန်တော်လည်းမသိဘူးအိတ်ခံဝင်ကဘယ်နေလဲမနှက်ဖြန်ပိုင်ရချမ်းကဖိတ်စာကအားစုပ်ကိုင်းကထိုင်ရမှထားလိုက်ပြီးဆိုင်ရှင်ကိုငွေတုံးကလေးတစ်ထုံးပေးကသွားကြမယ်လီခုံးတို့ကလည်းနောက်မှလိုက်ပါသွားတော့၏ညနေစီစောင်းညနေစီစောင်းရဲ့နေအောင်ကြည့်သည်အနာဘတ်မိုးကုတ်ဆောင်းဝိုင်း၌မေးတင်နေပြီ။ရင်းနေရောင်ကြီးအောက်တွင်ဝန်ဆင်မြို့အနောက်ဘက်ဆုံးရှိအဆောက်အုံကြီးကထေဝခန်းသားစွာရှိနေ၏။အဆောက်အုံမှာဝန်ဆင်မြို့၏အချမ်းသာဆုံးသောတတိကြီးရှယ်ကျူးပိုင်ဆိုင်သောအဆောက်အုံပင်။ပိုင်ရဲချမ်းတို့သည်ဒေဂိုကမှထွက်လာပြီးတဲ့နောက်ဖိတ်စာကတ်တွင်ပါသောလိပ်စာအတိုင်းရင်းအဆောက်အုံရှိရာသို့ရောက်ရှိလာခဲ့၏။သူတို့သည်အဆောက်အုံ၏ခြံဝင်းအဝါသို့ရောက်လာသောအခါအဆောက်၃ယောက်ကမျိုးဝရရှိကြီးတွေကြောက်ပါခင်ဗျာကြောက်ပါကျွန်တော်တို့တခင်လေးကတည်တည်ဆတ်ဆတ်မှားထားပါတယ်ကျုပ်တို့ကမျိုးဝရရှိကြီးတွေလို့ခင်ဗျားတို့တတိယပြောထားတယ်ဟုတ်လားဟုတ်ပါတယ်ပိုင်ရချမ်းတို့သည်တရားမျက်နှာတရားအကြည့်လိုက်ကြပြီးမတိမတာပြိုင်တူကောင်းနေလိုက်ကြ၏သူတို့သည်အဆောင်များခေါဆောင်ရနောက်သို့လိုက်ပါသွားလေ၏အဆောင်ရှိရောက်တဲ့အခါအဆောင်ကအပောက်ဝါအားလက်ညှိုးညွန်ပြလိုက်ပြီးအထဲကိုကြောက်ပါဗျာထို့စင်မှာအဆောင်ထဲမှလူတစ်ယောက်ထွက်လာပြီးကြောက်ပါဗျာအိတ်ခံဝဲအတွက်အစင်းသိမ့်ဖြစ်နေပါပြီ။ပိုင်ရချမ်းတို့သည်အဆောက်အုံထဲသို့ဝင်ရောက်လိုက်ပြီးအလွန်ကြီးကျယ်ခမ်းနားစွာပြင်ဆင်ထားသောခမ်းမကြီးဖြစ်ပြီးစပွဲကလေးထိုင်များဖြင့်ပြည်ညာလိုနေသည်ကိုတွေ့လိုက်ရ၏။စပွဲကလေးထိုင်များရှိတွင်အတန်ကျယ်ဝန်းသောနေရာလိုရှိနေ၏။ရင်းနေရာလို၏အလဲပတ်စီ၌လှေကားတဲများဖြင့်တက်ဆင်တက်နိုင်သောမြင်မသည့်စေမြင့်ကြီးတစ်ခုတည်ဆောက်ထား၏။လှေကားထဲမှာအစင်းနှစင်ရှိပြီးအပေါ်ဆုံးအစင်းမှာဇင်းကြံလတစ်ခုရှိသည်။ဇင်းကြံလ၏အနောက်ဘက်နေရာပေါ်တွင်ငွေသားကြီးများဖြင့်ပြုလုပ်ထားသည့်လက်ပြာရုပ်ကြီး၃ရုပ်ရှိလိုနေ၏။လက်ပြာရုပ်များမျက်လုံးများနဲ့တွင်နေရသောပဒံများ၆လုံးအားမြုပ်နှံထားသည်။လှေခေါင်းကဟာအတော်ချမ်းသာမယ့်လူပဲကွာ။လက်ပြာမျက်လုံးတွေကပဒံများတွေကအည်သွေးကောင်းလိုက်တာ။ဟုတ်တယ်။ဧည့်သည်တွေကလည်းများလိုက်တာ။ငါတို့တောင်ဘယ်နေရာမှာထိုင်ရမလဲမသိဘူးထို့စင်မှာအနေရဝတ်ဆင်ထားသူလူတယောက်ဝင်ရောက်လာပြီအကိုလေးတို့ဝင်မထိုင်ကြသေးဘူးလားဗျအဲ့ခံဝင်ကစတော့မှာမင်းဟာဒီတတိနဲ့ဘယ်လိုပတ်သက်လို့လဲကျွန်တော်ကအဆောက်အုံရဲ့လုံခြုံရေးအဆောက်မှာဟိုအပြာရာဝတ်ဆောင်ဝတ်ဆင်ထားတဲ့လူတွေကကောဒီလိုပါကျွန်တော်တို့ဒီနေရာမှာအယောင်ခွဲခြားတတ်စေပြီးအစင်ခွဲထားပါတယ်ကျွန်တော်တို့ကအနေရဝတ်ဆောင်တဲ့လူတွေကအဆောက်အုံရဲ့အတွင်းရေးကိုတောင်းယူရပါတယ်။အပြာရဝတ်ဆောင်တဲ့လူတွေကတော့အောက်ခြေသိမ်းအလုံးလုံးရတဲ့သူတွေပါ။တနည်းအားဖြင့်ပြောရရင်တော့အိမ်ပေါ်တွေပေါ့ဗျာ။အဲအဝါရဝတ်ထားတဲ့လူတွေကရောတခင်မလေးရဲ့အပားတော်တွေမြင်လား။တခင်မလေးရဲ့အပားတော်မြေတွေပေါ့။ဒါဆိုရင်ဒီနေရာမှာအဝါရလွတ်တဲ့သူတွေကအဆင်မပြေဆုံးပေါ့။မဟုတ်သေးဘူးဗျာ။ဒီနေရာမှာအဆင်အပြေဆုံးကအဆင်အောင်လူဝိတွေပဲ။ကဲအကိုလေးတို့နေရာယူဖို့ဖိတ်စာပြပါပိုင်ရဲချဲ့ကဖိတ်စာကိုပြလိုက်တာဟာကြောက်ပါခင်ဗျာကြောက်ပါအကိုလေးတို့အတွက်အထူးဧည့်သည်တော်နေရာကိုလိုက်ပို့ပေးပါမယ်ထို့နောက်စင်မြင့်နဲ့မျက်နှာချင်းဆိုင်အလဲပိုးရှိတွင်နေရာလွတ်ချကခန်းသားသည့်ကလထိုင်၃လုံးဘောကိုညွှန်ပြလိုက်ပြီအကိုလေးတို့အတွက်ဟိုရှိရနေနေရာယူပါသူစကားဆုံးတော့ကလက်ထွက်ပူဟန်ပြန်လိုက်ရလီခေါင်းကဒီလီခဏနေပါဦးကွာအကိုတို့ကိုဒီမှာထိုင်နေရမယ်ဆိုတာသိစားပါတယ်မင်းဟာဘာကြည့်ပြီးပြောတာလဲအဲ့ဒီဖိတ်စာကအနေရောင်ကအထူးဧည့်သည်တွေအတွက်ပေါ့ဖိတ်စာရဲ့နောက်ကျောင်းအောက်ခြေမှာထိုင်ကုန်နံပါတ်တွေပါလာတယ်။ကဲအကိုလေးတို့ဒီနေရာမှာစိတ်ချလက်ချထိုင်ကြပါကျွန်တော်တခြားဧည့်သည်တွေကိုကြိုဆိုလိုက်ပါအောင်မယ်။သူ့ရဲ့စကားဆုံးတော့ကခြာကနေလက်ထွက်သွားတယ်။ပိုင်ရချမ်းတို့ဒီတယောက်မျက်နှာတယောက်စီကပြိုင်တွေ့ပကောင်းတွန်းလိုက်ကြတော့အင်းပိုင်ရချမ်းတို့ဒီအနေရောင်ဝတ်ဆောင်တဲ့လူငယ်ညွန့်ပြသည့်ထိုင်ကုန်တွင်တွားရောက်ထိုင်ချလိုက်ကြ၏။သူတို့ထိုင်နေရသောနေရာမှာဆင်မြင့်ပေါ်တွင်ရှိသည့်ကလထိုင်ခေါင်ရှင်နှင့်တဲမက်စွာရှိ၏။ဧကမ်းမဆောင်တဲ့၌လူပေါင်းများစွာရှိသောလေစကားသံစုညံမှုရှိပါ။သူတို့အလုံးသည်ဂုံဒရီရှိလူကြီးများပိသစွာစကားကိုတီးတူးသာပြောဆိုနေကြ၏။
ทั่วเส้นมาเส้นเมียมาอาวัยวะเอ็นจีเชื่อเวสันทัดีลูกเดียวทับบอลาร์ดเชื่อเดียสกัดแต่เมียอาลังลงมาได้เสียตัวเลยอาวัยวะเวสันเนี่ยลืมมาเส้นเมียอับปอสันในยามบ่อนายเชื่อลูกอาลังก็หัวเจ็บเอเดอร์มีขมียาคือใจยาสาบีรอแต่ที่จีเชื่อจู่ยังเอ็กแคมเวอเซเซนซาเดนเจมพาบารอเมขมียา ตัวอีกสิ่งสองตัวนี้อันนั้นพัดตัวเลยวีในยามเอาตัวที่พี่พี่ในเส้นตัวเองไปยังเชียงอ่ะเอรีในยามนั้นมาลูกว่าขันกูเชียไม่กว่าทำมาหมดลีกัดกูเชียในเนี่ยที่บ้านเราได้สวยเนาะเอรีแค่อาจจะหัวใจอ่อนเดียวไหมที่รู้ว่าที่เราเชียงนายาวภาษีพ่อเราตั้งแต่เมื่อตีบุตรวยในปีด้วยปุ๊บเป็นเอ็นจีอากงซ่าวิเศษท่าที่ลูกเดียวก็ตัวก็มีมังกรจีบี คุณแม่รู้ว่าอาจจะเอเดอร์เนี่ยมาทำไปกูไม่สวยภาษีพ่อเราเดือดสุดากูจ้ะไม่ตีบุลาโอเคเจ้าตัวมีวันอะไรเอเดอร์หรือเปล่าเจ้าเดียพยายามขนาดยาลูลาเกล้าบ้าตัวเนี้ยไม่ยินดีเด็ดด้วยตัวอย่าสีพ่อเองก็ไม่ตีด่าบ้าคำยาอ๋อเจ้าก็ไม่ตีหลบจอมีด่าบ้าตัวเดี๋ยวปีนี้อันนั้นมาซาตาวใส่หนุ่ยเด็กก็การหนุ่ยพูนทาร์เรียบยาหน้าปีปูเรียยังไม่กูเจ้าก็หลบตีเรียบยา อ๋อถ้าจังเลยที่เราใช้ตานี่ละกูเธอเสมาเสมียบอกมาเสียงวิสังเวลุยเสียงทับบอลไอ้เช่นน่ะเธอดูดิเจนจะเล่นไหนงานยังนับเพื่อคุยกับยัดจังเลยใจเธอรู้อีจามาเอพิวยังสุดๆผิวเวสันทัดลุยเวียดยาวไล่บาลไอ้ปูเพย์เอ็นจีเวสันทัดก็ลีดันดูดูเพย์เอ๊ะน่ะแต่ที่ที่เชื่อจูบอ แต่ที่ที่เชื่อจู่อเมริกาในตัวมาอาจจะนั่งเสงงานในขณะชินีเป็นมีตัวตัวเลยตัวอีพีสองเช่นตามมือเชียงฮงจังแต่ที่ที่เชื่อจู่หูยอเมริกาในเช่นนั้นเชื่อจู่เนี่ยเสียงวุ้นเส้นทางตัวลุยมาลีกาเดียมาจันสีวิสังอาบีตัวเอเดอร์มีอาไล่เล่นักเสจารอยเชื่อจู่ดีตัวเอเดอร์มีอาเนื้อใจไปยังเช่นตัวต้องยาวชิดตัวยาวชิลาร์ตัวอีเชลามีอา ต้องเนี่ยยัดแทนตัวเลยไปยังเชียงก้าเชื่อจู่อาทิตย์ช้าสว่างแค่แค่เจมี่เชื่อจู่อีกคณะกูมาจะเลยไปยาวจ้าปีตาก็ชอบมองขนาดเลยตัวต่อเลยตัวอีเมียนเป็นมอดุยป้าหลานต่อเมียนพ่อตุกุชี้เนี่ยมาสงสารเท่าไรอีอาชีปีตาสว่างตีลายใหญ่จ้าปีเชื่อจู่อีเมียนเล่ามามีเนี่ยอารมณ์เย็นนี่ติวคันซามีอีตัวเองเมียนลองจีริยา งานในตัวยินดีแค่วุตลุเวตัวประตูบ้านเลยข้าจ๋าตัวยังไม่น่าเสียมหัพูตัวว่าจ๋าไม่น่าเสียกูพงเวทานียาลาเลยตัวยังสีบอยก็อยู่ตาตาเช่นตาล้าสวยเนาะไม่น่าพงทาบามลาทามหัพูตัวโยกะได้กูสูนิลุพงเวทานาลามาเตวูตัวดีเชียนตัวใจด้วยเนี่ยเชียจูกะแต่หน้าพักกูเสกากระวาบอยู่ไรจะหนออ่ะอยู่ว่าเอเดอร์ย้อนในเดือนจ้าลุจะกูจะกลับไปข้างในตาบ้า อ่ะคุณลูกจะนอนไปเดี๋ยวเอ็กซ์ทำไว้กูลาเรดด้วยเจสุจะมาเลยโอเคจะนอนรู้อะไรจะกูจะกลับไปเดี๋ยวด้วยทุกวันเจสุจะมาเลยแกซาจะต้องจับบ้างจะนอนจะช้าไม่สวยเด็กกูนกเสียงมาบุขึ้นผิวบ้างเนาะตื่นดิเชนตัวพี่ยังมาจะช้าไม่สวยมีอ่ะนกเสียงทักขวาตัวเองเอเดอร์มีซาตาวปีสีดอกค่ะแต่ที่ที่เชื่อจู่ก็ทายามาทักกัน เจ้าอย่าเอ็กซ์เข้าไว้มาลายเอาอาบีเดียไม่สุริอาลังก็ทุ่ยเจสุจะมาเลยแต่เสร็จแล้วมาไหมเอเดอร์มีมาเป็นยี่อะไรอ่ะเจ้าอย่าหนีเลยจะมาลีริกาพี่ปีบาลีเม่และเขาแต่เอาเลยเส้นแต่เอาภายในยามาเมงเลยคนในยามแดนสีกาทว่าไรตัวมาเราดีเส้นไม่ดูดีอาเดตุเจ้าสีลาตัวก้าเอเดอร์มีไปตัวมีนามุกาแดนสีอยู่ยังไรเฮ้ไปยังเช่นแต่มาอาบีเดียแต่โลกนี้ทว่าไร ตัวดีเมงลีคนนี้เอาอันนั้นอะไรมาเมงลีก็ดูมีลายตัวก็ชินุยจะได้ได้เข้าหน้าเลยตัวไม่ยอมจีนายตัวมีลองอสังเกตตัวมากกว่าใส่ใจในอีทุ่มเมงลีมาซาดาวใส่ไหนดูแกยาตัวอารมณ์ชอบมองลาบาดิเมงลีเป็นเส้นบางในลีของกาเลยจะคุมาทุ่มเมงลีอ่ะดูมีตัวอีไปยังเช่นมาเมงลีอ่ะไม่ต้องมาแค่ยิ่งใส่ใจในตัวดูยาเราเชื่อใจติดท้าบ้า ตั้งยังไงเนี่ยแต่ก็พี่ๆเจนชูบ้าตัวรู้ยังไงเอาไปยังเช่ามาจ้าบ้าไม่งั้นเลยกูตาไม่ต้องมาแค่ใส่ใจในเด้
ထိုချိန်တွင်မိန်းကလေးကလည်းသူ့ကိုတွေးမြင်တော့ဟန်နေတူတယ်။သူမ၏ရှင်လက်ဝိုင်းဆက်တော့ညံဦးစုံသည်အာအာသိင်ကဝိုင်းဆက်ပြူကျဲသွား၏။သူတို့နှစ်ဦးအကြည့်ချင်းဆုံသောအခါပန်ရဲဆိုင်ကပြုံးပြလိုက်တယ်။မိန်းကလေး၏မျက်နှာနေရဲကခေါင်းငုံသွား၏။ထိုစမှာစိတ်မြင့်ပေါ်မှဆင်းရဲဝှက်ဆင်ထားသည့်လူတစ်ယောက်ကအခုကြောက်ရွံ့လာတဲ့လူတွေကိုကျွန်တော်တို့ရဲ့ညီမငယ်လေးတွေကတိုင်းပညာနဲ့ဖြောပြေးအိတ်ခံပါမယ်။သူစကားဆုံးတော့ကဆင်မြင့်၏ဒုတိယတပ်သို့ဆင်းလာ၏။ထို့နောက်ဆင်မြင့်ဒုတိယအောက်ခြေ၌အသင်ရှိနေသောဇူးကြောင့်ပါသည့်တံမလီကျိုးမြင့်များအားကောက်ယူလိုက်၏။ရုတ်တရက်ညာဘက်လက်ကအဆောက်အဝင်းဝါရှိနေရန်ပေါ်သို့ပြစ်လိုက်တယ်။တံမလီကျိုးတစ်ဖက်ဆုံးရှိတန်ချောင်းကနေရန်တဲသူမြောက်ကစိုက်ဝင်သွား၏။အစိမ်းရဝယ်ဆောင်တဲ့လူကကြံရှိနေသောကျိုးစားတစ်ဖက်မှစူးစုံအားဆင်းမြင့်အနောက်ဖက်ရှိနေရန်သို့ပြစ်လွတ်လိုက်၏။ထို့အခါအဆောက်အုံ၏ကျဲဝန်းလာသောနေရန်နှစ်ဖက်တွင်ကျိုးရန်တစ်ခုဖြစ်သွားတော့၏။ပရဲချမ်းတို့၃ယောက်သည်တံမဏိကျိုးမြင့်ကလေးများကိုမြင်လိုက်ရတဲ့အခါတယောက်မျက်နှာတစ်ယောက်ကြည့်လိုက်ကြပြီးမတိမတာခေါင်းငိန်လိုက်၏။ဆင်းမြင့်ပေါ်မှမိန်းကလေးများသည်ရှဲကျူးပိုက်ကိုလှဲကဥညွတ်လိုက်၏။တစ်ဖက်ပရိသတ်များဘက်သို့မျက်နှာလှဲကဥညွတ်လိုက်ပြန်၏။စင်မြင့်ပေါ်မှာမိန်းကလေးများသည်ရှဲကျူးပိုက်ကိုလှဲကဥညွတ်လိုက်၏။တဖန်ပရိသတ်များဘက်သို့မျက်နှာလှဲကဥညွတ်လိုက်ပြန်၏။ရှင်းနောက်အစွန်ဆုံးရှိမိန်းကလေးတစ်ဦးကလေထဲသို့ရုတ်တရက်ခေါင်းတက်လိုက်တဲ့သူမ၏ခန္ဓာကိုယ်သည်လေထဲ၌လက်ပြောင်လေးတစ်ကောင်ပေါ်မှာပြန်ဝဲကပထမကျူးပေါ်သို့ရောက်ရှိသွား၏။ထို့နောက်ဒုတိယတံမလီကျူးမြင့်ရှိရာသို့ခေါင်းကူးသွားပြန်တယ်။တတိယကျူးမြင့်ရှိရာသို့ဆက်လက်ခေါင်းကူးသွားပြန်တယ်။သူမသည်ကိုဖို့ပညာကိုအသုံးပြုကကျိုးရန်ရှိသေးပေါ်၌ပော့ပော့ပပလမ်းလျှောက်လာပြီးဆင်မြင့်ဒုတိယတပ်သို့ရောက်တဲ့အခါမှာလေထဲ၌၄၅ဖက်လည်၍ဆင်မြင့်ပေါ်မှဆင်းလာတော့၏ပရိသတ်များထံမှလက်ခုပ်တန်တခဲနဲ့ထပ်ပေါ်လာတယ်ဒုတိယမိန်းကလေးတတိယမိန်းကလေးဤသို့ဖြင့်မိန်းကလေး၆ယောက်တယောက်ပြီးတယောက်ကိုဖို့ပညာအားပြသသွားရာနောက်ဆုံးတွင်အလွန်ချောမော့သည့်မိန်းကလေး၏အလဲသို့ရောက်ရှိလာ၏လီခေါင်းနဲ့စမ်းပေါင်တို့ကမြေတောင်မကကြီးနေသောပိုင်ရဲချမ်းကိုခြေတော်ဖြစ်ဖိနေပြီ။မင်းအကြည့်လေးပါလေတိစာကယူဆိုင်အောင်။မင်းတို့ညင်ညင်နေကြစမ်းပါ။ကျောက်ကောင်မလေးအလဲပြ။ခင်ဗျားတို့တိတ်မကြည့်ကြနဲ့။မင်းတိတ်ယူမနေပါနဲ့ရဲချမ်း။ညင်ညင်လေးတော့ကြ။ငါကောင်မလေးမဖြစ်ပဲ။ငါတိတ်ရင်ဖြစ်နေလိမ့်မယ်။ဟာဗျာ။နမိတ်မရှိတဲ့စကားတွေ။ထိုမင်းကလေးဤတိုင်းရံမဲ့ကပြမှုပြီးသွားတဲ့အခါမှာလက်ခုပ်တံများကျဲလောင်စွာထွက်ပေါ်သွားတော့၏။ရင်းလက်ခုပ်တံများတဲ့တွင်ပိုင်ရဲချဲ၏လက်ခုပ်တံမှာအကျဲလောင်ဆုံးပဲ။ဆင်မြင့်ပေါ်၌ရှဲကျူး၏မျက်နှာပြုံးရောင်တန်လာတယ်။ထိုချိန်တွင်ဆင်မြင့်နောက်ဖက်နေရန်ထဲမှာအဝါရံဝတ်ဆင်ထားသောလူတစ်ယောက်ထွက်လာတယ်။သူ့ရဲ့လက်ထဲမှာဗန်ဒီထည့်ထားတဲ့ချင်းတော်တစ်ခုလည်းပါလာတယ်။သူကဆင်မြင့်ပေါ်မှာမိန်းကလေးများရှိတွင်ဗန်ဒီချင်းကိုချပစ်လိုက်တယ်။ပထမဦးစွာမိန်းကလေးတစ်ယောက်ကဗန်ဒီသုံးလုံးကိုကောက်ယူလိုက်ပြီးပန်းတီများအားလေထဲသို့ပြည့်လွတ်လိုက်၏။ရုတ်တရက်မိန်းကလေးကခါးသားထဲမှဓားပါကလေးတောင်းလိုက်ကိုဆွဲထုတ်လိုက်တယ်။သူမ၏ဓားတောင်းလက်သည်ပန်းတီတောင်းလုံးတွင်စိုက်ဝင်ကဆင်မြင့်နှင့်ပရိသတ်များကြားရှိကွက်လက်ဖြစ်နေသောနေရာ၌စိတ်တန်း၍ကြာသွားတော့၏။ပရိသတ်များစီမှလက်ခုပ်တံများကျဲလောင်စွာထွက်ပေါ်လာတော့၏။ဤသို့ဖြင့်မိန်းကလေးများသည်တယောက်ပြီးတယောက်အစွမ်းပြသွားခဲ့ကြပြီ။နောက်ဆုံးမိမလာလီအလဲသို့ရောက်ရှိလာ၏မိမလာလီကပိုင်ရဲချမ်းအားတစ်ချက်ဆူဆိုက်ကြည့်လိုက်ပြီးသူမသည်ချင်းထဲမှဘန်ဒီငါလိုက်ကိုယူကလေထဲသို့ပြွက်လွက်လာ၏မိန်းကလေးများသည်တိုင်းကဟန်ဖျော်ပြပွဲပြီးတဲ့နောက်မှာတော့ရှဲကျူးကအေပရိသတ်များဘက်ကိုလှဲကောင်းအေးတဲ့တော်များခင်ဗျာအေခံပွဲအစီအစဉ်ပြီးဆုံးသွားပါပြီအခုလိုကြွားရောက်တာကျုပ်ကအထူးပဲကျေးဇူးတင်ပါတယ်ညီလေးနှစ်လပြီဖြစ်လို့အဲ့တဲ့တော်တွေပြန်နိုင်အောင်လို့ကျုပ်အားလုံးစီစဉ်ပေးထားပါတယ်ခမ်းမပြင်ပန်းမှာအဲ့ကျူတွေကအစီအစဉ်ပေးပါလိမ့်မယ်သူ၏စကားအဆောင်တွင်အေပရိသတ်များအားလုံးကပြန်ရန်အသေးသေးထားရန်လိုက်ကြတယ်ပိုင်ရဲချမ်းတို့လည်းထိုင်ရမထားကထွက်ရန်ခြေတိုင်းပြန်လိုက်စင်မှာရှဲ့ကျူကခဏနေကြပါဦးဗျာဘာကိစ္စရှိသေးလို့လဲခင်ဗျားတို့ကရဝေးရဧည့်သည်တွေဖြစ်လို့ကျုပ်ရဲ့အိမ်မှာတည်းခိုမယ်ဆိုရင်လည်းတည်းခိုနိုင်ပါတယ်လို့ကျုပ်ကဖိတ်ခေါ်ပါရစေ။ကျုပ်တို့ကိုအခုလိုနေထိုင်ဖို့ဖိတ်ခေါ်တဲ့အတွက်အထူးကျေးဇူးတင်ပါတယ်ဗျာ။ကျုပ်တို့လည်းဒီမျိုးမှာကြားအောင်ပါဆိုတော့ခင်ဗျားရဲ့ဖိတ်ကြားချက်ကိုလက်ခံသဘောတူပါတယ်။ဟာဝမ်းသာစရာပဲပေါ့ဗျာ။ရှင်းတော့ပြောနေစဉ်ဖောင်ဖောင်ဆိုသူကအနည်းကိုရလာတယ်။ဖောင်ဖောင်သူတို့အတွက်နေရာချပေးလိုက်ပါ။ဟုတ်ကဲ့ပါသခင်လေး။ရှင်တို့ကျမနောက်ကိုလိုက်ခဲ့ပါ။
ตัวมาก้าสก้าส่งตัวค่ะเชื่อจู้ก็อุ้งยกขันว่าไปเว้เสียงยังลีกาชี้ยันตุแลนจ้าตัวอีพังพังดีในยามบ่ใช่มีดอกคู่ก็สวยเลยอ่ะเจ้าหูดอกยอดเดียนในยานคือเนปฮัตุกวัยทว่าไปดอกลุนยาบข้าวเจียนเชียวยูวันนั้นดอกอปัดคู่เชลารีไปยังฉันดูดีจะคู่มาไปเชื่อจู้ดูรู้สึกดีทุกเป้าเทม่าทว่าลาเจียนเพียจังตีชีไลเด แม่จ้ามีตัวสวยแล้วจริงเลยมาทว่าลามีดอกค่ะอารมณ์เจ้าดอกข้ามาจีเนตุยาวชีลาเลยยังมั้งไม่ยาวตีบุลาชอบป่าวีไปเอชันดูดีเว้นจะตะคุลังก็หุยเวจีไลเดตัวโตเลยตัวยาวนี่ดอกข้ามาเจเนตุยอาการหุยมาตัวยาวีในยามยากูตาตัวใหญ่พังพังก้าเป็นเด็กชายกูใช้ปีดอกในยามตะคุกูชอบตัวบีในยามบ่มามีดอกกูสวยลายเปียเน ชิลยาต่อแต่เนื้อเนื้อยังกวยต่อไปถ้าเอาบัตรคู่เชื่อปอลาเลยเชนโอ้ด้วยแค่เนี่ยมาพิซซี่รีอาร์ลเซนเดียนทาวาเลยเว้นจีบ่าวหรือว่าแต่ไม่เอาเปล่าวะจะมาพิซซี่บีบ่าวไหมพังพังที่แค่เนี่ยมาเกรียนต้องลงกับอเมริกันเป็นเซนทาร์ลีชิดละเข้าไปเลยถือลูกกูเข้าไปเลยท่านเอกเชนโอ้พาไปรู้อะไรเลยป้ามาไม่รู้เราบ่าวปะแกแค่มาตัวเจนน่ะตัวไหนมาบีอ๋อเดี๋ยวเนี่ยยังมาเปล่าวะเชน เจ้าตัวเป็นทว่าเจนไปรู้ทว่ายังไม่เลยสุราเปียกเกี่ยงเลยหนูมวยเจ้าตัวเอาไปขนาดตัวเป็นในบ้านเอาไหมเฮาตาไหมจะมาเปียกเกี่ยงบนเมลูบ้าที่มองหน้าเอาเสื้อทลายถ้าเขาพูดไปรู้ยาบาร์เลยก็มาบีจะมาเอาเข็มจีบ้าเอาพ่อมองกับเปียกไปรอแค่ไหนมาทว่าความตัวเลยเท่านั้นตัวมาตีตัวเนี่ยมีแนวเชื่อใจในยาชีอาตุเชี่ยวตัวก็มีเด็กกูเสื้อทลายเท่ากับในยาบ่อนายลูกอดีตก็บ่อลาบีพังพังมาถ้าเขาเรียกตัวเวนตัวเอง ไปยังฉันดีตัวมาอีเจ้าเป็นเปียกเกวตัวเดียวค่ะตัวอีแค่ไหนยังบอกมาบ้านแตงกูสวยชายหายไปไหนเด้ทุ่ยเทมาบีเชื่อจู้ชาวลาดีกูจุ้ยมีลายอะไรเขียนมาดูไอเจ้ารำลูละแค่ไหนมาโยอารมณ์พี่สองยี่ละพี่สองมาเลยบ้าเจ้าก็รอเขียนมาเอาที่จู้มีเด้พับเชื่อเลยจะชาวลำห้องเปล่าบ้าจะรู้ตั้งไงเช่นตัวยาที่ไม่ได้ไม่สุระเขียนมาแต่ตีนี่ได้ไหมไอแค่ไหนมาเกรียนตัวลำเปลี่ยนหน้าด้วยหรือบ้า อ๋อจ้าเหรอเจ้าก้าสิบวัยตมากูเปียอายาโก้ตัวเชิดเด็ดเจ้าชิลูบ่ตัวที่ไอ้หลบเจ้าไปรอเล็บยาจีตัวแก่ทาร์ตินายันชิอาตุชาวตัวไอ้เท่านั้นเล็บยาไอ้เมียเล่าหนักคือกูพี่ลายะเล็บยาไอ้เจ้าแบบกวยถั่วก้าลูกว่าจะก้าวถูกเชลัยเชื่อจู้ก้าทุกจะก้าวเทวันไลตินเอเล็บยาไอ้เจ้าแบบส่งเพียงเลยสิตัวรอยไปยังฉันดีไปตัวโตเล็บยาจะก้าวตีชาวสวาใส่เจริญเอ เธอจะมาอนาตุเส้นบางยาวชีลาบีบางแดงกูสวยชาไล่จ่อยเฮ้เชื่อใจไม่บริสินซานี่อะไรงาสินซานี่ละกว่าบริสินซานี่อะไรลุงอาไม่นี่เลยงาเชื่อจู้ยังแต่ในเบลังกูจะเนียยามาด้วยมีเก็บบุเร่เฮ้ท่าสูไม่ยังไม่สวยตั้งเงี้ยเนียพี่มั้งล่ะไอ้หลังจีเล่ไม่ยินดีบ่าวกว่าไอ้เกวีงาไม่สวยสวยไปเล่าไปยกเชื่อชาวาสิ งาตีมาตีจ้าเลยอะคือตัวเนี้ยจะเจนเดคาเราเฮียนี่ด้วยแก่บุตรลูกแม่กว่าท่านเอ๋ตัวงาเอ๋กูจีรุขอรับตัดทิ้งทามีเยล่ะเอ๋เข้าใจกว่าที่ท้ายสุดตัวงาแต่ตั้งเงินลุจยาวแบบพี่ยามเองนับไปตัวเมียนามาอายุยาตคือเนี้ยยกพี่ชายตัดทิ้งทามีละเข้าใจตัวยกพี่ชายลุตางารู้เนี้ยอายุยาดูเรื่องลุทิยาละเข้าใจตัวชื่อลงดูรู้สึกกูแต่เด็กเด็กแค่เสพไปเพื่อนนารีเปียกตัวละตุ้งเลเสพไป เสาร์บ่าวไทยยามาทากะแค่ไหนด้วยเขาจะเข้าไปยังไล่ชาวไร่ตะขนาจามาหรอลีเขาเนี่ยไปยังฉันดูอันนี้ด้วยเว้นทางไรเดไม่เอาพ่อจังอธิษฐานเบี้ยอะไรเลยไปยังฉันดีชิมอะไรเดตัวโตเลยตัวใหญ่ดังอ่ะน่าจะแข็งยิ่งมือรูปเบาเว้นนี่เลยตัวดีวันเสาร์มีเปลี่ยนชีแต่เปลี่ยนเดี๋ยวมาสวยนกขยันโตแต่ไม่ได้จู่มีอะไรก็เอ็งจีเดี๋ยวมาสวยเท่าไรบีที่รู้แต่ไม่ได้จู่มีเปลี่ยนใช้แบบมาชีเดซื้อจู่เนี่ย เพื่อใส่เด็บเป็นยาวส่วนอีกยาวมาพัฒนาอุซงพิจารณาตัวเกเรมเฮาลาเฮาเดไอ้นี่จะกูงาเลยสักเดียวใช่ไหมเดทับไปไหมตู้วันเสาร์จะมีลองเนี่ยมาหาบูเดี๋ยวพี่เอ๋มีบ้างมีอาสวามาเชื่อจู้ซาต้าใส่หนุ่ยเจ้ากูแกหนุ่ยเอเทอร์เลสใส่หนุ่ยพูดทับไปด้วยจีบว่าฉันตานี่ร้านลูกอาลังก์จะเอาจีเล็กขันทาร์กว่าที่รอตู้ใครหนุ่ยเนี่ยตัดติดเท่าทำชีเว่แพ้บุ่มเลยบุกว่าเฮาเดกว่าเกเรมเอเท่าทักใครเงินเราชีเดสวยด้าเชื่อจ
ပြောင်းလဲပြီးတော့ကျူစုတယ်။စင်မြင့်ပေါ်မှာမိန်းကလေးများသည်ရှယ်ကျူးဘက်ကိုလှည့်ကအုံညွတ်လိုက်၏။ဒီအမှုအတွက်ရှယ်ကျူးကိုဖမ်းလို့ရပြီ။ပန်ရဲချမ်းသည်မြန်မာကောက်ကစဉ်စားပြီးမှရုတ်တရက်သူထားခုံပြီ။မင်းတို့ဒီမှာခဏနေကြအောင်ငါသူခန်းထဲကိုဝင်မယ်။ဟာဖြစ်ပါမလားကွာသူခန်းထဲကိုဝင်သွားတာတနင်္လာပဲရှိသေးတယ်။
ဖြစ်ပါတယ်ကွာဒီအချိန်လောက်ဆိုရင် तू စိတ်ချလက်ချအဲ့လောက်ပါပဲဘာဖြစ်လို့လဲဆိုတော့ငါတို့ဒီနေ့မှဒီနေရာကိုစရောက်တာဆိုတော့ငါတို့ဘက်ကဘာမှလှုပ်ရှားအောင်မှာမဟုတ်ဘူးလို့ထင်နေမှာပဲမင်းတို့ဘာမှစိတ်ပူမနေနဲ့ငါအပြင်ကိုရောက်တာနဲ့တကားကိုပြန်ပိတ်ထားပါတနားရီလောက်ကျရင်ငါရောက်ပြန်လာခဲ့မယ်တို့ဒီစကားဆုံးတဲ့ခြာခနဲ့လှဲကနယံရှိရာသို့လျှောက်သွားပြီးနယံပေါ်မှာမောင်းတိုင်ကိုဆွဲတင်လိုက်။ရှေလျာသောအတန်နဲ့တူလှုပ်ဝက်တကာရုပ်ချင်းပွင့်သွားပြီးပိုင်ရည်ချမ်းအပြင်သို့ထွက်သွားတော့၏။ခမ်းမကြီးတခုလုံးမီးထိန်ထိန်လင်းလို့နေ၏။ပိုင်ရည်ချမ်းသည်လက်ပြာရောက်ရှိသောနယံသို့လျှောက်သွားဖို့ဟန်ပြင်လိုက်တယ်။တို့ဒီခြေလံလှမ်းလိုက်စင်မှာအလွန်ချူသားသောစကားတန်ထွက်ပေါ်လာတယ်။အခုမအိပ်သေးဘူးလား။ပိုင်ရချံခြေလမ်းကိုရက်တန်သွားကအတန်ရှင်ကိုလှဲ့ကြည့်လိုက်ရာဖောင်းဖောင်းသည်သူ့၏အနီးသို့လျှောက်လာ၏ဖောင်းဖောင်း၏အလာကိုကြည့်ရင်ရှင်တထိတ်ထိတ်ခုံလာတယ်သူသည်ချောင်းမောလာပါသောမိန်းကလေးများစွာ၏အရေးပေးခြင်းကိုခံရသူဖြစ်သည်မဟုတ်ပါလားအကိုအိတ်မပြောလို့လားဟုတ်တယ်ညီမအကိုအိတ်မပြောရင်ညီမနဲ့စကားပြောပါလားညီမအခန်းကိုလိုက်ခဲ့ပါလားသူမကအဲ့လိုပြောရင်ရှေ့မှာဦးဆောင်ကသူမအခန်းစီသို့လျှောက်သွား၏ပိုင်ရချံလေဖောင်းဖောင်းကိုကြည့်ရင်မင်းတန်နေသူတူဥပမာနောက်မှလိုက်ပါသွား၏ရှဲကျူးအခန်းတွင်သူဝင်ရန်ကိစ္စမဖြစ်နိုင်တော့ပါဖောင်းဖောင်းသည်ပိုင်ရချမ်းအခန်းထဲကိုဝင်လာပြီးတဲ့နောက်တကားကိုပြန်ပိတ်ထားလိုက်တယ်အခုထိုင်ပါသူမကပိုင်ရချမ်းကိုကြည့်ပြီးတော့အခုရဲ့တငယ်ချင်းတွေအိတ်သွားပြီလားအိတ်သွားပြီညီမသူသည်အဲလိုပြောပြီးကတင်ပေါ်သို့လဲလျောင်းချလိုက်တယ်မျက်စိကိုပါမှိတ်ထားလိုက်တယ်ဖောင်းဖောင်းကသူ့ကိုကြည့်လိုက်တယ်ပိုင်ရချမ်းသည်အလွန်ချောင်းမောက်၍ရောက်ကြပြီးသားသူဖောင်းဖောင်းသည်ပိုင်ရချမ်းကိုစိုက်ကြည့်ရင်ခေါင်လာတယ်။သူမ၏မျက်လုံးများမှလည်းချစ်မြတ်နေသောအရေးရောင်များဖြစ်ပေါ်လာတယ်။ရုတ်တရက်ပိုင်ရချမ်းမျက်လုံးကိုဆက်ကနေဖွင့်လိုက်တယ်။သူအားကျဉ်းသာစွာစိုက်ကြည့်နေသည့်ဖောင်းဖောင်း၏မျက်လုံးများကိုတွေ့မြင်လိုက်ရတော့"ညီမအားကြည့်နေရလဲ"""အော်ဘာမှမကြည့်ပါဘူး။အခုအိတ်ချင်နေပြီလား"လို့ကြည့်နေတာပါ။ဒီလိုချိန်မျိုးမှာအိတ်မဲဆိုရင်အခုဟာအလွန်မိုင်မဲတဲ့လူတစ်ယောက်ဖြစ်သွားမှာပေါ့။ဘာဖြစ်လို့လဲ?ပိုင်ရချမ်းပြောင်းလိုက်။အခုဘာဖြစ်လို့လဲဆိုတာဖြေအောင်လေ။ဘာဖြစ်လို့လဲဆိုတော့အခုရှိမှတိတ်လာတဲ့နတ်သမီးလေးတယောက်ရောက်နေလို့ပေါ့။အိုးဖောင်းဖောင်းကတိတ်ယူသားတာပဲ။ဒါနဲ့များဘယ်လိုလုပ်ဒီနေရာကိုရောက်နေတာပါလဲ။ငါသူ့စီကရှယ်ကျူးတို့ကိုရာဇဝင်တော်ကြောင့်မေးကြည့်ရင်ကောင်းမယ်။ပိုင်ရချမ်းကတယောက်တည်းကြိတ်၍တွေးနေ၏။ပိုင်ရချမ်းကလဲလျောင်းရောင်မှထားလိုက်ပြီ။ညီမပြောပါကူ။ညီမနဲ့ရှယ်ကျူးကဘယ်လိုတော်ဆက်နေတယ်လဲ။အော်ညီမရဲ့ကျေးဇူးရှင်မှာသူကတော့အကိုရင်းတယောက်လို့သတ်မှတ်ခိုင်းပါတယ်။ဒါဖြစ်ရင်ကိုတခုလောက်မေးမယ်။ဟုတ်ကဲ့မေးပါကို။ညီမအကိုကိုဘယ်လိုမြင်တယ်လဲ။ရှင်။အကိုကိုဘယ်လိုမြင်တယ်လဲဟုတ်လား။ဟုတ်တယ်လေ။ညီမအကိုကိုဘယ်လိုမြင်တတ်မှာလဲ။ဟာညီမတော်တော်ညံ့တာပဲ။ရှင်ဘာဖြစ်လို့လဲ။ဒီမှာညီမဟုတ်ကဲ့။အကိုကညီမကိုသိချင်နေတဲ့လူတယောက်ဆိုတာညီမတကယ်ပဲမမြင်တာလား။မမြင်ချင်ဟန်ဆောင်မဲနေတာလားအဲလိုပြောလိုက်တော့ဖောင်းဖောင်းဤခန္ဓာကိုယ်လေးတောင့်တင်းသွားကဆက်ခနဲ့ထားရလိုက်မိထို့အခါမှသူမဤခန္ဓာကိုယ်သည်ရက်နေသောပိုင်ရချမ်းဤခန္ဓာကိုယ်နှင့်နှိကက်သွားတော့ဤပိုင်ရချမ်းမှာစိတ်လှုပ်ရှားလာတယ်သူသည်ဖောင်းဖောင်းဤခန္ဓာကိုယ်လေးကိုရှင်ခွင်ထဲသို့ဆွဲသွင်းကတင်းကျပ်စွာပွေဖက်လိုက်ဤဖောင်းဖောင်းကလည်းအလိုက်တဲ့ပါသွားတယ်ပိုင်ရချမ်းကသူမဤနှဖူးပြင်ကိုနှမ်းလျှောက်ပြီးညီမကိုခုချစ်တယ်ညီမလည်းအကိုကိုချစ်တယ်မဟုတ်လားဖောင်းဖောင်းမှာရုတ်တရက်ဖြည့်ပြီးမှဲတက်လို့နေမိ၏။ညီမအကူမေးတာဖြေအောင်လေကွာ။ညီမကကို့ဘွားကိုမပိုင်တဲ့လူပါရှင်။သူမတည်အဲ့လိုပြောပြီးမျက်ရည်များစီးကြလာ၏။ဒါဖြစ်ရင်ညီမကသူ့ရဲ့ဇနီးလားဟင်။ဟင်းအဲ့လိုလည်းမဟုတ်ဘူးအကူ။ညီမရဲ့ဖြစ်နိုင်ညီမရဲ့အကြောင်းပြောပြပါလား။ညီမတို့မိသားစုဟာကောင်းတဲ့လုပ်ငန်းလုပ်ပါတယ်။ဖီဖီမကျမ်းမှာတော့လုပ်ငန်းတွေရှုံးပေါ်ပြီးတော့အဆက်မလုပ်နိုင်တော့ဘူးဖီဖီရဲ့မိတ်ဆွေတယောက်စီကငွေကြီးချင်းကားပြီးတော့ဖီဖီကိုစေကူးရတယ်ဒါပေမဲ့ဖီဖီကိုတမားတော်တွေကလက်လျှော့လိုက်ရပြီးဖီဖီသိဆုံးသွားခဲ့တယ်ဖီဖီရဲ့မိတ်ဆွေကအကျွေးတွေမဆက်နိုင်တဲ့အတွက်ညီမတို့အိမ်ကိုသဲယူမယ်လို့ပြောတယ်သူကညီမကိုတွေ့တဲ့ခါကျတော့အိမ်ကိုမသိမ်းတော့ဘဲသူ့ကိုလက်ထပ်ရမယ်လို့ပြောတယ်သူ့မှာကမိမနဲ့ကလေးရှိနေတော့မိမကညီမကိုသူ့လက်ထဲမထည့်နိုင်ဘူးအဲ့ဒီချိန်မှာတခင်လေးရှဲ့ကျူကဖီဖီရဲ့တရင်ကြလို့ကိုကြီးကိုကြီးဘုံဝင်ရောက်လာတယ်ဒါပေမဲ့ဖေဖေတည်ဆုံးသွားပြီဖြစ်လို့ဖေဖေရဲ့မိတ်ဆွေရဲ့အကျွေးတွေကိုသူကပဲဆက်ပေးပြီးညီမတို့သားမီးရဲ့ဘွားကိုကတင်ခဲ့ပါတယ်။အော်၊ तू ကအကျွေးတွေဆက်ပြီးတော့ညီမတို့သားမီးကိုဒီနေရာကိုတခါလေးခေါ်လာတာပေါ့ဟုတ်လား။
Tu kau lama hau bau, jemai emi ya, lengan ni cahal laga, pipi saya ni sangat dalu. Tukang lihat saya tu pergi ni lepas ada, jemai kurang tiu, cakap langkir apa, jemai dia ada ni lupa pipi pamlek kau ye, pipi mesu ye yang asyik dia, tuah, tukang lihat saya tu kau cahal dah, jemai lalu ke nasi, tukar tuah le, gue iyan he sudah ni dia kau nebe. Dah jangan jemai, kau buat gue mampai mulu jual apa, saya tu ye, jemai je susun pipi ni lupa, hau bau lego. Tengah leh saya juga, cemar rumit asyik bawa makan yang dia makan. Cemar bawa malay, cemar ini yang lu kunci samsung biru, tanpa kira macam ni. Bayar cendera, pampang ibu awak cawan, jalan yang dekha, ada nak buka jenak ke? Tersebut cemar bi, tu yang dia tu, pampang ah, datang dah lalu yang sampai lagi. Cemar, cemar dah kunci mesui, aku saya juga cemar kunci samsung biru, cemar ulat cemai. Si, siapa melakui? Aku rasa, bila ia si ciri le, cemar. Aku bicara orang sama. Aku mengalir dengan amnya di ayah bila kaya bule. Tapi mai, jemaah lau. Aku betul bawa soalan saya memang sih kebubu. Jemaah aku memang sih mesti dah sih bila makwa. Aku mayong ya bau sih. Siang malam jemaah, balik. Siang tu semua selula. Tuah aku nebat tapi dia. Jemaah aku bapjo taru le. Tuah bapjo taru sih. Hmm, bapjo taru le. Aku rasa mewah ayah sih dulu. Ayah lo bapjo le. Tuh kau usai balik. Tuh luar dah mandem ya. Pisi bila balu bapjo le. Jemaah lo. Aku luar tahu PCB mana? Hei, PCB bapu. Tuma ka, siapa tu jual itu le? Tuma ini lo asal mah, siapa le tahu balu ni? Bayi cengka, yau dia thaka, mido siya tu xiao tua lo. Aku balu. Tu ini kah masal mi, akan aku lo mangsa tua lo i. Aku balu dah le. Tu cendera, amang dia mah, bayi cendera kedai modu biar xiao tua ka, pang pang a, tain payen kedai modu le cahai tua i. Takkan aja malo, ada sudah biar biar mah lewi, akan aku lo jengte mang me tua li lo i. Sabang ni lihat lo di, akan ada dua kau tau kau biar lain xiao ni de. Cia lah, ye cah aci ni mah kamu ni dulu de. Hote, ngaruh lai tua cemi, kami le lai tua cara apa? Terus dia juga sangat agak luar dekat apa yang dia situ show dua lagi. Tuanau, sebangga luar dekat aku pun buat mahu dengan saya cari sih, jadi luar dekat pun dua lagi. Tetapi tema bin banyak cengah akan itu kata gaya pun dua agak, dengan bawa mahu dengan biang lain saya dengan lagi. Sejak minyak itu cah, sekarang ada banyak sampai yang dengan dua lagi. Tuga, lihat kau ah, dia biasa itu amian asam pihak tercah lanjut lagi. Lihat kau ah, ukang aku tanya ni biar lagi. Tuga, banyak cengah teruk macam ini, kerana si asih itu xiao tuga, benda nuan ni lah hampir, biar le cah lagi. Hu, di kene wujud lah malu ibu gua, jauh jauh saya le. Mana pihak terkau lah lo, terdua si ame, terusnya nak kain lo ni tadi terkau tanya mape. Sejak, mian jauh jauh saya labu me, terbawa gua. Ngah, cawan wajah aku belau tangji pun, jualan resulah menu tidak baik. Hote, tidak bawa, menu ni dia ka, cini mesti bawa. Kalau nanti terlalu terlalu kuku, menyang jualan kita baik gua. Baik tu le, baik terlalu le. Lihat ka, biasa bilai, jauh dia sebangga kerana bawa terkau dega, bayar cengah apa kau nak bagus saya malai. Ha, belau dah le. Tu isi bermakai ya, mana ah mazai, tu na, mimi ayat yang mah tahu lada ayah utuk kali ah, banyak cai mana si tuan pialai, tu pialai tu ayah mah mewain kali bi. Ha, ajar mah, mewain kali dia tuan tuan mian tu, tu mian apa tuan, ni ya tu, nak kah ni ayah mah, bijan sotai ni tu jang pi. Banyak cai mana ni ya tu bi, si je je pi, sembang ni lihat lu mazai lai, enak kah lu nanti tiba gua. Banyak cemah madanai nanti so, kerana bawa mak biasa ngah apa dia si mulai doi. Iba gua ngah minum niya, sengsara thaulai ia si ri sura mitoan he gua. Tui pengsan gua jiwi, likau ne sampangale mana nai doi si mulai jaroi. Nada ni mana ke? Mana ke ni yang dia soin, telan tau panai bi. Si ni yang dia soin, banyak cemah kerana tu kerana bawa mak desen tau panai. Ni yang dia. Nenapa jamu jauh, saya juga le ayah mah nuta lari. Tadi ayah mah nula dini, kerana bawa sendiri, pada bawa situ xiao tua ini, thora, pada bawa mana kagak pun laya. Mana kaya ini tu dah lapa kagak, pada bawa mana sen cuci kanza lari. Xiao dia, tu ini lau sendi, bangun ye dia mah lebih ada kau tahu, yau si tua ini. Tu ini nama, suami ini nazi tu ayah mah yau cem pihal lari. Tudi, lepian lego saja, mewah ini mah, mewi mah, wewei lagi. Tuna anggo cewek cakne lega, tu kita ini si sebuah situ, xiao tua ka anzui gu sui tu lagi. Anzui ini mah, wapi pilau tado, tadang ni tu gu tau juga punji lagi. Tadang ni dia tu,
แต่วันนี้แกไม่ได้ไปเพียงเดียวจีมาติยังส่งเลี้ยงปลาจีดกาวชินเองเชื่อจู่ดีแต่ด่าลีเดียมายังส่งเลี้ยงปลาจีกูใส่จีบีเมียวเอเนียมาไม่ยิ้มยาปีฉันลาบีเลี้ยงปลาลีเอจะนี่มาไม่อยู่รู้จีเน่ไม่อยากเข้ามาสิว่าอยากปูปีว่าไหมงานเอเซมันเนี่ยไม่ได้ดีอาเจ้าจีนี่ตู้เปลี่ยนด้วยยาเมลูกชงจีนี่เลยเอรีเนียกางตอนนี้ด้วยส่งจีนเพียบปลาสีลูกไม่สู้ดังปีว่าน้อ ตัวดีเอแม่มายองทากาสกับพี่เนี่ยตัวอุปมาตีตัวเยี่ยยลุนี่อีแต่เจ้าเลี้ยงอะไรก็ใส่จีบีมาแต่เจ้าก็เปลี่ยนไปวิอันเซอร์ได้ก็เท่าไรเดย์ทุนเอาแค่ที่ก้าก็พูดไปแล้วแค่เปลี่ยนไปแค่มาจีสิโตเท่าไรเกย์แต่เนี่ยตัวพ่อพ่ออีกทีก็เลยพูดตัวเลยตัวแค่เนี่ยตัวโจ้เป็นตัวเลยพ่อพ่อมาโดนเจนี่ตัวไอ้ยาเข้มบอดเลยลุ้นเลยสว่าในใจสว่าไอ้เปลี่ยนนี่ตัว เชื่อจู่ก้านักแข่งกูโจยงตาเปลี่ยนไปพ่อพ่อยังมาเลยท่าซะตัวอีแต่เจ้าพ่อพ่อก้าไอ้ยามาดูแลไปกำลังกันท่าทางไรเท่านั้นตัวไม่ขนาดกูว่าจะเชื่องงจีก้าสังกูกับยากยาใส่ส่งไรเด้ปะปะกี้ซาชิลุเลตเคนเลยไม่เอ็นจีดูแลไปงาเข้าขนาดไรเก้ฮักเก็ตเคนเลยเชื่อจู่ก้าสก้าเซมเปียวรอไปชาเกนเลยก้าอาการเนี่ยมาทุกข์ความตัวรอย เชื่อจู่อีกคันเดียวก็เปลี่ยนเลยพ่อพ่อดีทุกพยานทางต่อจะกล้ามาดิเซเชื่อจู่อีกคันเดียวตัวมาวิ่งมาเยี่ยวยาวเลยพ่อพ่อไม่ง่ายไอ้เปียวเยล่ะใช่ไม่ง่ายไอ้เปียวเยล่ะพ่อพ่อแต่มาภาษาก้าแต่มาทำมาลาบะไม่ยอมงานไม่เนี่ยมันจะบูลาไม่งานใครนั่นหรือไปเหตุใช่หรือเปล่าเยล่ะจะมาเปียวอะไรไม่รู้ปั๊บเชื่อเลยจะมาเปียวกี่มาเว้ตัวไอ้สิ่งเขาเปียวลาบะเลย ตัวพับย้อนอะไรเลยตัวตะเคียนลิซี่มาขึ้นดาวไปแล้วจะมาเอาละแทนไม่ได้ก้าวไหนตัวเพจเล็กแทนไม่รู้ย้อนอะไรตัวตัวเองจะเอาหัวใจอะไรปีสองจะไปพังบ้างไม่เอองานงานจะมาที่อารุเชดเต๋อเลยกูจีที่อารุลิซาเลยไม่ตัวมีอะไรจะละแทนใครมาตีมีวันนี้เปลี่ยนตัวบุษย์ยงมาเฉยเต็มใจเสียเนี่ยแกตัวไหนบีพังบ้างอ่ะเลยทรัพย์ชีแลมเป็นไรเซ็งขนาดนี้ตะเคียนลิพับย้อนมาดูเลยไม่ ทีนี้ตัวเช่นนั้นเนี่ยแบบวันก็ช่วยยึดกงที่ย่างปูปีบ้าพ่อพ่อก็ของเล็กอย่างเงี้ยพี่นี่ต้องเชื่อสังเกตทุกความตัวเองเชื่อจุดที่พ่อพ่ออีกจะเป็นกูเจี๋ยตัวเองมีลมยาชีวิลาบีไม่แน่ใจอันนี้ต้องรับใช้บีวันเสาร์มีวันทุกวันเสาร์มากกว่าโน้มไปงั้นตัวติดที่อย่างลงลูกกว่าอันนี้ลูกตีตัวเชื่ออยู่หลายตัวเองวันก็ช่วยยึดกงวันก็ช่วยยึดกงดี จะยอมไปด้วยอารมณ์เจ้าตัวยึดกงจะคุ้มใช่ยึดกงมาเจ้าสาวเจ้าเต้าเมียเจ้ามาชี้สีในปีดอเว้นแต่ตัวเส้นแรงสูบปีดอจังสวยจังแนมยาชินีเด็ดจ้ะอารมณ์ลาบ่าวต่อปฏิกาตะเชกุด้วยมียาตะเกตุใส่เจนุพยากังไหลตัวต่อเลยเชี่ยยึดกงเนี่ยลาบ่าวต่อป่วยแต่ตัวบ่าวชูเกนุอาเมียนด้วยเนียตัวเลยใส่โชว์ในตัวลุนยาชิลุในอีทัวลุนยามาปังเยเชนเนี่ยพังพังดูเป็นปังเยเชนดี ไม่มีโดยเจ้าเวเน่วิทยาอัจฉริยะน้องๆอีตุพังพังในอะไรแบบมาพิวยาตั้งเงี้ยเจมยาพี่ต่อเสียเปล่าเนี่ยลีคงดูกระดิบเบเกมีอีแม่น้องตัวก็เห็นตัวกระดิบเบเกเซนด้วยอินยาตุยาสีลาบะกะพังพังอ่ะน้องจะเจอีตุเล็บเปียมาข้อวันเนี่ยพี่มีอยู่สองพี่ท้ายเจ้าคือพังพังอีช่อมอลาบะต่อเนี่ยนางกลีอยู่หน่วยในตีกูดูยาเลยค่ะมาพูดหาตามยี่ปุ่นนกส่งอาลูในอีเนี่ยมาบารุงยี่นี่อะไรกู พี่อ๋อลี่เนี่ยมาอากูว่าไปพี่อ๋อเจมันเนี่ยป้าจะหาสามปีรอบพี่อ๋อยังอะไรเหี้ยหาสาวเนี่ยเราก็เป็นแม่มาเลยกูเย่เนี่ยมาไปรู้จักอะไรตาเลยกว่าอากูว่าไปรู้เว็บเช่นนี้ว่าสิเนี่ยมาเอารถตะเคียนเส้นมาเนี่ยยึดตาเนี่ยเช่นแม่หนูแกรักสุราชมาเขาเย็นละกูเย่เนี่ยมาเอามันยาบ้านเนี่ยเขาป่าเลยกว่าเนี่ยมาเอาแต่เนี่ยพี่นี่อะไรเหี้ยอากูพี่อ๋อลี่เผาแต่เนี่ยพี่นี่เนี่ยสุราอเมริกาเปรี้ยวๆยามละเหี้ยเปรี
ကနေပြတော်တာတွေးလိုက်ရတယ်။အဲ့တော့ဘာဖြစ်လို့လဲအကိုညီမတို့မေတ္တာစင်နဲ့ချစ်တယ်လို့ပြောနေပြီညီမနဲ့အတူတူသွားရမှာမသွားစင်နဲ့တဘောလား။ညီမကိုပုံဝင်လင်းပြောပါ။ဒါတီလိုပါကွာညီမတမျိုးမထင်ပါနဲ့။အเจ้าမှာတဝီဝတရားတည်သူတမအားထောက်ဖို့ပြောဆိုရန်ခက်ခဲနေသည်မဟုတ်ပါလား။ရှင်းပြမနေပါနဲ့အကိုရဲ့ညီမနားလေပါတယ်မေတ္တာတရားဆိုတာညီမနားလေတာတော့ရာယူပိုင်ဆိုင်နာမဟုတ်ဘူး။ညီမအကို
ไอ้หลบอยู่ยังงูจุ้ยไหลปังยังเช่นดีตัวมากูจีเช่นนี้ด่วนจะเสร็จน่าจะลาตะลุขันซาลายอีกูเนี่ยมาเอาน้าเลยมาเนี่ยกว่าเนี่ยมากูอยากบอกน้าเลยเนี่ยเอาจู้ซาไปบ้าเฮ้ตัวงูนี่บ้าละท่าท่าซวยตัวงูจะเก็บไว้เช่นนี้ละโอ้ตัวต่างงูจะเก็บเช่นเดียวซวยงาขอเรียนเนี่ยตัวหวานตายอะไรแค่ยามาปอคือเราตัวเป็นลูกน้าเลยยามาเลยตัวมากะจุ้ยงี้มอยยังเลอะสังเพียปังยังเช่นจีไรไม่อี ปังยังเช่นดีตัวมาอีกทีกูจะบอกเปล่าน้าเลยละอีจ้าเจ้าตัวมาอีกขนาดกูเล็กเกือบปุ่มมือเต้นสะสวนตายแผลบีเนี่ยมาอีอแม่เนาะกูบอกมาแต่เขาไม่เชื่อผู้ใดใช้ขันสามมือเนี่ยเนี่ยมาเอาใช้แค่ลาบะทายไปไหมเนี่ยมาเชื่อจุ้ยเอากาลูกเช่นนี้เลยกูเลยจุดตาผิวเส้นเนี่ยเนี่ยมาอีพวกกูเชื่อจุ้ยเอามาดูเรียนในสวยเท่าเช่นมาเลยแต่กันเลยเชื่อจุ้ยเอามาดูเขาละกูว่าบาริบอนี่อะไรเนี่ยมาเราน้ำเลยรอบูเนี่ยมากูพับจอยเจนเล
Okay. Nyama aku aku biar mereka hari ka. Nyama tinggal di depan aku. Makan nainan lu biar mama ba. Di sini hari dah. Nyama itu kalau siapa tu nari jauh tuai. Aku dia mahal bu. Aku lu tengah jalan tuai. Bisa yang mereka buka. Aku lu tak bersih de. Tahu nyama nari tawa. Aku tak aku biar ne. Aku ya tuh itu. Cuy yang mesu ini dah. Nyama itu aku dah tadi kalai me. Belum mampu biar musuh aku yo ma. Hau ba ne. Siapa nyama ini? Tajang le. Aku wan nyama aku mula biar mama ba. Aku ne, aku ya tengah je, niaga. Tanah ini aga, dari begini sih go, setara begini penanam ini jauh sangat mudah. Dia akan go siapa pun terbuk, selalai de, aduh sangat ini, tahun ini yang sih ribe. Ani dia akan jual de, bisir juga, alam aje je de, nanti akan cuci je lepas bisir ribe. Di bisir lu jual de, dia akan aga, bisir go jual de makau. Ani bisir, tesisan lah de, begini sih dia go ba, ya ya sesat tapi kere. Oh, terus ya sabar lah. How did you know? Tari Makadevu, Murati Wayapiro, Musang Tatarine, Sitirigo Matapiakere. Tilulia, yes, a lighter, eh, dear Kang Okuru Tivila. Tigiva Vinamai, Kailo Neta de Tautayabu, a go, Sajuzani Lee. Hola, does you take on a bot, Tane, eh, dear Campatulehi? Paya Tanga, Duma, Digi Dominavi, Sajilai, Bima. She too. She? Dumati, a lobe and Odoi. Dumati, Mimi Naza, Lueni the Law, Tama, Mimiai. Tekanli Shedu, hola aku, hola ni mah. Shedu si mah, aku dah ni dah. Shedu akan aku, lewa wayang biru, sengsam mesuruh juga terkuat ni mah gua. Oh, dah jang tua ni mah ni aku, memang lata si cina aku. Tua ni mah apa jual le? Tua ni mah luar ciri si mah aku, tapi memang aku biasa lalu tua, tu saya amang lokar yang lusuh ino ni mah mau ni. Dah jang ni mah aku mana biasa biasa mah. Tua aku ni mah lata memang dong cusa bare. Nabi, nyama aku timu ane nyam sang cawat ane yang si yang ame de. Drama le tu lom ya tu, ma bobo nai nama aku nyama ye. Nyama aku baku ni ame le. Nyama apa jual de? Nyama tu macam apa? Aman dia tu nyama aku ni cina ba, baku ma tuwi cawon ni siam lupa aku ye. Ha, aku tadi cedek mengli ane lom naga, di laut orang tadi sila mian lu cemat aku. Nyama aku lisa tu ame bi, nyama ma aku lupa. Tapi cedek si, cawon ti si, aman dia tu dua. Dewi cawang saya masih dah dua lalu, aku wanita lagi tak gua. Pagi cerita, pemahu yang ada tu gagal, lidan tu tu pi. Aku le, nyamau yang ada pupiyo, lili nenek cetua mami gua. Aku wah, aku malah biom di mana, mana kalau yeri kongsi tua merong surunga, aku biar nama cium tadi cium biro, nyamau wanita tua lama. Aku wah, aku malah biom hau bau, mana yang kerja, eri mengalih si ma, cikui cawang kita wah. Aku wah le, baru jual ni memang tahu. ปัญญาเจ้าที่พ่อพ่ออีเมียนาเกลิโกจิกาไม่ใช่ไม่เอพเชลัยตัวที่พ่อพ่อกูตายไปก็เต้นเจ้าสาวปุ้ยแพทย์ทลายใจทุนเอาตัวนั้นอุ้ยจะกาดันได้ใส่ตัวอีตัวตัวเลยยี่ที่กงจีอีจีจ้าแต่มาสุญญ์เจ้าล้านสาวซีซินดีเซพเชลีโรอีอาจารย์จ้ามาปัญญาเจ้าพ่อพ่ออีกูขนาดลิโกเชิงเงินได้มาลบไปหลายปีเนี่ยมาพี่เล็กกูเนี่ยมาเอกูจะเก็บเวลาทำมาบ้าง ทับไปไหมกูอยากจะเอาหัวใจยาริโกเอเยอุซองแทนสองปีอาศัยเท่าเนี่ยมาหน้าเลยมาเลยกูเย่เอเยจีด่ากันกูอยากจะเอาหัวใจยาโกอเมียนซองอาเมียนจูซาจ้าบุเบมเฮาลาเนี่ยมาตีเลยมาลาไปกูพิจารณาได้หน้าเลยละแข็งไปเลยพังพังกันเจนุสอบเจ้าหนีไปยังเชิงกันยอดียาจะส่งดูคือตัดยาลาไปอ๋อท่านเนี่ยมาเชื่อจูสิยาจ้าพลังเราจ้าไปเลยต้องเนี่ยเราจ้าไปกูพับเชื่อเลยตัวมาไม่มาสิละไม่ใช่หัวกูตัวไปซาติกาเลย มาติวพับเชื่อลูกไม่ได้เลยถ้าถามไปกว่ากูยังใส่เดียมาตัวอาจจะใช่หนึ่งอ่ะกูเนี่ยยืนยันนี่ด้วยสังเกตุเรื่องลูกเทนี่เลยกว่าถ้าพี่เมย์เป็นยามาจังสองด้วยเกิดอะไรสุราเส้นสารุไม่ยาวพี่นี่เลย
ไม่ใช่เลยมาบอกกูเองกูรู้ในเรื่องอยู่กะหวานเซียนอยู่ในตัววีนาเบย์ทีละวีเรียนนี่ยากะลูกเรียนที่เอาเนี่ยเดียวที่ไหนบ้างมาล่ะแค่ถามเองตู้เย็นมีนาบอกมาไอ้ยี่ปีอาทุกจะทานเลยกว่าจะส่งเดียวกะยกเพียรทานเลยสุดหรอกูอยากเห็นมันจะมามาบุสุดาตีจานเลยเด้ก็ไม่เลยกูพาสั่งลูกเชนเลยเดี๋ยวมาตู้แค่ไหนอยากพูดละอยากพูดเลยกูเนี่ยที่เนี่ยเอาทำมาลากันอะตู้ขอรู้อยากพูดเลยเดี๋ยวมาที่มาอยากเนี่ยตอนเนี่ยด้วยตู้แค่
ကျူးကမိမကိစ္စအတော့ကင်းရှင်းတာပဲ။သူကမိမလည်းမရှိဘူး။နောက်ပြီးသူ့ရဲ့စီးပွားရေးကလည်းကောင်းတယ်။ပူပင်ကြောင်းကြဆွာစားတောက်ရမယ်အချိန်တွေကလည်းမဟုတ်ဘူး။သူကဖားကြောင့်ဒူးဆိုင်မှုတွေပြုနေရတာလေ။အဲလိုတွေ့ရင်ငေးငိုင်သွားတယ်။ဖောင်ဖောင်ကအခုပါရီစင်းစားနေရလေ။သူ့မတင်ငါစရာချက်လက်တွေခိုင်းလို့တွေ့ထားပြီမယ်။ခိုင်းလို့နဲ့တက်တေးထောက်လို့ဘာတစ်ခုမှမဖော်ထုတ်နိုင်သေးလို့အခုတော့
ကျွန်တော်တို့ကတော့ဒီပစ္စည်းတွေကိုရှယ်ကျူးစီမှာတွေ့ဘူးတလားသူကိုင်ဆောင်အသုံးပြုတာကိုတွေ့ဘူးတလားဟွန်းတွေ့ဘူးတာပေါ့ဟုတ်လားဘယ်မှာမြင်ဘူးတာလဲဒီပစ္စည်းနှမျိုးစလုံးကိုညီမတို့ကောင်းကောင်းအသုံးပြုတတ်တယ်တကယ်လေးရှယ်ကျူးကတည်တည်ချာချာတည်မေးထားလို့ပါဒါနဲ့အကွာဒီပစ္စည်းတွေကိုဘယ်ကနေရလာတာလဲ ဒီပစ္စည်းကရနိုင်ငံချစ်တီရဲ့အတွက်တာလီဘန်ကိုဆက်တာဖို့ရနာပစ္စည်းတွေတောင်းဖို့တဲ့စစ်တီတော်တွေရဲ့ဝိညာဉ်တွေဆီကနေနှောက်ယူသွားခဲ့တဲ့ပစ္စည်းတွေလေသူတို့အလောင်းကိုခွဲစိတ်စစ်စစ်တုန်းကရခဲ့တာပေါ့အိုးကောင်းပြီကိုဒီပစ္စည်းတွေထားနေရအောင်ညီမကောင်းကောင်းသိပါတယ်နောက်ပြီးအကိုပြောတဲ့ရနာပစ္စည်းတွေထားမယ်လို့လည်းထင်ရတဲ့နေရာကိုလည်းညီမလိုက်ပို့ပေးပါမယ်ဟာဒါဆိုအကိုလိုက်ပ
ไอ้หลบอยู่เองเว้นใจกูหัวใจเลยอ่ะเว้นใจที่กูรู้อามาดูกะจีสูรุลัยเก๋เป็นเจ้าสุนยมะกูรู้สังกังเนี่ยเนี่ยเชิงดาวมองนาบีหูยาวเองเชิดจุยเชิมะไอ้นี่มันเป็นสิ่งเนี่ยน้องยมะใช่ชาวกูเองหวังเสียมีดกูหรอสาวลายซอสีสาววิญญาณเราต่ออามาดูจังใจใส่ยังแต่ลุนเอ๋ยมันยังแต่ไหนดูมาลีเขาเนี่ยสั่งบังดูเป็นตัวดีปนเอ๋ยบอกมาจะเสียงเปลี่ยนไปตัวจีกาปังเฮเชิงกูสามยอนเอ๋ย งั้นเหรอเชื่อเชื่อใช่ไม่ใช่นายดอกกว่าใช่ใช่ใช่เนี่ยเสียสละมากกว่าที่จะเจอเงาตัวเดียวน้องสองคนยิบเชื่อตัวเล็กคนยิ่งกูต้องใช้เงาพิมพ์มาป้อเธอจะมาเชื่อใจเด็กก้าวเปลี่ยนตัวเนาะลีเขาโน้ตยังดูเล่จีไรอ่ะแค่ว่าดวงเชื่อจูยาลูเนี่ยเชื่อจูอยู่ตัวยังเลยค่ะลีเขาโน้ตที่เดียวกูเดียวแต่ที่ท่านเนี่ยยังยิบยาไรเชื่อตัวที่ตัวนี้เอาอีปองฮังกูน้าเลยจะติดละจะแฉบยังไงบีเขมรู้กันไปเชื่อใจใส่บุญในใจเนี่ย
ได้ไม่ได้รับใช่ไหมบ่ไม่มาหรือเปล่าเนี่ยเลยไม่งั้นเราจะเดินเลยไปยังชั้นเนี่ยพังมาดูยังไม่งั้นเราจะเดินบ่เขมียะกูยังจะมาตัวมีอะไรไปลายยาละจะโดนวันตานี่ผมมาละเขมียะจะมาก็รอเจ้าเอ็ดตั้งใจว่าไม่จะเจ้าไม่จะมันเนี่ยเชิดละเขมียะยังไม่กูมาลงสนามลูกเชิดละสุดละไม่จีบ่เอาทารีไม่ได้จำรู้บ่เปล่าเช่นใดตัวเนี่ยเช่นไม่ตัวไม่สุดละเจ้ายังจีเลยถ้าจำไม่รอบ่ไม่อยากเป็นไม่มาเลยไม่อยากเป็นที่กันลูก ไปแล้วมาเลยไม่มาเต้นแล้วมาไม่ใช่ละป้าเจ้าก็เต้นแล้วไม่ใช่เหรอล่ะเชื่อจู้ดีโอ้ยเดี๋ยวเดี๋ยวทายามาสักหนึ่งทายเลยจ้ะเชื่อจู้ยังไม่ได้เลยทายแล้วจ้ะเราติดหามุยามยามเชื่อปอล่ะอีเชื่อจู้ดีประเดี๋ยวมามาจะเส้นเอเปียนไปมาอามาดูเรื่องตัวเงยสายเจเนอีอาจารย์จ้ามาเจ้าก็เต้นแล้วไม่ใช่หรือเปล่าเปล่าเต้นแล้วก็เนื้อเสียพิเศษจากข้างล่างอะไรหรือเดียวเปล่าเปล่าท่าจังเลยเจ้าก็ไปยังชั้นเนี่ยพังพังยัย ยินดีขันซาจะดูงานเลยไปดอกปีซาเลทับผู้สองพี่ไล่จ้าบ้าที่เช่นตะกุเรตัวตัวนี้เอาปีซาผู้สองพี่จ้าเขาก็เอาเยล่ะเขมียรู้อ่ะจะกูไปรวมยันรู้เลยไม่เอาป้าจังพ่อพ่อเนี่ยไปยังชั้นเนี่ยกูปีซาเจเนสุดละงานรู้ตีนี่หรือเปล่าเขมียรู้อ่ะจะรอตีนี่จ้ามาละพอรู้ตีท่านี่สุดละเลยปุ้งเลยเลยเปล่าเอาเอแมนอ๋อเสียบังรู้ดีเชื่อจูเน่ที่ได้ดูยันแสนามาชีบ้า ตัวก็ไปยังเช่นเช่นมีเพียงอย่างมาลาเตจ้วยส่วนใหญ่ผู้บริหารในจังหวัดเชื่อจู่อ่ะด้วยมีรายได้จ้วยเช่นเช่นเนี่ยเกมเมสวะเช่นเนี่ยมาแสนามยาพุ่งหาเจ้าสุไลเชนไปเชื่อคือหรอเชื่อจู่อีอเมริกาจ้ามาเอแม่มาแลนูจ้าตัวมีประมาณแต่ที่เปียร์ลาหัวใจเจ้าไม่รู้เลยคิมารัวพ่อหมอเปียร์รัวละก็ไม่เลยคิมารัวมาเปียร์รัวเจ้าก็ไปพุ่งหมดเลยส่วนหนึ่งเป็นยังไงเข้าไปเลยเจ้าก็คิมารัวเปียร์ตัวลูก
ပထမချက်ကတော့ပိုင်ရဲ့ချမ်းနဲ့ကျောင်းသမားလေးရဲ့အခြေခံရေးလမ်းကိုအနောက်ရှက်ကင်းစေခြင်းနဲ့ဒုတိယချက်ကတော့ပိုင်ရဲ့ချမ်းကိုတီးမြှုပ်ကနေအေးဆေးဆေးပြန်သွားစေခြင်းနဲ့ဒါလည်းသူ့ရဲ့အတိုက်ကိုအနေနဲ့ပြေးလိုက်မယ်ဆိုရင်လူတယောက်ဆေးဆင်းရေးသွားမှာစိုးရင်လို့ပါဘယ်သူလဲအဲ့ဒါခင်ဗျားတို့မိပိုင်ကမရှိဘူးခင်ဗျားတို့ဒီလောက်ပဲတည်ခွင့်ရှိတယ်ဒုတိယချက်ကတော့ခင
ဒီပစ္စည်းတွေကလူတယောက်အတွက်တသက်စာမကုန်ပါဘူး။ဒါရီကိုယူပြီးတော့ခင်ဗျားတို့ဒီနေရာနေ့အမြန်လေးပြန်လေးပြီးတော့ကျူးစွ။စင်မြင့်ပေါ်မှာမိန်းကလေးများသည်ရှယ်ကျူးပိုက်ကိုလှည့်ကအုံညွတ်လိုက်။လက်ကောင်းတို့လက်ထဲမှာခရီးပါအိတ်ရှုံတစ်လုံးစီကင်ဆောင်ထား၏။သူတို့သည်ရှယ်ကျူးကိုအုံညွတ်ပြီးတော့ပြန်လေထွက်ခွာသွားတော့တယ်။အစိုင်းရဟိုဆောင်တဲ့လူနှစ်ယောက်တဲဆောင်လာတော့အိတ်ရှုံတစ်
chang chua twa cha ba lo. Li khao ne san paung lo dro da chang chang chua twa bi. Me, khin ma lo ko di lo khun yi pi da. A ko ji pa ye chang chang ma. Tha bi me chau ga tu ye tai pinya sin ko chang lo ma ho bu no. Tu wo li sa lo ba. Shin shin pyo ya ye. A ko lo tong ya sa lo ga chau la khao dia lu ri phin ne bi. Ti ke lo da khin ma lo tong ya the ma pa ye chang mawt ta cha lu ba la ye no. Khin ma lo wan sin myo ma di lo ya cha aw. A ta shin tan kwe shi do ma ma ho bu. ခင်ဗျားတို့သိတဲ့အတိုင်းပဲဒီနေရာကထိုင်နိုင်ငံရဲ့အဆွန်ဆုံးမှာရှိတယ်။တိကျတဲ့ရှင်အောင်ပြောရရင်အုတ်ချော်ရေးအယောက်ဆုံးနေရာပေါ့။ခင်ဗျားတို့ရဲ့အင်အားထက်ကြီးမားတဲ့အင်အားစုတစ်စုတောင်းတမှာရှိနေတယ်။အေးစကားချင်းချောက်တဲ့စကားလို့ထင်စေချင်ဘူး။ကဲဒီနောက်ဆိုရင်ခင်ဗျားတို့သဘောပေါက်လောက်ပါပြီ။ကြုံပြီးတဲ့ပစ္စည်းတွေကိုယူပြီးတော့ဒီနေရာနဲ့အေးစေးစေးလက်ပြန်သွားကြပါ။သူတည်စက
ရှေ့နောက်ညွေရိုက်ချလိုက်သို့တော်လေရှေ့ကျူးကခန္ဓာကိုယ်တစ်ချက်လိုက်ကရုတ်တရက်အပေါ်သို့ခေါင်းထွက်လိုက်တယ်ရှေ့နောက်တူဤညာချေဖြစ်လေခေါင်းနဲ့စမ်းပါဝီမျက်နာသို့နှစ်ချက်ဆင်ကကန်ထွက်လိုက်တူဤတိုက်ခိုက်မှုကမထဲမလောက်အောင်ပေါ်ပါလေမြန်လာတယ်လေခေါင်းနဲ့စမ်းပါဝီရှေ့ကျူးဤတိုင်ပညာမှာအလွန်ပင်မြေမထမ်းမြန်မှာအကဲခတ်သိရှိထားဤထားကြောင့်တူဤမျက်နာစီသို့ ရှေ့နောက်ညွေရိုက်ချလိုက်သို့တော်လေရှေ့ကျူးဤတိုင်ပညာမှာအလွန်ပင်မြေမထမ်းမြန်မှာအကဲခတ်သိရှိထားဤထားကြောင့်တူဤမျက်နာစီသို့ဝင်ရောက်လာတော့ခြေတော်ကိုလက်ဖြင့်ပုတ်ခတ်မဖယ်ရှားအောင်ပဲနောက်သို့ပက်လက်လက်ကြာကရှောင်တိန်လိုက်ရ၏သူတို့ဤတိုက်ခိုက်မှုသည်ရှက်တံမတော်ပါဆက်လက်လှုပ်ရှားနေစေပင်ရှက်ကျူးဤလက်သေးကလည်းသူတို့နှစ်ယောက်၏ပါပြင်အနီမှလွတ်သွားတော်လေရုတ်တရက်တထောင်နှစ်ဖက်ဖ
ตัวนั้นอุ้ยกูเข้าใจด้วยกูยังก็จะก้าวไปดูเพื่อนหลายใจอ่ะอาการนั้นเองก็เป็นแต่ใจดูทับบอลไหลไปยังเช่นเดียวไม่น่ากูคดีดีทักกันเพื่อนตัวต่อแค่ไหนตัวจีไรอ่ะเฮ้ตัวนี้เนาะมาอเมริกันทับบอลอะไรพังพอดีตัวมาแค่ไหนตัวแล้วเว็บบุ๊คเชลันเป็นไรเสียงเจ้าเดียทับบอลอะไร พ่อพ่อดีตัวมาแค่ไหนตัวแล้วเว็บบุ๊คเชลันเป็นไรเสียงเจ้าเดียทับบอลอะไรป้ายเช่นดีไม่น่ากูคดีดีทักกันเพื่อนตัวต่อแค่ไหนตัวจีไรอ่ะเฮ้ตัวนี้เนาะมาอเมริกันทับบอลอะไรพ่อพ่อดีตัวมาแค่ไหนตัวแล้วเว็บบุ๊คเชลันเป็นไรเสียงเจ้าเดียทับบอลอะไรป้ายเช่นดีไม่น่ากูคดีดีทักกันเพื่อนตัวต่อแค่ไหนตัวจีไรอ่ะเฮ้ตัวนี้เนาะมาอเมริกันทับบอลอะไรพ่อพ่อดีตัวมาแค่ไหนตัวแล้วเว็บบุ๊คเชลันเป็นไรเสียงเจ้าเดียท
Tu, xeo tìa, chém nhẹ bỏ mà tùy sang kì lì mà gù tùy lại đó. Tu tì, xeo tìa, chém nhẹ bỏ mà tùy sang kì lì mà gù tùy lại đó. Ha! Thế lên xóa ôi, tùy sang mẹ bèn chè nìa xì tù bì loa tòa chì. À khán tù kù lông à, xì xè xóa chì lại à. À khán đào tù nìa mà, tùy quà tù kù gù tùy miên lại à ý. Sàn bọng, lì khó.
อาการเนี่ยมาชากันเนี่ยเล่กับพี่ชายผู้หันเปลี่ยนลายเสียมาเชื่อเดียพังพังก็ตัวอีกขนาดกูเต้นใจสว่าเพื่อสวยทายในบ้านกูยี่จะพังอาการเนี่ยบอกมามองแต่งกูเป็นแต่ละอีพังพังก็ตัวอีหลี่กูสวยก็กระเด็นบอลโดนทายใจโทน่าโดนยิงอีสีตอนลิซัมเช่กูที่ได้ตัวไปอยู่ยังสั่งเลยไม่เชื่อเต็มเลยกูยังตั้งใจจะนุ่งตีส่งตัวไปละแต่มาหมดอาทิตย์เฉลี่ยเนี่ยพังขนาดตลาดสุดอะพังมาคุยทำมาตีไปสุดทุกตัวเองเด็กก็ไม่ยอมตีไม่ยอมอะไรไม่
ရင်ဆိုင်တိုက်ခိုက်မဲ့လူတွေပဲညီမရဲ့။ကောင်းပြီလေ။အကိုပြောသလိုပဲသူတို့ကအကိုရဲ့တငယ်ချင်းတွေကိုတတ်တယ်။အကိုတယောက်တည်းနဲ့သူတို့ရင်ဆိုင်ဖို့ဆိုတာမလွယ်ဘူးလေ။ဘာပဲဖြစ်ဖြစ်အကိုဆက်ပြီးတော့တိုက်ရှင်ရမယ်အတူတူသူတို့နဲ့သူတွေကိုတိုက်ခိုက်ရင်တည်သွားတာကမှပိုကောင်းလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့အကိုရဲ့တငယ်ချင်းတွေအခုလိုဖြစ်ရတာအကိုရဲ့ပေါ်ဆမှုကြောင့်ပဲ။ကောင်းပြီလေအကိုဒီလောက်တော့စိတ်ဓာတ်ပြင်းပြနေမှာတော့ညီမသူတို့အခြေအနေကိုကြည့်ပြီးတော့အကူအညီပေးပါမယ်။ညီမဘယ်လိုကူညီမှာလဲညီမတို့ဒီကရတယ်ဘသူတေဆုံးတေဆုံးမတချုပ်ခင်မှာအခန်းတစ်ခုတည်းကိုတပတ်တတိထားလိရှိတယ်အဲ့ဒီခန်းကိုအကုတ်လိုက်ပို့ပေးမယ်အကယ်၍အကုတ်ရဲ့တငယ်ချင်းတွေတေဆုံးတာအမှန်ပဲဆိုရင်အဲ့ဒီခန်းထဲမှာရှိမှသိကြတယ်ကောင်းပြီညီမတတ်နိုင်အကုတ်ကိုကူညီပါကွာအကုတ်အဲ့ဒီနေရာကိုသွားကြည့်ခြင်းနဲ့ကောင်းပါပြီကိုညီမတို့ချင်းတွေကိုကြည့်ပြီးတော့အကုတ်လာခေါ်မယ်ညီမလာမခေါ်မချင်းအကုတ်ဘာကိစ္စနဲ့ပဲဖြစ်ဖြစ်အပြင်ကိုလုံးဝမထွက်ပါနဲ့စိတ်ချပါညီမကဲအကုတ်ညီမသွားမယ်တကားပြန်ပေးအောင်နော်ပိုင်ရဲ့ချမ်းသည်ကျမ်းပြင်ပေါ်တွင်ပြန့်ကျဲနေသောသွေးတုံသွေးစာကလေးများကိုငေးဆိုင်ကခြင်းနေ၏တငယ်ချင်းတို့ရဲ့မင်းတို့ဘာမှဖြစ်ပါစေနဲ့သွေးနှုံမှလည်းထိုစကဆုကသာအဖန်ဖန်အထက်ထက်ရွလုံနေ၏ထိုစမှာဖောင်းဖောင်းလာရောက်ခေါ်ယူမိအချိန်ကိုစောင့်ဆိုင်နေရတယ်ရုတ်တရက်တကားပွင့်သွားတယ်ဖောင်းဖောင်းကအခန်းတွင်သူလှည့်မြန်စွာပြေးဝင်လာပြီးတကားကိုပြန်ပေးလိုက်တယ်။ဘာထုလဲညီမ။တခင်လေးမရှိဘူးကိုမနဲ့ကညီမတို့ထွက်သွားပြီးမကြခင်မှာပဲအပြင်ကိုထွက်သွားတယ်တဲ့။မဖြစ်နိုင်ဘူးထင်တယ်။ဟိုမှာကြံရိတ်ခဲတဲ့သွေးစာတွေဟာ၆တောင်မချောက်သေးဘူး။ဒါကြောင့်တိုက်ပွဲဖြစ်တာမကြသေးဘူး။အကိုတို့ပြန်မရောက်ခင်ရေနွေးတအိုချက်အချိန်တော်မှဖြစ်ခဲ့တာပဲ။နောက်ပြီးအခုရဲ့တငယ်ချင်းတွေရဲ့အတိုင်းပညာထိတ်တန်းဆင်းရှိတယ်။သူတို့ကိုတော်ရုံလိုမတက်နိုင်ဘူး။ဒါရီထားမှာတော့တေချာအောင်ညီမတို့အလောင်းတွေထားတဲ့ဝိညာဉ်ခံကိုသွားကြည့်ကြတာပေါ့။ကောင်းပြီ။ပိုင်ရဲ့ချမ်းသည်အလောင်းများထည့်ထားသောအခန်းထဲသို့ရောက်ရှိသွားတော့အိုင်ကိုတင်းတင်းကျိတ်ကအခေါင်းဖုံးတွေကိုစွဲလံပြစ်လိုက်၏။ခေါင်းဖုံးပွင့်သွားပြီ။ပိုင်ရဲ့ချမ်းအခေါင်းထဲသို့အလောတကြီးကြည့်လိုက်ရ။ဟင်။သူ့ရဲ့မျက်လုံးအစုံဝိုင်းဆန်ဖြူးကျဲသွားကခန္ဓာကိုယ်မှလည်းတစ်ချက်တုန်ခါသွား၏။လှီခေါ။သူ့ရဲ့တန်ကျဲလောင်စွာထွက်ပေါ်လာတယ်။ဖောင်းဖောင်းမှာနောက်သူခြေတလန်းဆောက်ကပိုင်ရဲချမ်းအားကြောက်ရွံ့တုန်လှုပ်စွာမျက်လုံးပြူပြူကြည့်နေ၏။ပိုင်ရဲချမ်းသည်စထုတ်ထားခေါင်းအားလှည့်မြန်စွာဆွဲဖွင့်လိုက်ရာအခေါင်းထဲတွင်ဆန့်ပေါင်၏ဝိညာဉ်ကင်းမဲ့နေသောအလောင်းမှာငြိမ်သက်စွာလဲလျောင်လိုနေ၏။ဆန့်ပေါင်။ပိုင်ရဲချမ်း၏နှကန်းလှုပ်ယုံမြသာအတန်ထွက်လာ၏။သူသည်ရက်နိုင်စွမ်းပင်မရှိတော့ဘဲခေါင်းနှလုံးအလဲတွင်ထိုင်ကမျက်ရည်များစည်းကြလာ၏။သူသည်ခေါင်းနှလုံးအားတလဲစေကြည့်ကလိကောင်နဲ့ဆန်ပေါင်းတငယ်ချင်းတို့မင်းတို့ငါ့ကိုခွင့်မလို့ကြပါနဲ့မင်းတို့တတိပီးနေရခြားတဲ့ရောက်ငါ့ရဲ့ပေါ်ရမှုကြောင့်အခုလိုဖြစ်ရတာပါကွာငါမင်းတို့အတွက်ကလေးစားချီပေးပါမယ်ထိုချိန်တွင်ပစ္စမမြောက်အခေါင်းထဲမှာတက်ပြင်းချတဲ့တခုထွက်ပေါ်လာတော့ဖောင်းဖောင်းရဲ့ခန္ဓာကိုယ်တစ်ချက်တောင့်တင်းသွားတယ်။ပိုင်ရချင်းကဆက်ကနေခေါင်းထားလိုက်တယ်ထို့နောက်ပစ္စမမြောက်အခေါင်းရှိရာသို့လှည့်မြန်စွာခေါင်းကူးလိုက်ပြီးအနားသို့ရောက်တဲ့သူရိုက်ချဖို့လက်ကိုမြောက်လိုက်၏သို့တော်လည်းသူမရိုက်နိုင်ပါဘီခေါင်းအဖုံးကရုတ်တရက်မြောက်တက်သွားကလူတယောက်ခေါင်းထွက်လာ၏ဖောင်းဖောင်းသည်သူမအနားသို့ရောက်လာသောလူကိုတိတိကျကျကြည့်လိုက်ရာတခင်လေးရှဲကျူးအခေါင်းထဲမှထွက်လာသူမှာရှဲကျူးပင်ဖြစ်၏ရှဲကျူးသည်ဖောင်းဖောင်းအားတစ်ချက်ကြည့်လိုက်တယ်။သူ့အကြီးမှာဓာတ်သွားတစ်ချောင်းကဲ့သို့အထက်မြတ်ဆူရှာလာ၏။သူသည်ပိုင်ရချမ်းကိုဆူဆိုင်စွာကြည့်လိုက်ပြီးကြောက်စရာမကောင်းပါဘူးဗျာ။တကယ်ကိုမထင်မှပဲဖြစ်သွားရတာပါ။ဘလို့မထင်မှပဲဖြစ်သွားရတာလဲ။ကြောက်သူတို့ကိုအကောင်ဆုံးဆွေးနွေးကြည့်ပါသေးတယ်။သူတို့နှစ်ယောက်ကိုတသက်စားမကုန်နိုင်တဲ့ယတနာတွေပေးပြီးတော့ဒီဝန်ဆန်းတွေကလည်းပြန်ခိုင်းတာပါ။သူတို့ဟာယတနာပစ္စည်းတွေကိုမလိုချင်ပဲရုတ်တရက်တိုက်ခိုက်လာတယ်။ဒါကြောင့်အခုလိုဖြစ်သွားရတာပဲ။မေယာလူသက်နှစ်ချမ်းကိုစိတ်လိုက်မှမှာတက်ပြစ်ပြီးမှတောင်းမှန်နေဆိုတဲ့စကားနဲ့ကျင်းနေရမှာလားမင်းမဘာပြစ်တွေရှိလဲဆိုတော့မင်းကိုမင်းသိမယ်ထင်ပါရဲ့ကျောက်မှာဘာပြစ်တွေရှိလဲဆိုတော့ကြောက်သိပါတယ်ကျောက်လောက်ထားတဲ့ကိစ္စတွေအားလုံးကြောက်သိတယ်ဒါပေမဲ့အဲ့ဒီပြစ်တွေအတွက်ကျောက်ငယ်ရဲမကြောက်ဘူးဘာဖြစ်လို့လဲသိလား
ကျောင်းဒီလိုအဖြစ်တွေလုပ်နေရတာဟာကျောင်းရဲ့အသေးနှလုံးနဲ့ရင်းယူထားရတဲ့အသည့်တရားတစ်ခုကြောင့်ပဲမင်းဘယ်သူလဲမင်းကကျောင်းတစ်ချိန်လုံးကရင်းနေနေတည်ကျွမ်းတယ်လို့ခံစားမှုတယ်ကျောင်းဘယ်သူလဲဆိုတာခင်ဗျားသိဖို့မလိုပါဘူးခင်ဗျားသိထားရမှာခင်ဗျားဖောင်းဖောင်းကိုတကယ်ချစ်တယ်ဆိုရင်သူ့ကိုခေါ်ပြီးတော့ဒီနေရာနေထွက်သွားပါခင်ဗျားတို့နေရာတစ်သက်စားမကုန်နိုင်မဲ့ပစ္စည်းတွေကျောင်းလက်ဖွဲ့လိုက်ပါမယ်ဘာမင်းဘာလို့လာပြောနေရလဲငါ့ကိုမင်းလို့တိုင်းပြည်ရဲ့မျက်နှာကိုမထောက်ပဲအတားကြီးတဲ့လောဘသားကောင်တရားလို့မင်းကထင်နေလို့လားခင်ဗျားတော်တွေပြောမနေပါနဲ့ဒါကျုပ်ရဲ့ကိုရေးကိုတာကိစ္စပါအရေးကြီးတာကခင်ဗျားညီမလေးဖောင်းဖောင်းကိုခေါ်ပြီးတော့ဒီမျိုးကနေအမြန်ဆုံးထွက်သွားပါဗျာညီမလေးဖောင်းဖောင်းဟုတ်လားဖောင်းဖောင်းကမင်းရဲ့ညီမအရင်သာဆိုရင်မင်းဒီလိုငါနဲ့ထည့်ပြီးမှလားခင်ဗျားတော်စမ်းပါဗျာဖောင်းဖောင်းကကျုပ်ရဲ့ညီမလေးပါကျုပ်မိဘတွေမွေးတာမဟုတ်ပေမဲ့သူကကျုပ်ရဲ့တူတီတော်ညီမလေးပါကျောက်သူ့ညီမလေးအရင်လိုဖြူစင်တန်ရှင်းတဲ့မြေတားတွေနဲ့ဆောင်းဆောင်ရှိခင်ခဲ့တယ်။သူအတီဆုံးပါ။အခုတော့သူကချစ်သူတွင်နဲ့ကျောက်ရဲ့မြေတားတရားတွေကိုရိုက်ချိုးဖောက်ထွက်သွားပြီလေ။ဒါပေမဲ့ကျောက်သူ့ကိုခွင့်လွှတ်ပါတယ်၊ကိုကျန်းလိုက်စားတယ်။ဒါကြောင့်သူ့ကိုလက်ထပ်ပြီးခင်ဗျားဒီမျိုးကနေထွက်သွားဖို့ပြောနေတာပေါ့။ခင်ဗျားတို့နေရာဒီဝမ်စစ်မျိုးကနေအပြေးပိုင်းထွက်သွားကြစမ်းပါဗျာ။ဖောင်းဖောင်းဤမြောင်အိမ်မှာအမျက်ရည်များစီးကြလာ၏။သူမသည်အတန်ပြေမထွက်နိုင်ပဲငိုရှိုက်လိုနေ၏။ခင်ဗျားကျောက်ပြောတဲ့အတိုင်းလက်ခံပါဒါလေကျောက်ကချစ်သူနှစ်ယောက်ကိုပျော်ရွှင်စွာပေါင်းသင်းစေခြင်းနဲ့စေတနာကြောင့်ပါကျောက်ခင်ဗျားတို့နှစ်ယောက်ကိုမခွဲခြင်းဘူးအဓိကကတော့ကျောက်ခင်ဗျားကိုမတက်ခြင်းဘူးမင်းကငါ့ကိုအလွယ်တကူတက်လို့ရမယ်လို့ထင်သလားလွဲပါတယ်ဒါပေမဲ့ကျောက်လူမတက်ခြင်းဘူးအထူးသဖြင့်ကျောက်ကလူတရားရဲ့အတက်ကိုတက်ခြင်းတက်မယ်ခင်ဗျားကိုလုံးဝမတက်ခြင်းဘူးဒါကြောင့်ကျောက်ရဲ့ဒေါသကိုစွမ်းမဲ့စကားလုံးနဲ့မပြောပါနဲ့ညီမလေးဖောင်းဖောင်းကိုခေါ်ပြီးတော့ဒီဝန်ဆင်းမျိုးကနေအမြန်ဆုံးထွက်သွားပါမင်းကငါ့ကိုမတက်ချင်ပေမဲ့ငါကမင်းကိုတက်ချင်တယ်။ငါရဲ့တငယ်ချင်းနှစ်ယောက်ရဲ့အတန်နဲ့ယတနာပစ္စည်းတွေလုပ်ရပြီးလူတက်မှုတွေအတွက်ငါမင်းကိုတက်ပြရလိမ့်မယ်။မဖြစ်နိုင်ဘူး။ကျောက်ပြောတာအေးစစ်စစ်နားထောင်စမ်းပါဗျာ။ခင်ဗျဖောင်းဖောင်းကိုခေါ်ပြီးတော်စမ်း။ရှယ်ကျူးရဲ့စကားမဆုံးမီမှာပိုင်ရဲ့ချန်ကအဆူရှစွာအော်ဟစ်ဟန်တာလိုက်၏။သူသည်ရင်းသူအော်ရင်ရှယ်ကျူးထံသို့ခောင်းဝင်ကလျှက်တစ်ပြိုင်တိုက်ခိုင်းလိုက်၏။သူ့ဤတိုက်ခိုင်မှုမှာလိမ်မြန်လုံးတိကျလာတယ်။ရှယ်ကျူးရင်ထိတ်သွားပြီးလျှက်တစ်ပြိုင်ခုံရှောင်လိုက်၏။သို့တော်လည်းရှယ်ကျူးသည်သူ့ဤတိုက်ခိုက်လာမည့်အတိုင်းခွက်ကိုကြိုတင်သိနေသည့်အလားခန္ဓာကိုယ်ကိုတပတ်လည်၍ရှောင်လိုက်တယ်။ပိုင်ရဲချမ်းကမျက်မှောင်ကုပ်သွား၏။ရှယ်ကျူးသည်သူ့ဤတိုက်ခိုက်မည့်အတိုင်းခွက်ကိုကြိုတင်သိရှိနေမှသဘောပေါက်လိုက်၏။ဒါကြောင့်သူကရှယ်ကျူး၏မျက်နှာစီသို့စုံရဲလက်သေးအတိုင်းခွက်ဖြင့်ကုပ်ဆွဲချလိုက်တော့၏။ဤအတိုင်းခွက်မှာမိမိ၏ဒုစိုက်သမားများကိုဖမ်းဆီးရာတွင်အစွမ်းထက်မြက်လာသောအတိုင်းခွက်ပင်ရှယ်ကျူးသည်သူ့ဤအတိုင်းခွက်အားတွေ့မြင်လိုက်ရသောအခါမျက်နှာခွက်ကနေပြတ်သွားတယ်။တစ်ဆက်တည်းမှာပင်ခန္ဓာကိုယ်အားလေထဲသို့မြောက်တက်ကနောက်သို့ကျွန်းထိုး၍ခုံဆောက်လိုက်၏။ရှယ်ကျူးသည်ခန္ဓာကိုယ်အားလိမ်ထွက်ကပိုင်ရဲချမ်း၏လမ်းများချသို့ရှောင်တိန်လိုက်၏။သို့တော်လည်းပိုင်ရဲချမ်း၏လဝတစ်ဖက်ကဘဲဘက်ရင်အောင်နေရာကိုရှက်ကထိမှန်သွားတော့ရှယ်ကျူး၏ခန္ဓာကိုယ်လေထဲမှပျောက်ကျလာတယ်။တစ်ဆက်ထဲမှာပင်သူ၏ပါးစပ်ထဲမှသွေးများလည်းအန်ထွက်လာတယ်။ထိုချိန်တွင်ပိုင်ရဲချမ်းမှာကျန်းပြေ၌ခြေဆောင်ရက်မိပြီ။ဖောင်းဖောင်းသည်တွေ့လိုက်ရသောအမြင်ကွင်းကြောင့်တခင်လေးတခင်လေးပိုင်ရဲချမ်းသည်ရှယ်ကျူးကိုအေးဆက်စွာစိုက်ကြည့်ပြီးမင်းအဖမ်းခံမှာမင်းရဲ့ပြစ်တွေရှော့ပေါ်ကိုငါစွမ်းကောင်ကူညီပါမယ်ရှယ်ကျူး၏မျက်နှာပြုံးယောင်တန်သွား၏သူနှက်ခမ်းကိုတစ်ချက်ကိုင်းကကြိုးစား၍ထားရလိုက်ပြီးရင်နောက်ပိုင်ရဲချမ်းကိုစိုက်ကြည့်လိုက်တယ်ပိုင်ရဲချမ်းခင်ဗျဖောင်းမောက်ကိုခေါ်ပြီးတော့ဒီနေရာနဲ့အမြန်ဆုံးထွက်ခွာသွားပါအခုခင်ဗျအနိုင်ရနေတယ်ဆိုတာကျောက်ကအလျှော်ပေးနေလို့ဆိုတာနားလည်ထားပါဒါမင်းရဲ့နောက်ဆုံးစကားပဲလားဟုတ်တယ်သူ၏စကားအဆုံးတွင်ပိုင်ရချမ်းကညာလက်သေးကိုရှေ့သို့ဆန်းထုတ်ကဘဲဘက်လက်ဖဝါကိုရှေ့မျက်နှာမှကလိုက်သည်ထို့နောက်ခန္ဓာကိုယ်အားတရွတ်တရွတ်ကဲ့သို့ပေါ်ပါစွာဖြင့်လေထဲသို့ခုန်တက်ကရှဲ့ကျူး၏ငယ်လေးအားထိုးချလိုက်တော်၏ရှဲ့ကျူးသည်ခန္ဓာကိုယ်ကိုဘေးသို့လှည့်လိုက်ပြီးပိုင်ရချမ်း၏ထိုးသွင်းလာသောလက်သေးကိုဖမ်း၍စုပ်ကန်ကကုပ်ဆွဲချလိုက်၏ထို့နောက်သူ၏ညာဘက်ခြေထောက်စီသို့အတွင်အားပို့ဆောင်စူးစီးကကျလာသောပိုင်ရချမ်း၏ရင်ညော့နေရာသို့ပင်၍ကန်လိုက်၏သူ၏တိုက်ခိုက်မှုမှလျင်မြန်ဖြတ်လဲ၍တည်ကျလာ၏ပိုင်ရချမ်း၏ရင်ဝတွင်ဆူးရှနာကျင်သောဝေဒနာကိုပြင်းထန်စွာခံစားလိုက်ရ၏သူကျမ်းပြေပေါ်သို့ပြုတ်ကျသွားတယ်ကျမ်းပြေပေါ်သို့ပြုတ်ကျလာသောအခါပါးစပ်တွင်းမှလည်းသွေးများအန်ထုတ်လာ၏ပိုင်ရချမ်းသည်ဒဏ်ရာပြင်းထန်နေသည့်ကြားမှာအန်ကိုတင်းတင်းကျိတ်ကရှဲကျူးအောင်နာကြီးမုန်တီသောမျက်လုံးအဆောင်ဖြင့်စိုက်ကြည့်တယ်ထိုစဉ်ဖောင်းဖောင်းကအကိုအကိုတခင်လေးမလောက်ပါနဲ့တခင်လေးရဲ့ညီမလေးတောင်းပန်ပါတယ်ဖောင်းဖောင်းသူ့ကိုခေါ်ပြီးတော့ဒီမျိုးကနေအမြန်ဆုံးထွက်သွားပြီတော့ငါရဲ့တောင်းကိုတရားမကြည့်ပုံတည်းဘယ်တော့မှဒီနေမျိုးကိုအသက်ရှင်လေးမပြန်ဘူးကွာသူသည်စကားဆုံးတဲ့လဲလျောင်းကြနေရမှာရှယ်ကျူး၏ခြေတော်အားမိမိ၏ခြေတော်ဖြင့်ညက်ကပြင်းထန်စွာရိုက်ချလိုက်၏
小弟，现在看哪个的？半夜才给帮到来表家拿的。半夜才的，明明帮到来表家拿到，现在已经玩过图片，你鬼个阿公带查来的。都得嘞，现在的半夜才你鬼拿到图那拍啊，那那拍片偷个一相片，里头都空出来的。半夜参加了刘兰他家，特别看那个阿专嘛，因阿个熟悉为里来都看着来伊，头脑现在伊两秒时都签约个，另外张片考察来着伊。半夜再一看那个的，前面嘛都有图片来查到伊，一片片嘛联系了的更多两秒拿来伊。阿哥，阿哥，都嘛的，半夜再一看那个啊，新官的都不拍他家，都都奥考来伊。半夜才嘛，另外楼下在么洗澡吧？胖胖的考验，先办嘛，拿片嘎嘎拿摊来生。一楼上表姐端牙伊，看那个大么个，等那楼主把灯卡端了伊。半夜才嘛，不是拿内那康西嘛，对面是咋个？为呢？给买那边？胖胖一面我阿什么？也一面是咋那边？都嘛的，阿等楼外么出多呗，我追了内伊。头脑，都嘛的，半夜才一面露面啊！来片不单没别个，那铺里有的才难受于。多呢嘛了，姑爷。都嘛的，地图也有个，先滚点嘛，边查查来。头脑，谁个呢？查一个，现在是也是都这两只两小多伊。得跟你现在，是是嘛？陆地要也在那的的，那老大个是也啦。胖胖，你嘛哩？胖胖个，对哇，用下蒙地多面露面片塞几个，没可能。怎么你妈里都没考完呢？怎么也不完嘛？这卡达切开下来切多，是是啊，爷爷是舍得来的，是有毛呢，对也啦。现在是干嘛不要了吧？都妈一面那个的，俺俺家接了那么一，是啊，这找爷爷要买六条呗。怎么也不完哦？先给点少少开路，是也接受这个理财股给给吧的，特别没，是啊，怎么也等了两个，起码比谁比的六条比，怎么是特别钱呢？都嘛个，全都表演，人一面这段段是咋来伊？是啊，谁也听面的，但别让阿姑呢，怎么还吃土？爷爷说说，特别的，先进那边啦。哎，都嘛的表演，我最来伊。都嘛也是假的嘛，边唱的那段，先就以前那段苏下耍那真是伊。明天呢，妈那边的妈哩，走走嘞，都得来呀啦。现在妈妈七点给看啥你呀啦？没么对内妈不挂，明天早就个都我们对谁在妈不？都得这送这要个，提个三个啥样的妈不挂？爸，都得送来转。行啊，没七点给看啥样的好啦，都我们对谁在不好啦？新老爷呢？三姐们是搞了一个，把皮肉表你呀啦嘞？对啊，这妈不话嘛，把他妈欧送呢，老送七对呗？对啊，新来城内地多呀喽，这妈爷呢嘛，把老几个看啥样的说了，新哪里呀啦？哦，是哪里嘛？好吧，是啊，刘大弟要路在哪里的？那老大嘛不是呗？阿哥哪里话嘞？这都呢，乖乖要见头卡，刘大要认得老大嘛？白老不偏，老苗谁来说了？走哪里话嘞？特别没，你妈里面还带没嘞？白老妈长满路没养了路，撇多样的给啥呗？长了谁也麻烦，谁也独生阿忙老家的，生来现在几床了谁不转？阿哥半夜才我特别来着，谁麻烦？怎么这都特别单纯？谁有这么果然大没对眼啦？没有，我有些奶没听了啦。好吧嘞，怎么也单边伢生啊？先有白鹿妈妈没奶不？先过来单边查嘞，单边伢嘞，怎么先有单奶妈好不？特别没，怎么不话哈？阿单是生的呀，我没说的。对呀，他说话嘞，看啥么个？看啥呀嘛？对查你嘞？他讲，先怎么最没皮做起来，接触这样的转，脑神经片卡了哇，皮皮伢子，接触这个脑部话嘛喂，十八了没？都嘛的，是个上多卡，都超越卡了哇，就来伊，头脑。谁跟你谈一个？现在啊，我要带开多伊。你妈哩，没妈没喏。你妈哩，下来吧咯，没妈没。胖胖的，俺哥天天在家。先胖胖不要办你咯，现在怎么只要要对妈皮没？对妈的，先都熬夜，平常耍带开了内衣，现在一面呢，这么懒嘞。搞没哩，没得地的差别多。胖胖一看那个嘛，脸脸都瞄着多比，不然的三胖一看的都炸药多伊。都嘛个拆迁变来工厂来嘞，头脑都嘛个阿康变都变来工厂来伊，都嘛的这上的苦果得里亚个，半夜厂来咋的手里亚都皮多嘞，先脑半夜厂一眼睛一抬都来那个下铺来的，都嘛一表目照，现在嘛正暗暗皮多嘞，没把老尼亚嘞，
Pongponga, second at Taya Labby, the set him abbey, Yabel lago huyan lai, do my let him a, we young alin tanglimia beetle lai, Shedu, Taylan doi, do we melon zonaga, Yaman go doi, do the, be when lado alin tanglimia, ain't he lepy cartel lai? Alin tanglimiaga, do we cartel muda, Pilon lai do niado, young lay be when doi, Pongpong e melon as a wine set doga, Michon de Nidova, Susha Nadino Adanedu, Kanaguma, Paye Tanabina, a yoju yat later doro e. Dumadi, Leme a lena pepe saga, do sari piona e. Dumai lena petama, and a young twimia, see da lare. Nimali! Timati net. She. Timaru Niago, de quigui, lo yeti. She. Shima. Chitu. She ke. Timaru lue. De. Tigue, Gueba say, look, Tima. Suit down, eh? I love you, eh? Duma, then, the peepy ding went away. Leve are so gaitado, lamale, be your duano, eh? She had to thee. Duma is a gato, can I go to cool off, don't car duane? Nimali, me, I look super down, eh? Do, Pioni dolly, Pompama, winnie, game and navy. She had to eat meowma, me, mea, see dala, eh? Do thee, Pompa abiantaga, nana pago, baila, eh? Me suit down, just a little tila, Nimali, eh? Maguebi has in it. Nimali, eh? I look so madam one, eh? Do, the tutor she yoga, Mada yalai, tona, a da winning game any dog, pound pound it, buying a tiny alarm ya are. The chest side diga, now do lay with tagging it peat what the wally do, eh? By doing lady, they tens one go drill on it, eh? Musadi by shagwiddy, the me pit do a diga, the bingo talai. By a tenet, by drilling to Mount Maniadi, the uncle dear, alone than yours and diga, taking genetico to the e, tata, by a tent this on to a doca, by drilling a pemia, say tika, tigue migule, to the e. To the, ain't ordained we go to tatty libby. Louis, do the dwallow, allowances it a tana of bulliba. Sap on it, licking it long regule, the ring go data at two down your bureau, allowances it tana of bulliba. Ain't all Ainuiga, Unyoga, by a tay along Shiado, Tenga doi. Nibahoshe. By Julie, Hantaga, by a tay along a puipari, Mutu Nivia e. By Shanguima, she did win Nilabi. The me. Down with the yaw, Tansampo, Pepe Liba. Cuckoo. Cuckoo, Tansang in a dowingo. The Mali be so on to Savame. Cuckoo, the kid, Luyo Maule. The Mali go like Porto Pansy Bibame. Eddie Tintai, Google Wamel Dina Piba no. I love you, do my it that day went dobby. A coolo, Google, do I don't know? Do Mati, Piobi, Mo Shaika, do eat a canado, Piwin, Duano e. A two lower, Sonsan Taula e Tanato. A two Sonsan Taula e Mu, one to unquitty. Mimi's away she drink tiny door. By Julia, did you lean at the yellow assumption, sighty lai, tuna, get that door lit up she. Made again with the tita sumpia bibila. By Julie, Mianama, DG Lila Nibi. Hoke, sumpia bibabi. A cool. Miss, yes, I am a dawia. A long cacade, a yellow one down in the tati mare. Now be. The paya do a long dossier gong insula. May nale mapia me. Now be, do a yaw bree a jumare be. Thank you, nale, a long same yene. Pads on lace, a long say ye tana mutin yare, seeing Kansama. By ye tear, Uganko aquabio, they sung to yar alu balare. Twas a gazal, by Julie to Colon, don't car to abbey. She, Kukua, Uganko aquabi did a hola. How day? Dazal, don't any nele, a thin dos on the go since I yare. Pads on lace, by ye tello. Emadan lame yap yalabi, Banda lay marit, tata than the Matiago, Sonson Giari Suro, now tell Lumelua, Tuta Bodo Mapime. Jama Nalibari Tana Muji, Tabime, Jama, Dwagin Pualu Tament, Quentin Piazzi, Tigesa, Jamaru Mitasu Yakon, they can't let the sign in Luva. Tigelu, Dome Suenda, Mandy out in Shipuli, Menedu, Apollo Madide, now son the check out, Bumwell and Lemjoyai, Tigu Dome Lua, De Lulu Gugugu, them at the Botana Yami. ดีแท้ก็ไม่มีเสียเจมูจม้าหน้าเลยบาเลยเชจม้าพี่อ่ะกุกกุกตีลุลุตบอท่านไหนมาตาที่ท่านอะไรกูเว้ยมาลุจม้าอ่ะซ้อจีกี้เดียบเจ้าท่าบาเลยลุลี่อ่ะแล้วตัวเองเนี่ยเลยตีเจนตีไหมไอ้มาท่านเนี่ยเนี่ยเลยตีเจนตีไหมท่าจังจม้าเหรอไอ้ลุลักการตีตัวยาแม่ดูดูนายแกจะเอาเงินท่านสาวเนี่ยตีแม่ลุส่งเพียบีที่ท่านอะไรกูเว้ยน่ารับบ้า
Wan Chuan Sui, Mialong Piu Dua Yi, Tung Ma Ke Du, Ngay Yue Chow Ma Do, Mingali Di Yau Yi Nalong Da Re Dui, Nangya Bo Chit Se, Trang Wing Wu Di Ya Ti Se Du Si Ni Di Dua, Alon Bin An O Gong Yu Ga, Pan Juin Li A Ti Ni Mi Yi. Pan Juin Li Ga, Nau Bi, Jema Ne Du Lai Ba Me, Lu Di Ga Le Aten Si Ni Na Pi Lu, Di Trang Wing Wu Di Ya Gu Tan Sang Wim Piu Ba Lu Jema Li Li Sa Sa Ne, Tan Man Bi Do Kwen Trang Ma Re She. Wan Chuan Sui Di, Jie Na A Ya Swa Pi, Chau Seng Ta Ta Khen Ye, ตาเนี่ยทำไมอ่ะพากันเนี่ยตัวเองก็อมวยในตัวกูเอพี่ว่ายาสีทาราโก้ก้ามิลีงาจะเป็นมากะที่เราต้องใส่แต่เปลี่ยนทันีมาหรอที่ทำเองกูท่านสั่งเงินพี่ว่าเลยวันต่อเลยจะทานามูจิเย่ท่านสวยจะมาอุบัติเหตุไหมเคยสาวชอบบาร์เราไหมก้ามิท่านเนี่ยมีประตูอยู่ขอตัวมาเลยจะมาขอตัวมาพบเอาตัวว่าไล่เช่นเดียวรู้ปะท่านามูจิกูมีเพื่อนอยู่ตาตัวใหญ่ในจาราบะก้ามิลีตัวกูขอแค่ว่าโอเค จะมาคุยกับตัวตัวขอไล่ป่าไหมแต่ก็น่าจะมาหรอไปจวนเลยเปลี่ยนเลยยาวสีไหลตัวมาในตัวเชื่อไหมหูสวยตีผ่องเนี่ยจริงๆดูไล่ป่าไหลตัวอาลองแค่ไหนกูอยากจะวันชวนสวยกับคารวาพิลัยใจวันชวนสวยก็เมนูอาลองยืนนารีเปียกเสมอชูหลงดูลูซูเน่ไปเห็นชั้นเนื้อลูซูอัตย์ขยามูริกูพอทั้งผู้ดาวอยู่เจเนสุดาเข้าตลาดเข้าไปในฐานะมูจิ ก้ามีอาซาลองก้าเจ้าก้าลูโอซีเซบีมาเลือกแม่เลือกเส้นจ้าทาร์เลยทับไปแม่คือล้อเล่าเสียมาแล้วประตูกูมาชี้มาทาบุอะคือเมนูว่าเสียท่าแต่ในจ้าลูขึ้นอยู่ในป่าไหมเจ้าดูแทนไอ้กามามีซาดีไปชาคุยอ่ะตู้เย็นในแม่เจ้าไปป้าจังเจ้าเส้นจ้าตะเคียนสุดในแม่กูชาทาร์เกเรสุดเมนูอาลองตีบีเชมาบ้าทับไปแม่เจ้าก้าทับไปแล้วพี่สมองพี่เอาไปยังไง ปังชาคุยอ่ะแต่เว้ยที่กูมายันตัวยังสกังผิวเผินไหนหมดจ้ะอารมณ์ใครมาเลยฉันสิอยู่ทุกคืนก็เจอแล้วบุไม่ต้องน่ากูยังใส่จงดูยาเลยตัวตัวแต่กูมึงไงเว้ยตัวแล้วเอาไงได้รู้ยังชี้อันนี้ยังหงส์สังกางเกงไปด้วยยันตัวอันตีขันไปอุ้งสังไตเคเลยถ้าเจ้าตัวยังขนาดกูมาแต่ยารีมีมาเก้าอย่างเกลี่ยไปไหมยันตัวอันตีพันสีนั่งเกลี่ยแต่เว้ยเอาไม่เกลี่ยตัวยังตัดที่อยู่ตัวบ่ชาเลยจ้ะไปยังไม่มีกูรู้ได้ไงตัวกูเจ้าเส้นได้ต
Tuy nhiên, các lý do phía địa cảng của Porto bị ảnh hưởng do ao miền gió, giá lan này mà dễ lùi xuống trong bị lại bảo lại quê. Xây chào và thằng nào mùi gì? Kể kể, mấy nỗ mà nếp nhạc, khi xa bị đồ thằng này mà vì. Thôi dịch áo chẳng, bài chuyên này được lùi xuống mà, đi ông lại cố đi ông, đến xe xóa sau cảnh lại giá bị đến áo. À khen rồi mà, tất chóa xóa thuộc khóa tòa giá lý đó ý. Mà nè khi ý đi ông gì đi? Tên luyện là bà xóa thuộc bỏ lại ý. Chế đi ông gì ở đây? Hoàn xem như, ở quên lãm mà bỏ đuổi, ngó cộng trở hôn đu, máu này nguyên học là đi cử truy giả ý. Thôi miếng ngó cộng à, ưu sao là từ mà, xa mê bèm phía ý. Tôi ý nào đuổi, bàn chuyến lì nè, chân chân đủ lại bà lại ý. Từ mà rồi ý nào mà, hú xuyên nè, đi ý phần đu gà, máu này là giả ý. Mà giả mì, từ đôi tì, hoàn xem như ý, đế cử gắn khu xe tụ, yếu trị là giả ý. Hoàn xem như ý, sao tao xảy mà, ở lòng khá nà, thề hoa lại ý. Chàng mình à, chỉ mà ưu sao nguyên nhau tòa yá, chàng lưu mẹ gà lệ nào mà lại bà tòa yí. Từ đó thì, sắp bây quanh được khu trí, nguyên nhau quanh phê gà, sao tao phụ yá mẹ gà, mà cha sao tao lại tòa yí. Kế, tự nghe chân ưu. À lâu, sao xe à xe à sao tao lại trả bà, bí yên ô, nếu yá chân ưu trái bí yá sông sáng chì ra bó. Chế nào, sao tao phụ yá mẹ gà, sao tao yá, tự mẹ gà, cao yú lại trả xe mà. À vế xì mà. Miễn quả tại mẹ xuyên nhanh xóa trả bỏ là nè trả. Tôi rút lưu dụi mẹ lâu mẹ thì xanh ếp dây mẹ tự sử dụng nhau xì tỏa ý. Châu tiệ. Xanh ếp dây mẹ nạ mẹ nhìn thả lông tự xanh gó. Bí tự phát rồi mẹ ngó gọn gì chân nhận lìa yếu xì lại ý. Mẹ nhìn thả lông mà. Ở lông khăn nha tất kê tử. Mẹ mẹ bỏ truyền bà là tỏ. Lưu xe yào ý khăn nạ cử bỏ truyền. Quay xa thả tỏ ở xe nhàng bù để anh chị mẹ gà lê. Trong bà thê hoa lông lại ý. Thôi lưu xe yào tỉ. Miễn biểu mà, bạn đưa khó xương lại bởi vì nó. Miễn nhật thật lâu à, xoay phương gà, nhật thật lâu đề mà đất dân thức cư xoay mà dù lại ý. Chế nào, thu yà cư, lưu xe yào gà, xoay phương lại ý. Nè gà nè càng bổng bà tò, có gió anh đi yào bì. Chà mình gà, lì tàn đủ đủ chì. Chì yà là, đi mưu á, chán tà dân bà cư, yóng là nè đủ đề. Chế này nè. Tại chì chê nào bì, tù mẹ rì lưu đi gà xong nì lãng cư, tù Thôi thầy đuổi, mình yên thả bỏ mặt lưu điều xin lại đây. Thôi lưu ý cử bỏ đuổi, phiêu phí gà, chú ý ông đọc bà này tỏ ở lần đàn bố sĩ tỷ, ở với sân cử với sân thả ý. Nhân nào mà rồi, ý xe vì hàm mùi gà mẹ này đã đề. Thôi lưu yên tâm mà, nè xe ngã này khẳng xe mê ưu thay áp bì thơ mò khẳng nà lại ý. Thôi lưu tí, chá mê nô lưu sư cử, đuổi miền tỏa nhà đây. Tối ý mê lâu nhá, dấu tí à nữ nhà
ตัวดีเอพยองพนันสีตาโตชิลามยาพีสาวตาใส่เนื้อตัวสาเดลลาวันละอีทัวชิลาลามังกูจุ่มยาลายาตัวก้าไปจุ่มเลยเจเนตุยเล่าชาตัวอีตัวมาดีตัวกูกันเลยทัวรู้มีนาโกมอจิลาบีเฮ้ตัวมาอีนักการนั่นละว่าฮาตัวต่อเลยอัตตาเป็นมัทรบ้าเชื่อใจตัวมาอีอัตตาเนี่ยล้มยาอีเคตัวตัวลูกคันซาลายาอีอาจารย์มาตัวมามอจิเจเนตุยทัวรู้กันเลยตัวมากูงี้ใส่เจเนติมเฮาปะละทัวรู้ยัยอาจารย์ตัวมาอีเจเนสมาตรงยันตัวรออีทัวมีอุ ตัวมาอีนั่งลงมาอีแค่ตัวตลกขันซาลายาอีอาจารย์มาตัวมามอจิเจนด้วยทัวรู้กันเลยตัวมากูงี้ใส่เจเนติมเฮาปะละทัวรู้ยัยอาจารย์ตัวมาอีเจนสมาตรงยันตัวรออีทัวมีอุ้งอจิมิวมาลงแก่ตัวคนนั้นในแข่งกับตัวมาอีนั่งลงตาเลยด้วยปัตมาอุ้งเจ้าเนี่ยน้องสงอาจารย์เอพีสวยแลมยันดูแดนทางแก่ตัวลูกเดียวอีมีอุ้งเนี่ยอัลลังตัวเนี่ยทัวมีอุ้งอจิเจ้าเจเนตายตัวมากะตัดดียาแดนตาเนติมเฮาปะละเชื่อคือทัวรู้อีมีอุ้งอจิเจ้าเอพีอันนี
mùi nào nè bì, xây thế mà lấy. Tù nhá là, thì lùi mẹ hông ạ chì hả tù nét đù lại trò. Thà bì mẹ, tù mẹ nào có, nụ nhẹm chọc nhau bì, xây thá đù nhẹ nè. Thì lùi em mẹ nào rồi, mà nà chì bông nhà bì đó, ý xa khát thà nè. Nà bì, thì lùi ạ yán chá tà bông nhà lấy, tù hát rõ xinh yên nguyên bà lấy lùi bè. Tù bà lùi mọc chì nảy mà bù lì, bè lông ạ xin đù ra bè chì à mẹ. Ái lờ tùy gà, tì yào thê, xây cú chì yô lại ý. Thôi xe mà, thôi lùi mà, tất phát xa bói đuền thai nè ý. Trò lưu gà, tư mơ ở lông hoa mà chì bà, trù gành gà tên biển thả tò xa tạo phùy à mẹ gù, y xì xoa xa tạo lưu nè y. Bánh chín lưu mà mù, nè lông ta mẹ, trò thay thịt không trở là gà, trò lưu y mẹ ông à nghĩ sai chì nè đê. Chín xe đuôi, trò lưu gà, tư y mẹ nà ở lông hoa phì bất tạ trả lại y. Trò gà, trò mò nghe mẹ tò, ảnh tạ nà xe tông nè kè, lưu nghe đi yào y châu tuyên bò là đê. Chín xe đuôi, trò lưu gà, tú y miền nào à, lông hoa phì bớt tẹt chả lại. Thôi cả, chờ mong ngày về đó, à tẹt, nãy xe tàu này khang sĩ, lưu nghe đi vào giờ tuyển bỏ lại. Bạn chuyến gì mà, anh ở đơn hậu tòa bì. Hí, cha mẹ này, hú suy thà mà lại, à mẹ lấy tiền bây giờ trả bỏ lại. Mí, hậu bà đi, chứ nó à, ta thấy nóng gì cả, à cô rú yên bên nhà tiền bạc, nhìn nghe á chú bà. Á chú, cha mẹ gà, hoàn tạo á nhà bình gà. Á chú ye, mẹ ngủ bình đuôi là hoàn toàn lại đó. Mẹ ngủ bèo tối lại đó, à sao nào đang xem đuôi rồi bố? À khu chợ rồi, mẹ ngủ bình đuôi này ở trên này á, bây giờ chị này giờ con nào bèo lên đi bà là? Học bà đi, thì lưu bùa miêu cho phụ trợ. Từ á, sẽ có ở khách trại nhà nào cả, bên chuyến này á, đặt xe hồi chị lại, bị má, đặt bên đặt xe cô, cho lại bị. Tôi hiện là lâu dài này xem bị đó, nà chị hoàn này hà đâu này, khán giả sẽ có trung bộ lại trả đi. Thôi sẽ có rằng. Bạn chúng này khả năng của sức này trông khá tỏa ý, miễn nào lại khuất này biết tỏa đi. À chú gà. À khu đó, chân nó bỏ á, lưu ra giá này này, hoàn sinh mưu ở tráng tạo dòng tất thế gì, xe chú phía này bị lê. Đã cháu, đã dòng đi ao ở tay hoàng gà, lấy khả này mà làm tìm nó. Bạn chúng này nà lòng đàm nhà, biến thành xóa nà chèn tỏa ý. Từ mà gà, gắn gù. Ngâu chà ra giá, nhé ý mẹ đã tuyên tuyên xí chà lưu lại ý. Thưa xe mà, à chú đập xì lê, xe chú gà. Từ mà xe tù ý xí xóa xào lạ bì, chế dòng nhạc trang lại đề. Chế nào, bánh chuyến lì à, phù xe nữ nhàn tò ạp dòng phê, á bà đi à, bèm bà lạ ý. Chuyến lì, nè nè gáo nè nó. Gáo, gáo mà nè, à, xe chú. Thì nè mẹ gó, nè khó bú mà hò bù, nè nè ngà nè bó hà nà khu chá mà. Ngài à, xe chú mà hò bù, tà chê nấu xì à, nè nô yà lạ áo gà, bè nhà tè mẹ mong nà mà, bì bà mẹ á chú ạp xe nè, trò bà đó, bạn chuyến này cả, gắng cố tất tuyệt khảo, xem cả ao lại, tất sẽ thêm mà bên, từ mai miền lông anh em mà miền gì miền xí trả lại, xe chú cả, từ mai cố sai tiền này, từ tiền này bao má, bạn chuyến này từ miền xí ao mà, biết quên toàn miền cố số gì này thì là sai tiền này mấy, bạn chuyến này cả này, mấy mấy ít lông da này mà nhiều, nhỏ lên trong da kia đó, chết từ a chú a nghĩ sai tiền này mấy, sao tao sai này rồi, lưu miền xóa xí lô này. Từ đó lê, trở đi ngã đầy xe này tỏa khá. À lòng xong đầy xe này tỏa lưu khán giá lại nhà lê. Bạn chuyên lê nê, à chú khó. Xe chú mà, đi áo cụ đi áo, áo ô hoàn tà xoá chê. À đầy mà, chỉ quên xe áo bông hề mẹ cụ, bình lê mẹ nhau nê chá ý. Từ đó đi áo cụ đi áo chê, mì tì xe kà mạng mạng sô phía chá bá. Thôi xe, chá mẹ ngã, từ đó nê áo chá tụ, huyên áo, giá trang lại đẹp đoá. Bạn chuyên lê nê, xe chú mà, bình lê ạ tạ
nga zha bu le zga de kong ga man ni bi ne du le she chu ba zga le bya ba le a che u so da bwa ma a tai shi ni da mya ka la pat lo ba lu ma ma mi pyaung nai aw swel lan ni de cha da be ha tai man ne zga bo bya ပိုင်ကျွန်းလေးမျက်နှာတစ်ခုလုံးဗန်းနူရောင်တန်သွား၏သူမကရှက်ပြုံးကလေးပြုံးနေလိုက်၏ချမ်းမင်းပြောတဲ့စကားနေအတွက်အခုချိန်မှာမှန်နိုင်ပါအောင်မလားနေပါရီရှောင်မေးနေတာလေကဲလီဒါရီထားလိုက်ပါတော့နေတို့ဒီမျိုးကိုရောက်တော့ရောက်ခိုင်းငါ့အိမ်မှာလိုက်တဲကြပါလားငါတနိုင်သမျှပြုစုဧကန်ချင်လို့ပါဒီလိုမိတ်ဆွေမျိုးရှာနေရတဲ့အတော်ပဲမင်းနဲ့အခုလိုပြန်ဆောင်တွေ့ရတာတိတ်ဝမ်းသာတာပဲကွာမင်းအိမ်ကိုလည်းလိုက်ရချင်ပါတယ်ဒါပေမဲ့ဒါပေမဲ့ဘာဖြစ်တယ်လဲကွာအာမနာပါနဲ့ပြောစရာရှိတာပြောပါကျွန်းလေးကမင်းအိမ်ကိုလိုက်လဲခြင်းမှမဟုတ်ဘူးနဲ့တူတယ်။မဲလို့နောက်ပြောင်ပြောလိုက်တယ်။အမှန်တော့ချမ်းမင်းနဲ့ဦးဆွေသည်ပိုင်ကျွန်းလေးကအာဇူပေါ်အပေမြတန်ရောစင်ကြည်ကြောင်သိရှိထားတဲ့အတွက်ယခုကဲ့သို့နောက်ပြောင်လိုက်ခြင်းပင်ပိုင်ကျွန်းလေးမျက်နှာကလေးနေရဲလာပြီ။ဦးဆွေနော်ဘာလို့ရှာပြောနေရလဲ။ငါလိုက်မလဲဘူးလို့ပြောနေလို့လား။ချမ်းမင်းနဲ့ဦးဆွေသူမကိုကြီးကရီမောလိုက်ကြ၏။ပိုင်ကျွန်းလေးကရှဲကျူးအားမျက်စောင်းထိုးရေးကြည့်လိုက်၏။တစ်ချိန်လုံးကြောင်အံ့အံ့ဖြစ်နေကြသောကျင်းကျင်းနဲ့တည်ရီပေါ်မှာယခုမှပင်ပိုင်ကျွန်းလေးနဲ့ရှဲကျူး၏အခြေအနေကိုနားလေသဘောပေါက်သွားကြ၏။တည်ရင်ဖုံက"အော်၊ဒါကြောင့်ကျွန်းလေးကမြို့မှာဘယ်ယောက်ျားလေးကိုမှဂရုမစိုက်ဘဲတင်းမာနေတာကိုသူ၏စကားကြောင့်ရှဲကျူး၏ရှင်နဲ့တွင်အေးချမ်းပျော်ရွှင်စွာခံစားလိုက်ရ၏"သူပိုင်ကျွမ်းလေးကိုတေးကြည့်စွာပြောင်းကြည့်ပြီးနင်ကတိတီတာပဲကဲအားလုံးကိုကျွန်တော်လေးလေးဆဆနဲ့ဖိတ်ခေါ်ပါတယ်ကျွန်တော်ရဲ့အိမ်မှာလိုက်ပြီးတော့တဲခုကြပါဗျာစိတ်ချပါကျုပ်တို့လိုက်ပြီးတော့တဲပါမယ်သူတို့အားလုံးတွေစားတောက်ဆိုင်မှာထွက်ခွာသွားကြလေတော့ဤတတိကြီးရှဲကျွ၏အင်ဂီယာတွင်ရှဲကျွ၏အင်ဂီယာမှာအိမ်ဟုဆိုခြင်းတက်အဆောင်တစ်ခုဆိုခြင်းကပုံမှန်ပြီချမ်းမင်ဟူးဆွေကျင်းကျင်းတိရီဖုံနဲ့ပိုင်ကျွမ်းလေးတို့သည်ခေရတဲ့သူလမ်းဝင်လိုက်သောအခါအလွန်ခမ်းနားကြီးကျယ်သောစိမ်မြင့်ကြီးတစ်ခုအားစတင်တွေ့မြင်လိုက်ရ၏။ရင်းဆောင်အုံ၏အပေါ်ဆုံးတက်ရှိနေရန်ပေါ်တွင်အလွန်ကြီးမားသောငွေရောင်လေးပြာကြီးများကလျက်ရှိတော့ပိုင်ကျွမ်းလေး၏မျက်နှာခွက်ခနဲပြတ်သွားတယ်။သူမသည်လေးပြာကြီးအားကြီးကအတိတ်ကဆွေးမြေ့ဖွဲရာပုံရိပ်ကိုပြန်လည်တတိယလာ၏။သူမကရှဲကျူးကိုကြည့်လိုက်တယ်။ရှဲကျူးကလည်းသူမကိုစိုက်ကြည့်နေသည်ကိုတွေ့လိုက်ရ၏။ဒီလိပ်ပြာစီတွေကတ်ထားတဲ့အထိပယ်ကိုနင်းသိသလားမသိဘူးနင်ကလိပ်ပြာစီတွေကိုတိတ်ချစ်တယ်မဟုတ်လားဒါကြောင့်တနေ့တစ်ချိန်ချင်းနင်ဒီနေရာကိုရောက်လာခဲ့ရင်ဒီနေရာလေးကိုနင်နှစ်သက်ပါစေဆိုတဲ့စံနာနဲ့ငါလောက်ထားတာပဲအားသူရဲ့ထိုချိန်တွင်ချမ်းမင်းဤမျက်နှာလေးနံတီးကြီးစွာဖြင့်ကီဟာအဆောက်အုံတစ်ခုလုံးအားဝီဝဲကြီးကတစုံတရာကိုစဉ်းစားနေ၏ချမ်းမင်းမိမာရီစဉ်းစားနေရလဲအော်ဘာလို့မဟုတ်ပါဘူးကွာမင်းဒီလောက်တောင်ချမ်းသာလားစီးပွားရေးကိုဘယ်လောက်တောင်းချမ်းပြီးရှာထားရတယ်လဲဆိုတော့စဉ်းစားနေတာပါရှဲစုရဲ့မျက်နှာမတိမတာပြတ်သွားတယ်တိုးတော်လေရုပ်ချင်းပဲအဘာတရားရှိမောလိုက်ပြီကျွန်တော်စားတောက်ဆိုင်မှာပြောပြပါပြီဗျာကျွန်တော်ရဲ့အနာကြီးဆွေးမြေ့ရလုံးနဲ့ခံစားချက်ဝေဒနာကိုမခံကျင်စိတ်အဖြစ်အသွင်ပြောင်းပြီးတော့ကြိုးစားခဲ့လို့အခုလိုအခြေအနေမျိုးဖြစ်လာရတာပေါ့ဗျာကဲခင်ဗျားတို့လည်းဗိုက်စာနေကြရောပေါ့အပေါ်တက်ကခန်းကိုရောက်မှကျွန်တော်တို့ခုစားဖို့စီစဉ်ပေးပါမယ်ဗျာကဲအားလုံးပဲကျွန်တော်နောက်ကိုလိုက်ခဲ့ပါမကြမီသူတို့တည်အလွန်ကြီးမားကျယ်ဝန်းသောခမ်းမကျဲကြီးတဲ့သူရောက်ရှိလာ၏ခမ်းမ၏နေရန်ပေါ်မှာလည်းလက်ပြာကြီးတကောင်ပုံဖော်ထားသည့်ကိုတွေ့လိုက်ရတယ်ခမ်းမထဲ၌ဇပွဲကလေးထိုင်များရှိနေပြီးဇပွဲပေါ်တွင်စားတောက်ဖွဲရများအသင်ပြင်ထားသည့်ကိုတွေ့လိုက်ရတယ်ဒါပြင်ပကံလုံးတူစုံခရဲများကစနစ်တကျရှိလုံနေ၏ရှဲကျူကကဲမိတ်ဆွေဟောင်းတွေပြန်ဆောင်တွေ့တော့စိတ်တန်းကြစားတော့ကြပါခရီးရောင်လည်းအတော်ဝေးကြီးရောင်နေလာရတာဆိုတော့ပင်ပန်းကြမှာပဲအတော်လည်းစားနေကြရောပေါ့ချမ်းမင်းကအလိုက်တဲ့ခေါင်းကုန်ကြီးကကလက်ထိုင်တလုံးတွေဝင်ရောက်ထိုင်လိုက်ဤကြာလူများကလည်းအတီးတီးဝင်ရောက်ထိုင်ချလိုက်ဤရှဲကျူလက်ခုပ်တီးလိုက်ရလမ်းတွယ်လေးထဲမှာမိန်းကလေးလေးယောက်ထွက်လာကချမ်းမင်းတို့ထိုင်နေရသူရှောက်သွားကပကံလုံးများကိုအတီးတီးလှမ်းလိုက်ဤသူတို့မတို့ရေလှူရှာမှုမှာအလွန်တွက်လက်၍ကြီးကောင်းလာပြီရောက်ရည်များကလည်းချောင်းမောလာတယ်မိန်းကလေးများအောင်ဂယုမဆိုင်တတ်သောစိတ်မဝင်စားတတ်သောချမ်းမင်းပင်သူမအားတစ်ချက်ကြီး၍စိတ်လှုပ်ရှားမိ၏ထို့သူပိုင်ကျွမ်းလေးမှလည်းထိုမိန်းကလေးများအကြီးကရင်ထဲတွင်လှုပ်ရှားနေမိ၏ဟင်အာဇူရဲ့အိမ်မှာမိန်းကလေးတွေများလာချီလားသူတို့ကဘယ်ကနေရောက်လာတာလဲအာဇူကလည်းဘာဖြစ်လို့ဒီလောက်ကျော်တဲ့မိန်းကလေးတွေကိုခေါ်ထားရတာလဲသူမကမကြေမနက်တွေးမိ၍မျက်နှာမှညိုနေတယ်ရှင်ထဲမှာလည်းပဝင်မကြသလိုခန်းစားလိုက်ရ၏ထို့ချိန်တွင်ရှဲကျူကသူမဘေးမှထိုင်ကုန်တွင်ဝင်ရိုက်ထိုင်ချလိုက်၏
ทุนาไปจวนเลยประกาศลงเลโก้ลายวีข้าวเสียเปลี่ยนยาโก้คัดเทปไปไหลจวนเลยในใบสารในใบเมาล่ะซาไลเปล่าจีซูว่าเว่ตัวมาตีข้าวเสียเปลี่ยนในเบเกงโก้อาบาริยาซาตาวไลดอยจะลืมยากันเลยตัวมาในดูอาบาริยาซาตาวไลดอยทุกตัวซาตาวยามาเลดันตัวตัวเพียจวนเลยเปลี่ยนเลยงาดูปัตมาซองจะวุ่นมาตัวตัวสาเกียร์เลยข้าวเสียเปลี่ยนยาตาโก้งาลงว่ามันมีวุติลา ไปจ้วงเลยเปล่าเขาเนี่ยไปเขาเสียเปล่ากูซาตาวเนี่ยแต่ดูอาลูซาตาวพี่สิเด็กเขาเป็นเรื่องยากกับแกมีกูเต็งสีตัวร้อยจะแพ้ยังเลยยาวสีลาบีตัวมารู้เลยแท้ด้วยไอ้ยาอุเนไอ้ยาขวัญยาเต็นท่าดีเป็นเรื่องยากเลยปลาไหลตัวมารู้ไอ้ยาเป็นยาอาสเวบอตัวเต็มไปไหลเชื่อจู่ก็แกเช้าเมนูหูสีดูอาลูอาบาริยาซาตาวจะแบบยาจะเอาเงาโซนิดชุดวัยยศเสียงไอ้ยาบยา ตัวเสียงตัวพี่สุบีไม่เลี้ยงยากกับความยากเลยตัวไอ้ยามยากอธิษฐานไปไหลอาลูจะนอนดึกคุยดาวไปยาสิจวนเลยอยู่พิเศษที่คุยยาเสียชิลูจะเอาแค่หัวคะแนนแล้วขอตั้งเงินอยู่วะพอพิเศษเลี้ยงกูจู่เย่ที่อยู่ลากิโลไม่ยาวบุลาเน่ง้าวไม่ยอมเจ๋ไล่มาจีบานเน่ตัวเสียงตัวพี่ก็ทายามาทลายเท่านั้นเช้าเมื่อไปด้วยยันเด็ดไม่เงี้ยไม่ไปไหลอีเลี้ยตัวรู้ด้วยอาการนี้ยาวเลย ไล่ไปไล่ไปมาจากเงินมุ่งโจมมาสุดรอตู้น่าจะน่าว่าใจก็มาไม่ติดเคลียร์ไล่ไปอย่างนี้นะคือแต่พี่แปลงเสกก็จะกลับไปตัวเองปัจจุบันเลยดีอาจจะวิจิกรรมยังกูน่าทางเองเช่นเนี้ยมาวันนี้เจ๊กวยไล่เติมมาอีเมลอ่ะส่งด้วยไม่อีเมลเชื่อว่าในเรื่องด้วยไม่ตามยังกูปกคับปกคับแล้วก็ไม่อีเมลจะเสียบทิ้งไปไล่เท่านั้นเติมมาติดทายามาทักก็คือสั่งเองเนี่ยจะเซ็นด่าก็อยู่ไล่ ใช่ไหมในเบื้องต้นเช่นในที่อิเลียนสุดที่เมื่อไหร่ก็ตัวมาสิตัวเชียวก็คือสั่งเองเนี่ยจะกูแลอยู่ไล่เท่านั้นอาการในยันตะคือบอดเวนชีโตมองแต่ตะคือกูเสียใจไล่มีแต่ในตัวจะกับบอดคือเชื่อตัวเองอิเลียนก็ไปจวนเลยกูอุ้งยกก็ลามามาอาเทมาอันนั้นอยู่เต็มเพียงท้าบาบีเท่านั้นจะกับไปบอกไปในกูเปียบยาวีเพียงเล็กทว่าตัวเราเองไปจวนเลยเช่นเนี้ยมั้ง อาจูตัวมอเชื่อจู่อีกจู่มือด้วยเชื่อแน่ด้วยสู้แน่ใจกว่าในไม่อีตัวมาดีก็ได้บอกด้วยอันตรายเลี้ยงไรไปอาจูเองในตัวพี่ยังเลี้ยงตัวเราไปไอ้ยังน้องก็แชมป์ไปจังนั้นบอกก็อาจูเนี่ยบ้ามาไม่ใส่ตัวบ้าละไอ้ยังน้องก็อาจูอาจูตายเลยเสียเลยเสียท่านุ่นยันเลยอะคืออาจูก็รอพี่สิเอาซะพี่ส่งใจว่าไปมานานที่เลยเสียท่าแค่ไหนอาจูพี่เนี่ยไป ไม่บอกเลยเนี่ยไอ้เชงก็อาจจะมาเผาตัวละแต่ที่จริงเชื่อจู้เพี้ยนไปไปเชื่อไปตามมาอาจจะอบยันด้วยไหนบุงาจะจีสังเกตอะไรก็เพี้ยนไปละตัวมาดีเชื่อตัวด้วยในเสมาแต่ก็อารมณ์เลยอยากป่วนอะไรวันนั้นตัวมาอีเลียนสุดที่ไม่เลยไปมามาอย่าไปมาอีมาสุดที่เขียนเลยอ่ะหนูเองจีบีใครไปเลยไปจวนเลยเชื่อแน่ด้วยหนูทวีตต่อขันซาจะคือเชื่อปล่อยตัวมาดีหนูได้เองจีก็แล้วอยู่ เอ็งจีมาตัวมากูบอกด้วยอารมณ์ไหลพะโลในจีสุดจะมาทำไมท่านเองจะมาที่นี่เอาอย่างนี้จ้าบีลาโอเคต้องนี่เราตัวชิบาวิเช่ท่านเองมามาพาจังมียาอะไรอ๋อไปเรื่องเมาเบาทำไมอาจูอ่ะเอ๊ะมาเมาเบาเชื่อจูจะมารู้ยังตะเคียนเลยเชื่อจูเนี่ยมามารู้ว่าเงี้ยตั้งเงี้ยเจนเลยตัวมามารู้เนี่ยคุยความไปอ่ะคือรูปยังส่งเรียร์ได้กูวันตามมาเลยจ้าบีเม่ตัวมามารู้ประมาณศาสนาอย่างเงี้ยรู้เมาเบ่เนี่ยเดี๋ยวมันจะลาลูกว่า มาม่าเถอะนะมาในวิเชนเฮ้ยล่ะป้ามาเลยจะมาที่อยู่ยาวหลายเชิงอาซาบีแต่เคียงเลยอ่ะชูตาจังอนุญาตจังศาสนาเมงเลยสุลุมาม่าที่อยากเป็นยังบูเดตัวเป็นเมงเลยกูมาอ่ะคือเรามาศาสนาบูบูจะก้ากูเลยนุนุญาตมาเปียบบูบูมาม่าพับเชลุแต่เนี้ยชินี่อะไรเหี้ยแต่เนี้ยชี้อ่ะมาหอบเบาเกว่าตัวไอ้ลูศาสนาเนี่ยใส่เนื้อสุบีมาม่าใส่มะกอกชินี่ได้ปะท่านเนี้ยตัวไอ้ตัวบีละ มาตีหัวมาสสวาร์อาคารนี้อะไรทั้งหลายไปที่นิวเดลีก็ไปคันลูลาไปได้ปะมาม่ารู้เพื่ออะไรก็เอกมิลาโอเคตัวแค่เนี่ยวันต่อจากมาไปไอเดียไม่เอฟุสุรากาจะมาตีบุก็มีลีเก๋จะมาลีเล่ไอเชียงปอมาม่าอนุเดลลาปูเดียดจะจีสุจะมาเลยเกว่าโอเคมาม่าจะมาเอาเครื่องพิวว่าเอออาคารในการไปต่อตอนเลยตัวม่าไอเชียงเนี่ยด้วยหากเนี่ยคันซาลายอีตัวม่าตีเชื่อจู่อีมาจีมันนับเชื่ออาคารเนี่ยวันต่อตีมีน่าอ่ะเปลี่ยนเลยมียังลามีอี ตัวก็แต่เป็นจะใช้กูใช้อะไรไปตัวงาดาวเองวิทยาเนี่ยหลายอย่างเลยสุดามาตีวุ้นในดูเลยพามันพี่งาตัวอยู่ร้านอะไรอย่างเช่นแบบยามเองโน้มวยเนาะงาตัวบอกใส่เบี้ยงตัวนี้ลูกเทียนแล้วดีเอาไหมตัวมาตีไอ้เหลือเส้นใจ
အခိုင်မှန်မတဲပေါက်မှတစ်စင်အပြင်ဘက်ဝန်းကျင်စီသို့ငင်းမြောင်ကြည့်လိုက်၏အတော်ညင်းနေလာပြီပဲခြံဝင်းကြီးကလည်းကျဲလိုက်တာခြံဝင်းတစ်ခုလုံးအပင်တွင်နဲ့အုံဆိုင်နေတော့အရင်အလှပါတော့မတွေ့ရဘူးတော်သေးတာပေါ့ဘန်းဝင်လေးရှိနေလို့အာကျူကတော်တော်ချမ်းသာသွားတာပဲသူကဘာစည်းဘွားရည်လို့လို့ဒီလောက်တောင်ချမ်းသာသွားရတာလဲသူ့ရဲ့ချမ်းသာမှုကဖြူစင်ရိုးသားတဲ့ချမ်းသာမှုကဟောက်ရလားမသိဘူးသူမသည်ထို့သို့စဉ်းစားမိသောအခါရုတ်တရက်လက်ကမောင်းနှံကိုအလိုအလျောက်ဆွဲချမိလိုက်၏ညဤတိတ်ဆိတ်မှုအောက်တွင်တကားဖွင့်တံမှကျဲလောင်စွာထွက်ပေါ်သွား၏ပိုင်ကျွမ်းလေသည်အခန်းထဲမှလှန်ထွက်ကခန်းမတစ်ခုလုံးသို့မျက်လုံးဝှေ့ကြည့်လိုက်ရာမိမိ၏အခန်းနံရံပေါ်ရှိမောင်းတံကဲ့သို့တစ်ဖက်မျက်နှာချင်းဆိုင်တွင်လည်းမောင်းတံတစ်ခုတွေ့မြင်လိုက်ရ၏ဒါပြင်မိမိ၏ကလေးရအခန်းနံရံပေါ်တွင်လည်းမောင်းတံတစ်ခုအားတွေ့လိုက်ရ၏သူမသည်လက်ပြာရောက်ရှိနေသောရှဲကျူ၏အခန်းစီသို့တွက်လက်စွာရှောက်သွားလိုက်၏ထို့နောက်ရှဲကျူ၏အခန်းမှလက်ပြာ၏မျက်လုံးအားဖိနှိပ်ရန်ဟန်ပြင်လိုက်စင်မှာရုတ်တရက်လက်ပြာ၏ရင်ဘက်ကွဲထွက်ကတကားပေါက်ပွင့်သွား၏ပိုင်ကျွင်းလေးအံ့ဩတွေ့ဝေစွာကြည့်နေမိ၏မိမိကလက်ပြာကြီးမျက်လုံးအစုံအားမဖိနှိပ်ခင်အဘယ်ကြောင့်ဤတကားကပွင့်သွားရပါသနည်းရှင်းသူတွေ့နေစင်မှာရဲကျူ၏အေးဆပ်သောအတန်ကကျွင်းလေးအထက်ဝင်ကျင်းဝင်လာခဲ့လေသူမအခန်းထဲသို့လမ်းဝင်လိုက်တယ်ထို့ကအခန်းတကားမှာအလိုလျောက်ပြန်ပိတ်သွားတယ်အခန်းထဲမှာမီးရောင်ထိန်းလင်းနေတယ်အာကျူသည်ကလက်ထိုင်းတွင်ထိုင်ကသူမအားဆူရှစွာကြည့်လို့နေ၏ပိုင်ကျွန်းလေးကသူ့ထံသို့ဖြင်းချင်းစွာလျှောက်သွားလိုက်တယ်။ကျွန်းလေးနေတီကလေးထိုင်မှထိုင်မှ။နေငါလာတာဘယ်လိုလုပ်သိရလဲ။ရှဲကျူကသူမကိုစိုက်ကြည့်လိုက်။ထို့နောက်လက်ပြာပုံတံတကားဝစီသို့လက်ညှိုးညွှန်ပြလိုက်ပြီးဟိုမလေးလက်ပြာရဲ့မျက်လုံးကဒီခန်းထဲကနေအပြင်ကိုမြင်နိုင်တယ်။အပြင်ဘက်ကလှုပ်ရှားမှုတွေကိုဒီမျက်လုံးဘက်ကနေတစင်မြင်နိုင်အောင်လှုပ်ထားတာလေ။အာကျူနေငါ့ကိုစိတ်ဆိုးနေတော့မလား။ရှဲကျူးကစကားမပြောပါသူသည်မျက်စိရှင်းမှပိုင်ကျွန်းလေးပြောက်သွားမိကိုစိုးရင်သေးလားစူးဆိုင်စွာကျင်းနေမိ၏ပိုင်ကျွန်းလေးကအာတူနေငောင်းနားလေတင်ပါလေဟာအခုငါတို့အုပ်စုကိုချမ်းမင်းကဥဆောင်ပြီးလာတာပါဒါကြောင့်လည်းသူ့ရဲ့စကားကိုနားထောင်ရမယ်ဆိုပါတော့နေမလို့ပြောလိုက်တာလဲသူကနေနဲ့ငါတို့ရဲ့ပညာသင်ပဲအကိုကြီးတယောက်ဆိုတာနေနားလေတင်ပါလေဟာငါဘွားမှာဘသူကမှနားမလဲချင်တော့ဘူးကျွန်းလေးအထူးသဖြင့်နေနဲ့ပတ်သက်လိုက်ငါဘသူကမှနားမလဲချင်တော့ဘူးနေတည်ရလားလူတွေကိုငားနားနဲ့လုံလုံလားမသိဘူးလူတွေကငါ့ကိုနားမလဲကြတော့ဘူးသူ့ရဲ့တမ်းမှာခံမင်းနာကြည့်နေရပါ၏သူသည်ကတင်ပေါ်တွင်လဲလျောင်းလိုက်ကစကားဆက်လိုက်တယ်အဲ့ဒါကြောင့်လူတွေရဲ့ဆန္ဒအားလုံးကိုငါဥပိ္ပခါပြုထားလိုက်ပြီးအဓိကအရေးကြီးတာကတော့ငါရဲ့စိတ်ချမ်းသာမှုပဲအဲဒါပေမဲ့နေနဲ့ကဘသူစိတ်ချမ်းသာမှုကိုဦးစားပေးမလဲဆိုရင်တော့နေရဲ့စိတ်ချမ်းသာမှုကိုဦးစားပေးမိမှာသိကြတယ်နေတကယ်ပြောနေရလားတကယ်ပြောတာပေါ့ဒါဖြင့်ငါစိတ်ချမ်းသာဖို့အနေတစ်ခုလုပ်ပေးပြောလေဒါဆိုရင်နေရမျက်နာကြီးကိုစူပုတ်တဲမှမနေပါနဲ့ဟာငါမနေတတ်ဘူးကျွန်းလေးနေငါ့ကိုတန်ရောစင်ရှိသေးတယ်နော်ငါဂရိတီပါတယ်ဟာဒါနဲ့နေငါ့ကိုပစ္စည်းတစ်ခုပြဆရာရှိတယ်ဆိုအဲ့ဒါဘာပစ္စည်းလဲရဲကျူးကလဲလဲယောင်ယောင်မှထားကပိုင်ကျွန်းလေးဤကလေးထိုင်ရှိမှစပွဲကုံအန်ဆွဲကိုဆွဲဖွင့်လိုက်တယ်ရွှေရောင်တတားလေးကိုထုတ်ကြည့်လိုက်တယ်ကျွန်းလေးနေမျက်စိမိတ်ထားပါကဲရှာပြီမျက်စိဖွင့်လိုက်တော့ကျွန်းလေးဟင်သူမ၏နောက်မှာလှုပ်ခနဲ့အတန်ထွက်လာ၏သူမ၏မျက်လုံးများမှာလည်းအလုံးအံ့အားတင်နေ၏တက်တောင်လေးတွေတွင်ကြီးမားသောလက်ပြာကြီးတစ်ကောင်၏တက်မဲ့ရုပ်ကျွင်းရှိလိုနေ၏ဒါနေနေကခွဲခွာခါနေအချိန်တုန်းကဟုတ်တယ်ကျွန်းလေးနေနေကစပြီးတော့ချိန်ခဲ့ကြတဲ့နေရာနေုံကဒီလက်ပြာကြီးဖမ်းပေးပြီးတော့နေဖေရဲ့လဝရိုက်ချက်ကြောင့်သွေးမထွက်ပဲရင်ခွဲသေဆုံးခဲ့ရတဲ့လက်ပြာကြီးလေးနေနူအားလုံးထွက်သွားမှငါကောက်ပြီးတော့တင်းစီထားခဲ့တာနေုံတတိယတိုင်းငါထောက်ကြည့်ခဲ့တာဒီလိပ်ပြာကြီးရင်ခွဲသေးတယ်လို့ငါလည်းရင်ခွဲမတန်းအသိနှလုံးတွေကြွေမွားပျက်စီးခဲ့ရတယ်အဲ့ဒါနဲ့သိရလားအဲ့ဒါလည်းမပြောပါနဲ့တော့ရှက်ကျူရဲ့ငါလည်းနင်းလိုပဲခံစားခဲ့ရတာပဲဒါနဲ့နေနေကခွဲခွာပြီးတော့နင်ပါရီဆက်ဖြစ်သေးလဲငါနေနေခွဲခွာပြီးတော့ချမ်းပိရသိကြီးစီကဒိုင်းပညာကိုတနေ့တော့ကြိုးစားသင်ယူခဲ့တယ်ငါပြင်းပြင်းထန်ထန်ကြိုးစားလေ့ကျင့်ခဲ့တယ်နောက်တော့ဆရာလေးတရားကျင့်မှုချမ်းပေတောင်ထက်လူတွေနဲ့ပူဝေးတဲ့နေရာကိုထွက်သွားတယ်။ငါ့ကိုသူနဲ့လိုက်ခဲဖို့ခေါ်တယ်။ဒါပေမဲ့ငါဆရာကိုနှုတ်ဆက်လိုက်တယ်။သူနဲ့ငါချမ်းပေတောင်မှာလမ်းခွဲပြီးတော့ငါခြေဥတရာထွက်လာခဲ့တယ်။အဲ့ဒီနောက်တော့လူတယောက်နဲ့တွေ့ပြီးတော့သူကငါ့ကိုမွေးစားခဲ့တယ်။ဟုတ်လားအဲ့လူကဘာသူလဲဟင်။ရှယ်ကျူးရင်မျက်နှာခွက်ခနဲ့ပြတ်သွား၏။သို့တော်လေသူချက်ချင်းကိုထိန်းက။သူကကုန်တယ်တရားပါ။သူနဲ့နေရတဲ့အချိန်မှာ
ตุ๊กเสียปัญญาเรียนเต็มอยู่แค่อะไรตุ๊กเวลาตัวเราตุ๊กอยากมือดีสักแค่ปีเดียวงานที่เราเชนี่ที่ยาวจูซังแค่อะไรไปเนี่ยที่เราใช้ตลอดไปเราลองจูซังแค่อะไรงานใต้จูซังแค่อะไรพอจุนเลยในนั้นอ่ะค่อยๆอะไรฮะมือจีมันพี่สมุจจำเข้าละถ้าจังงานยังเนี่ยขาดีน่าจะมือดีเนี่ยพี่ถ้าจูซังแค่อะไรพองานยังเป็นแบงค์แค่ปีมาที่เราเชนี่ยาวละนะบ้าฮะนี่ก็งานในค่อยๆไปลองงูบุลา งางูยองเดินไปห้องมาเลยฮะชิวตัวมาจะแข่งซ้ายกันยาละปองาเพี้ยวในนี้ดีๆสักการ์มาเปียวไปสักเก้าเคราะห์น้ามาใส่ปีตัวไปเปลี่ยนไปอยู่สักการ์เปียวรัตตี้ละงาเลยเชิงก็มาแต่แข่งซ้ายยาเคราะห์ปะฮะเอ็งอาบับเชลูเลยงานนี้อยู่แต่ยองเซิงชิลูปอเชื่อจู้อ่ะแม่เขาหน้าพายกูไปงาตัวมาอีกนักการนาสีตัวดูแกตัวไปในภาพยนตร์อะไรเด้งานนี้อยู่แต่ยองเซิงชิลูปอปะในภาพยนตร์ ตัวอีสก้ามาส่งมีไปจวนเลยอีละที่สกุลเมียก้าตัวอีจอบีอันเนี้ยจ้าอยู่ไหนตัวเนี่ยจ้าอย่างตอนเนี้ยมาจ้าจะยังสามีทำไม่ได้งาที่สก้าเรียกูน่าจะมีอะไรจ้าจะนั่งรู้ปะฮะเนี่ยจะต่อรู้เลยจ้าได้ไหมจวนเลยเนี่ยเลยฉันอาจจะปวดหลังเลยตีละเอ็งอาจจะปวดชิบูกลางเลยงานนี้อยู่ใต้เช็ดตีละจวนเลยตัวดีไอ้เราพี่ ไปจวนเลยไม่น่าอันไหนอ่ะแม่หมอสวะในใช่ละอีไปจวนเลยมาตัวอีเชิงเงินได้ด้วยเมนแต่ในมีตัวประมาณยังแต่เราในอีอาจารย์จ๋ามาเชื่อจู้อีเชิงเงินได้มายังช่วยก้าในเอียงอ่ะอาจจะมาหัวละหิปั๊บสิลูเลยเอียงน้องอ่ะจำเป็นต้องแนบว่าอาจจะว่าอายุตายเลยอากูเชื่อจู้ก้าเราเอาเด้เอียงน้องอ่ะอาจจะมาไปยังเล่นหลานตีจ้าเลยทำไปไหมง่ายเด้งอ่ะในบ่อทรายมีดตาแต่ยังเสงาเราแล้วมันยังเลี้ยบุษราในยองมา งานนี้เดนเน่เดนเน่ได้เชิญเชิญมาเปลี่ยนสัญญาไม่สุดละยังจะมีเรื่องทำอะไรอ่ะคืองานมีเรื่องทำอะไรได้เดนเน่เปลี่ยนสัญญาไปงานรุ่นนี้กางตัวด้วยสองเซนเชื่อป้าเซนลูกงานสุดท้องดีบ้าไหมอาจจะเนี่ยเปล่าสุดละเลยอ๋อพ่อแม่เขาเปล่างานยังไม่สิเอาก้าในนั้นจะเจ็บเปล่าตัวมาสู้ยังหรือเปล่าจวนเลยดีใจเนาะในงานยังไม่สิเอาก้าในเปล่าตัวไม่สวยงานยังวิ่งในคณะกูคุยกับตัวเลยเชิญมาไปงานคุยกับนายดอมไหมในงานเอาคุยมาตัวมาในจวนเลย จอมานุอาจุยเอ้ยลูกน่ะไม่ใช่สิ่งเก่าเลยมาจ้าไม่ยากเสียแน่จวนเลยงานนี้อยู่ละทัศน์เช่นไงไปจวนเลยเอ็มยานาตัวเองง่ายตัวเองเนี่ยงานเบี้ยวเลยสิ่งเก่าแล้วมาแค่ไหนบูล่ะถ้าส่วนเลยงานเบี้ยวเราว่าบูงานในเบี้ยวเลยสิ่งเก่าแล้วมาแค่ไหนดูมาเข้าบ้าบูทำไปไหมคือเราเราเสียใจมาเนาะงานนี้อยู่แล้วว่าแล้วมาท่าไหนได้บูพับเชื่อเลยไปจวนเลยดีชีวิตตอนมีเราเมียเพี้ยตัวอาจจะไหลเจ้าเดียตัวมาเอ็มยานาเอ็นเนี่ยนะไม
ตัวเองงาง่ายกูกูไปเหยียดชั้นเลยอ่ะมุดคือกูไล่ดูเสียแต่มาลุยออกมาเดียวเลยชั้นเลยสองบาทตัวเกียร์ไปตีเหรอฮะตัวมาก็ไอ้หลบอยู่เองอาบาร์เดียงูใช้ไล่ไปเชื่อจุดีบาสก้ามาไม่เปลี่ยวไปตัวมาอ่ะตั้งแผลทลายอาจารย์จามาไปจวนเลยก็ตัวเองยังเงินเดียมาช่วยก็ไม่ยิ่งมีกูตัวไล่เด้ปีน่ะ คืองารุทีนี้กูยาวเลยล่ะเอริมือกูสลายผู้ไปอุบลีกูแล้วจะลงจากเราไปดูเสียงมือมือกูจู่ลงนี่เด้อุบลีไหมดูใส่ตามากูงากูได้ตั้งแต่เชิญเลยเปลี่ยนไหมงากูกูแต่เดี๋ยวรู้จะตามากูงาเล่นเนี่ยกูได้แต่เปลี่ยนผู้ส่งเพื่อชาชาบีบีอาจูตัวมาเหยียดตามาจะตาหนีเชื่อจู่อีกขนาดกูจะเชิดตรงขาตัวอีโทษดูตัวอีนั่งลงตามาเลยสู้แค่เพียงใจใจใช่เนี่ยแค่นี้ยังตะเกียดูอารมณ์เป็นแค่ยาขลายจู่ลี งาเชื่อมอะไรจ้ะงาจะสงสัยกูเจ้าอยากรู้มาละกว่าเช่นนี้ด้วยที่ดูเหยื่อไหลอาจูเนี่ยที่มีอุตตรนั่นสมาปนอ่ะงาอ่ะมือเข้มเช่นไหนแม่เนี่ยอะไรไล่ผู้บีมาละฮะงาที่มีอุตจันเจมาเลยเนี่ยอ่ะมือเข้มเช่นไหนแม่เนี่ยอะไรกูไล่ผู้บีไหมปีโดไอ้ยันเจนี่บูเกาเนี่ยตายละปารีจะกงชีเดียร์เนี่ยกูเลยไล่ผู้บีไหมเข้าบีละเจสุดจะมาเลยอาจูเอ๋เนี่ยงาจะมาเอริจิตุสกามลูกมาบุเลยอาจู งาทีมุกเกษตรไปเนี่ยอุลัตเทมิตะเกลือเพียบๆตะเชนงาเพียบๆแค่ได้อากาศที่ยาวเลยไม่เพียบๆเต็มผู้สวยนะงาอย่าลองกูสั่งไม่ไปเนี่ยพวกอะไรกูเวลาเกมตีเยล่ะไอ้ร้านเนี่ยช่างตาลากูดูยาวเลยพี่เลยสกามพ่อผู้สุราชมาเนาะตะเชนงาเดี๋ยวเนี่ยเอาคุยกันยาวเนาะงาอยากเชนเนี่ยมาพะลุ่มมาไม่ได้เนี่ยเนี่ยอุดรธานีอะไรติดล่ะไอ้เชนงาตางาคู่เวลาสวยงาพะลุ่มมาคุยกันไหนมาพ่อผู้พาไปเพียบๆงาลุ่นยาวเองไม่ได้เดียวเส้นมัน
ွားရဲ့အတန်းမှာအလွန်ပင်လှိုက်လိုက်လဲလဲရှိလာ၏။သ
ตัวมาอีสกากูน่าท้อเองเชื่อจู่อีนั่งลงตามยาอายุพี่ว่ามันจะผู้หลังเปลี่ยนแปลงตัววัฒนากูขันซาลายาบีจุ้ยลี่เอ๋ตัวก้าไปจุ้ยลี่อ่ะเชียงกวนเดียตัวสวยตัวงาเนี่ยน่าจะคือหลอกนะนั่นใช่ไรจะใส่เทมาบีตัวอีดีกูลองสิตัวอีมียังเลยสูบบวกเราชาลายจุ้ยลี่เนี่ยน่ารักบีเนี่ยเจ้าเนาะมันน่าใจงานนี้อยู่ในยานอะไรปุ๊บไปไหมอาจูงานลี่เราเห็นแสนน่ากูตัดใจเนี่ย ท่านชูนายสันชีเร่เชิดตุ้ยอาโกยาเกวีงานไต้หวันตาเลยฮะงานนี้โอเชิดตุ้ยอาไต้กังกังมาเลยในเสียชาวะงานนี้จะมีแรงกังกังเอาจูซานี่ไม่รู้ว่าเก๋ในพี่น้องเนาะทุ่นเอาเชิดตุ้ยปะเขาเกิดกังกังป้าพี่อาเนี่ยตาสว่างนั่นไรพี่อาแค่เดี๋ยวมาชักเนี่ยเล็ดถั่วตัวบุให้พี่นายเสียมาเชิดจูก้าจุ้ยลี่ขนาดนี้เปล่าเชิดจูก้าเล็บยาเทตาดีตาตาเลยก็ชูก้าตัวมาเล็ดเทตุเทไปไหน เชียวทุกเรื่องในเนี้ยจะใช้ใจมามาตรวจสอบคุยกว่าขยายงานนี้อยู่เป็นเราเช่นเดียวกันเลยสุดละในอเมริกาสิจังหวะที่เราสั่งกูอยู่ตัวบ้างในตัวเราเนาะใจงานเสร็จไม่ใช่ไหนไม่ใช่ตัวเมย์ตัวไอ้หลบยองยี่เปล่ากะอาการเด็กก็ป่วยอยู่ไปจุ้ยเลยอะอาการเปลี่ยนตัวจนปูไหลจ่อยไปจุ้ยเลยดีไปตัวตัวเด็กก็ป่วยอยู่จีกะตัวมาอาการเสียตัวเสียตัวไหลเชียวจุดีเล็บใหญ่เนี่ยเรามาดูเส้นไปจุ้ยเลยแค่ในหัวตัวเด็กก็เงี้ยมองใจเนี่ย เท่านั้นก็เดินเชียร์สิ่งตัวเปลี่ยนเลยเช่ากันนวลเลียส่วนเลี้ยงยังไงตัวมีอะไรไม่เลยอ่ะอย่าว่าไอเดียมาปูนุ้ยตัวมีอย่างเดียวตัวอีบ้าเป็นมาตัวซีจ้าลาลีด้วยมันแค่ไหนอย่างจริงๆก็บ้ามีมาตัวนุ้ยทุยส่วนใจอย่างไหนจำไม่ได้ประเดี๋ยวมาดูเส้นจู่ๆน่าตัวเลี้ยงจังไอยามาโนทาร์ลาย ตัวดีไอ้ยาบอกจวนสั่นเลยเลี้ยงยังอยากพี่เปียมีกูเปียงเลยเส้นสานเองไหมตัวอีกคันเดียวเจ้าที่อยากพูดตัวเลยอาการนี้ด้วยลูกเดียววันอะไรไปจวนเลยไปจวนเลยในที่นี้ตีลานี่มาละพับสิลูกลาไปพิจารณาเลยเขาเดงาที่นี่เป็นอยู่ขนาดไหนตัวจังลูกขึ้นลาตานาวาในที่เอาเท่าเขาไม่มาดูบุเชื่อจวนเลยละเขาเดอาจวนเนี่ยดูตัวมาวาจวนเลยก้ามองจังพับสิลูกเลยงา นิมโยเรนเมมานี่เด้เนมเมมานี่เด้เฮาล่ะจุ้ยเลยเนี่ยงาเบียวเราหน้ามาเลยบุเนี่ยดูเด้เฮาเด้หน้ามาเลยบุจุ้ยเลยเนี่ยตู้อาจุ้ยลูกคนละมาเลยตัวงาเรียดจะเชงอ่ะจงส่งเกเรแชมป์ไปทางงาอาจุ้ยมาเอาตัวบุวันเสาร์มีมามาเดียแชมป์ตานี่เด้ตัดเทจีเชื่อจุ้ยเพี้ยนไปกว่ามาเดียแชมป์ตานี่เด้ตัดเทจีเชื่อจุ้ยเฮาล่ะถ้ามาเราจุ้ยเลยเนี่ยบ้ามาเส้นสามนี่วันเนี่ยเนี่ยงาตาวันจะคู่ไปไหมไม่ใช่วะ ไม่อะกูเชื่อจู้เนี่ยเปลี่ยนตัวมาเอาขึ้นอยู่อะไรทำไปไหมยันเนี่ยสีสันใช่ไหมได้ไหมเปลี่ยนแก้วะไอ้ยี่จีเดียสก้าพี่เสียชีเลยก็มาบีน้องทุกคนยันเนี่ยสีสันใช่ไม่ยอมมาเจ็บเปลี่ยนมาลากแก้วะเนี่ยไปจวนเลยก็ตัวอีสก้าวน้ำมาเลยบ้างใช่ไหมก็ตัวมาอีประคองก็จะเปล่าไปด้วยแกจวนเลยตัวเราไปจวนเลยดิอันนี้ไงด้วยเส้นสายไปมาช้ากันเลยก็เปลี่ยนไปมาตัวทั้งขวาตัวเราเองใช่ไหมดิไปจวนเลยเนี่ยเชื่อจู้ เมื่อสิเอามาเปล่าตัวตีกูจีก้าเจนัสส์เปล่าไรอาการในการได้ตัวเปล่าเหมือนกันแต่ก้ากูไปไรเธอเชนด้วยหูสวยดูอาการด้วยมาตีตีทรมานใจตัวดีแชมเมย์อาการเสียด้วยยังก้าเมาแรงกูเสียใจเลยแต่ก้าเปลี่ยนตัวเองหูสวยดูตรงยังอาการในกูเล่าไว้ไปแต่ก้าไปไรหูสวยก้าแชมเมย์เอาเสียก้าฮะไม่ยังไม่หนาปลุกพี่บีบจ้องหนีอะไรเฮาตายในบริษัทบอกจ้าหนีอะไรเฮ้ก้าไม่พับเช่นหนีอะไร ฉันไม่กล้าชิมอย่างมาจะจำไปงาป้ามันไม่ใช่ป้าวเมนูจะคือไม่แม่ไม่ลีตาของยาบุจอดได้กูเว้นไปรอแม่ไล่เดียมเอาสัวตาของยาชิยาโกแค่ไม่วิสัยใส่เดียมาไปลงในมาเลยตัวเต้ยเปล่ามาบอกว่าทำยาไม่เสียละเฮาเด้งาเปล่านี่ละกันเลยเมาสู้ยังเปล่ามิวเช่นนี้มาเปล่าในมิลูบอกว่าเฮ้ยท่าสวยไม่ไม่อ่ะที่ยาแข็งกูชิยาแค่ไม่บีบเอาละเต้ยแม่นาบอกว่าไอ้ที่ยาแข็งประตูเลย เมนูอะไรกูที่อยากแกมาตัวเลสุดอ่ะไม่ชอบอย่างเด็กเมนูจ้าวไปไหมที่พอในเจนเจเมนูอ่ะที่นี่ยามาไทยในปีนี้รู้ไม่รู้จักกูสั่งจีนีบ้างงาเชื่อจู่อยากแข่งกูเหวินตัวมาลูกหูสิไม่ยากหรอกมาแต่งงานสิอาลูด้วยชัดเจนน้าอย่างแข่งไปอย่างสังสรรค์มาทำไปไหมยันนี่สิจ้าไม่ยากแค่งาแค่มาลูกอาลองเปลี่ยนสังสรรค์ไหมงาที่รับอยู่ไอเมนูแต่พอเปล่าบ้าไปไม่พอในใจสิที่อยากแข่งงาเชื่อเฮาเด้แก เมนูอะไรจะเอาเงินกูไปบีทันสั่งจ้าบ้าจะเกลือตู้ลูดูชาวนาบีเจ้ากูไม่เอเปียนตัวอะไรเลยเปียวท้าบ้าอะไรเจ้าเปียวอะไรจะบอกเปล่าไปเนาะเข้าไปบีหูสวยดีแค่มาเลยสิก็เลยทายมีอะไรตัวอันตีดีใหญ่แต่สาวไทยในใจ
Xeo tía, ạ khá nè tù mêng lì tùng yàng lãng vầy là đi. Thu mêng lì mẹ mà, mẹ nè nhà bà gà, tù rù gù ạ khá nghe tù mêng lì mẹ lì yàng ảnh mạ tùng yàng phì. Tù mà rùi nè lù phùy ạp chù mẹ phì, xa tàu phùy ạ mẹ gù lì mẹn trẻ mạ xa vầy bò tù chà bì lạ ý. Ê tè rù rù lù lạ xoà tùng sàng chà bà xì. Rãi lù bèo bì ạ A khá biển bà trả tí, lãn dinh lì mẹ yàu mì mạ bì. A xe yàng vui xong phì, lù lì yàu chì lãn tàu tàu phì a khá nè tù, lãn vầy là chà rì. A xe yàng vui xong nè, lù đi yàu gà mêng lì mẹ đà xong tù kù gù tí tù mì lại trò. Mêng lì đi yàu gà khóng khả yàn bà lạ ý, đi yàu gà đà xong tù kù gù tí tù phì chà lại đề. A xe yàng vui xong nè lù mẹ đi, hú xuê rù gù tà chà, lè chì lại đề. Hú xuê rù tòng yàu mà, tà rù à xe yuên xa hà mà bà bè mà chì bè nì lại chà ý. A xe yàng vui xong nè lù mẹ đi, chà gà nè lè gà a khá nè gà bào mà bè lè trọc khoa tòa chà ý. Hú xuê rù tì, tì yàu mẹ nà tì yàu chì gà bè anh tù gàu nè lại chà ý. Hú xuê gà, ngà lại tòa mẹ, mẹ nô, chà mẹ trọa lại a chô giang bè bè lại bà. Rãi lù bè bì, lãn chè ngà lì a trà bì loa trọc khoa tòa lì đò ý. Hú xuê tì, a xe yàng vui xong nè, lù lì yàng nà tù khá lãn lãn mạ nè vì nà yàng kèng lại bà tòa ý. Hoa xe miêu biến, a xe yàng vui xong nè lù lì yàng tì, hoa xe miêu biến tù yàu tòa kà chì lãn xèng gù miên lạ ý, xeo tì a xe tù bì loa tòa lì. Hú xuê gà, chàng an phía tòa lì, bì mà nào gà nì bì lại tòa lì. Tù rù tì, đào tù khu rè tù yàu xì tòa lì. Hú xuê tì, tà tì chì xoà thái, nào mà bì lại tè, xe thè mà lì an ọ tè nì tè. Thu lù miá tì, a bè chàng, đào tè tù bì tòa yà bà tà nì. Trẻ cả nhà mà đâu, cháu tàu nhà thu thập tiền nhà tụi giáo sĩ là đấy, mà cha mẹ xem mà biết này đó, anh sẽ nhận với sau này, lưu lý nhà mà cháu tàu thì mẹ cha này tụi quen nhau tuổi, hú suy cả này nào mà lại ba tuổi đấy, cháu tàu thì được khu chế tụi giáo đấy, anh sẽ nhận với sau này lưu lý nhà, cháu thì nhà trang lại, chỉ là giá lại tiền này để phải này thêm mà bé, nào tụi lấy gì lại đó, hú suy nhận thấy tuổi bé, anh ấy chỉ cháu tàu thì được khu nào quen tụi quen nhau bông ăn lại ý. A xe yàng vui xong nè lưu lì yàu gà, tù à mà đuôi miền bà. Tù rù gà, cháu tròn gì bà tù, lè gì lại đế. Hú xuê, cháu tròn gì gà gà quê dù gà, cháu gì lại đế. A xe yàng vui xong nè lưu lì yàu anh em á, tì yàu gà, cháu nì yàng y tên nì yà à, lè hoa phì, cháy chà lại yà. Cháu nì yàng chì quê thuật tòa gà, lưu tù gù gà, vè nàng lại tì à bào phì lại. A xe yàng vui xong nè lưu lì yàu tì, cháu nì yàng đế tù tì yàu chè vèn tòa chà rò ý. Tù rù lì yàu vèn tòa bì yà nà, cháu nì yàng mà tì phì phì bèn bè tòa ý. Thù khà mà. Hú xuê tì, bó áo nì yàng mà bì thua là bì, cháu nì yàng xì tù bì là gà. Thù nào, cháu nì yàng à lò hoa phì, cháy chà lại yà. Tù tò lì, tù lè tà nà tòa ý, cháu nì yàng mà tàu tòm yà mà lò bà. Bà lù phì trà lì. Nào đó chè, bìa lì, cháy chà lại yà, ít chè lì, tà gà tì gà bùi mà lò bà. Tù rù anh xe bì rò, nguyên tòa là lì tì nì yà bà bè. Cháu tráng gờ tì tì chà chà chì lại yà. Tù tì, cháu nì yàng ý, lù tì yà chò nì yà đuì, gà thà tì, lì bìa yò lì tì yò à, tùy lại yà ý. Thà, gà phụ này khá lâu về phía mẹ này đủ đề. Thù nào, lấy bảo yêu cầu giải trả lại. Cháu tìa, cháu này đập phía phía quê ẻ tòa bì, cháu đứa gà phụ ẻ tòa rõ ý. Hú xuê tì, tùy vui xin ra tên mà chỉ về. Cháu đứa gà bảo thầy tù lên miệng xóa hoàn lại đề. Tù thế của quân nhau tì nế, cháu đứa gà mà lại ảnh lưu lèo bèn bày tòa ý. Xì bảo quân chân gù, nhà lông lên thà gà kê khát chì lại đó. Tù yên mẹ lông nhà phú trẻ tòa bì, tên tòa ý. Tu huynh ghe to cháu tròn gì mà, cháu ta mẹ phía phía nè thì, cháu tròn là anh cử gì mà hậu bá. Bà kè đi, mẹ biên chê phía tì cử trùi lại yà ý. Trà biên, ạ xa ổ mẹ, thế biên mẹ xì nè tì cử lê trùi lại yà ý. Hú xuê, ạ ạ tên xoá phía ạ bò tù mò chì lại yà, bà lê lê mù gong kì ạ, thiên xa xoá trùi mẹ lại yà ý. Ả biên mẹ trùi, lưu tù trùi xong đi yà mẹ mà trùi yà bá, thù chê mà bì, chì tên tê tê cháu lại yà ý, lê chì lại yà, anh đi yà hú xong nè lưu ngà yà ạ xa ổng đề mà thù là tì cử trùi miền lại yà ý. Hú xuê tì, bà huyên chê ạ mẹ lông huy chì vì, bông áo nài mì nì yà ạ xa phùy lại ý. Cháu tì ạ, tù yì mẹ lông xong tì, tế bèn chì tế bèn ạ trùi miền lại yà rô, xin tế bèn nào tù lê mẹ xoá huyên yà bông cửa lại đề. Tớ tỏ lệ anh đi yàu với sao nè lưu ngà yà mà, tư bông áo nè thì tế bèn xì hà tù xào là chè mà xì bè, tà cha xa ổng khu đề tù huyên yà tòa chèm bè. Thì bông xa rái rồi nè, xe chú à, mà có một chú xe của chí dạy lâu này à tê chá bì. Tù á, có dòng thì là, chú xe dạy là, có dòng thì phía này nè, tư yếp huyện nhà gà lại trò chí mà mẹ thế nè. Thế xe thế mà bì, bài chuẩn lì à cô, bài nhẹ chá yên mẹ nà cô bia lê mẹ nhau là ý. À cô chí nhẹ chẳng à, thì nè áo yào khe bù là, thì thế hồn bùi chú xài, tì thoa yà rà là. À phía gà, thì đi chá chá trò mà là bà. Ngà bèn thoát tòa bì, chà mèn đô sĩ chàng chà anh gà mà là, chà mà hớ, tù rù bà lâu nì nè sù đà gù tì tì chà chà phò thò anh gà mà là. Ngà yên nguyên chì mè, chì nì mè hà mà, chà mèn đô sĩ mà xích gù tòa đà mè. Ái lù,
Song Pia Lai Toi, when they could long, they say Nay Dane, a saying I was on a Lulia, a young Madu Yarova, Tabye, a song Yagule, Madu Yarova. Who's with the Bongayama, Tralaga, a sound and his own debin Shiato, Pika Libiana, a sound Nedo, Tanzi Lade. Jodia, do she do a chocolate top Yozalai, do she take Dori, she ain't talkalia, Gonzi Laya, took an out Dremavi, a chocolate Drema, a few young women Tralaga, though he can't gula, moon out Dwaro, eh? Who's with the Kanago Pio Quiga, maybe in Bordu, Leza Dwaro, eh? To a tema, and ea, who sent Hadi Lunia, debin Boma, Consen Latabi, who's with ya, Puitiga, a saw a drindo, wing out Dwali, eh? Shadow ye can't drink pee. Tell me the. She had to eat cantaculon, a data sharp with delight day. Tosema, go on, Alma, a yawit to cook, Bilta than go dala yare. He? Tame, yellow pudo yare. Tona, Jane Swab younger, two piece ego, gaulula e. Toto gaulula say, three melon Sunday, getting Alma, ten out cua, three mela e. Do, gaushu yashi do piece ego, a tedo tega, ten ago, sweatola ya, ten on edry, a whistle on the song she nae. Tamega, to always I may go the taswantiga. Titicaro, may Malone I know Babuqua. To now. She had to eat busy me alango, tea alayama bia, piantaga, a canema trapo, pianizing, mount ango gang like day. To come on, labia, melomia matasin, a canbia mamma, lo shamu yago, dreaming like yae. She had to want the doors and it's a season tarabe. A can she drink, dee ponet and no tiny digo, dreama, do mount ango den like day. The girl went out in it, telling her a beer medal, lent to a lally door e. Yanny, Caesar. Jing and Glimia, a dander time period. Went in the cooler, jing and all them yap hit soon yellow nay. She did go see that damale, that daya ya shila e. Don't out them, daya la ba mugu, the bawa ludaru, dreaming Kansanaya a queen near Balai, Dodole, Jacu, to the bawa lago, jinjin nunu Kansanido, Ludania shiba e. She had to nay, bind you in little bit, pita e. A tame yaddy, do we go song dobby? Yenny sees our tame being jolon dobby. She had to name by John Lady, Ampia, me do gama to gama so taba. Through no salon, the Ampia lose a machine taroba. The Pipine amount to go when you are lying. She had to go, the bingo shiliaswa, tala e, by John Liga. Papilly, I do. A tame we go nam yaluba, John Lee. Nene Kulunia at Tango, a yamma mori. Neo mamma queen, I dobu. Now so, Maru, a to do niyama baha. Nga kula ni da ka, dia kango mi, nga ni u la tame, nga ru di ni a li u miena la tame li. Ni nga u pe roma mong ya bu no, ni mong mao nga ti me tre chao de chun li ye. Sae cha wa a tu ye, nga bua ma, ni di a gu da chita wa, ni u nga sae gu de ma ta ma mong wu. Chun li ye, ni a nga sae chen tao, tae piu da da be. Ge nga ru imian cha me, ni nao cha ni lu, ni ta ya shi tame nga a pi piu ni o me. Pai chun li di ye ku ma, tame a ta di ya la yi. Yi? How day? Nga, nene piana gay melu piogeda. Nga, a pipiro mawe, ngale, ne and amani, alan go me dora away. Geke, no zani pianzazo no? Gama bibia. Through no udi, dolangle di, diola go di outswiga, cut the dread shalanga e. When did the gula? Amount uga, lamusa pula e. By jewelity, nebidrin, she do shinny dole, she nedrin tane e. Tell me demani di miana go mian laga, till ango cut the dread, lanla little e. Nya me to jain bin yau shi la bi pan jwin le ne she tu ru di a pyin ba ai khan ma le tu yau shi ne bi tu ru di tayat da kaung lon ao le pat khe cha do le mo ban nwan ne han ma shi ba tu ru di a khan wa yau ma le lut lai cha le ke nga twa do me ne yong jwin le ba phit lo le she tu ga tu ma yi myalaw mya ko sai chi la bi de naw yin gwin ne ko phat ka le tan tu tu phi ne ai khan ni cha yin nga o ta di ya naw ne ya to do o pu la be Tu ma di ai lu pyo pi do na tu le ga tu khan shi ya si tu shao twa la yi she ju ga tu ma pyaung ji ga tu yi khan ne tu win yauk twa li do yi pai jwin le di a khan shi twin yat tan ga maung tan gele ko swae cha la ya a tan ne tu daga pwin twa de tu ma ga a khan ne ko win ga maung tan le ko ma tan la yi daga pyan pai twa yi tu ma ga den shi ya si tu le ywe shao yan han pyan lai sin he Tu ma di thai tan tai tham phi wi mi mi yi khan de twin lu yau shi ni ma khan sa mi yi Tu ma tai sai swa sa pwe a ni tu du kan twa ka mi yin ko thon la ya a khan ti khu long lein thai twa bi shau ti ya myan long a song wai sa pyu che twa yi a chang ma tu ma yi ka den paw twin chan men do thai ni di ko twi la ya daw chang bin
ฉันไม่งาเปลี่ยนละนะนอกจากตัวเลยเซมสู้หวานเลยเนาะงาเซมสู้อยากบอกเขาละเนี่ยเราเน้นเชื่อตัวเองกว่านี้มาเจ้าเองเนี่ยหัวใจกูไม่เลียวไปเปลี่ยวบ้านในใจมาหูสวยก็ละเจ้าเองหัวใจอยากด้วยเจ้าใจฉันต้องเลือกเที่ยวเที่ยวตัวใหญ่ไปตัวใหญ่แต่มาไอ้สัตว์ตัวนี้ละไอ้ตัวโตเลยไปช่วยเลยนานเลยด้วยสู้ชาเจริญสว่างจ้าละยัยหูสวยแต่มาไอ้ใจจะหลังเชื่ออยู่เองอาการจะคือหลังก็หัวใจละไอ้จะคือมาไปอาการได้นะหูสวยมันชิมันแต่ที
ဟုတ်တယ်ဟုတ်တယ်ဟုဆိုရင်အဲ့ဒါငါရဲ့အပြစ်တွေကြောင့်မှာငါနဲ့ကိုကယ်ပါမယ်သူမကတတတို့ရေရွေရေငိုရှိုင်လိုက်ကျင်းကျင်းတည်းယခုကဲတော့သူမငိုနေတဲ့ကိုတွေ့ရလိုက်ခါမှာတော့ဆေးမကောင်းဖြစ်မိတယ်ကဲပါကျွန်းလေဖြစ်ပြီးမှတော့ငိုမနေပါနဲ့တော့ငါတို့ဘာလို့ကြောင့်လဲဆိုတာတိုင်မကြတာပေါ့ပိုင်ကျွန်းလေကရဲ့ရင်များကိုခတ်ကြမ်းကြမ်းပေါ်တာလိုက်ပြီချမေအဲ့ဒီရန်သူကဘာ
nenek kebaya yang sayang bapa la. Kalau zat si masuklah kuga, jadi dia la. Tiada lecame, nenek jangan dua apa tu lepas la tiang piaba. Sheju, ayo, takkan jadi trouble la eh? Ba? Bayu leh kena kau dikula, tungguin tuan kau melalui sama WhatsApp juga tuan ya eh? Sheju, tu mai melalui dikula mana? Tui saudara kedua cuyah tuan eh? Sheju, hola. Perlu leh, nenek zat si nampak apa la? ตีใจล่ะใช่ไหมเอ๋จุ้งเลยเอ๋จ้าใครไปสู้มาอาเป้าก็เลยเนี่ยว่าล่าลูกไม่ได้ทะลุไปงะงะไม่ยอมนายลูกว่าใช่ไหมเอ๋ตีจ้าว่าเลยจุ้งเลยเอ๋เนี่ยตัวตั้งยศเสียชีตลูกงะเลยตัวนี่ลูกตั้งยศเสียชีได้บ้างไหมงะเลยตัวเดียกันลูกเปรียบเทียบใช่ไหมเอ๋ไม่เนี่ยหรอวะงะแค่ไหนอยู่อีเลียนสุดเลยไม่มาช่วยลูกวันอะไรตัวงะมีสุดเปรียบลูกจะไม่จูซ่าเลยทำไมไม่มาเอาเงินเก็บงะตัวใช่ไหมฮันด้าเลยไหนเนี่ย ประตูใครน่าเลยลูกไม่รู้ตัวกูตัวสองเสียงตัวเลยที่ยังพอนู้ทุกจังกูจะคุมมาตีลายยาเลยด้วยมีอารมณ์จู่ตัวใจใช่ไหมก้าตัวยังหลังก้าเสียใจไปแล้วเชื่อจู่ก็ไปเป็นตานาเชื่อแม่ลูกสองพี่ลายเดอะไรใช่ไหมเว้ยก้าเอ็งแค่เนี้ยแม่ประเด็งกูเคยไปแล้ววันเสาร์นั้นลูกจะเอาวันอะไรตัวงาลูกเรื่องก็จะวันเสาร์พอปุ๊บก้าวันนี้เชื่อว่าที่พ่อเนี่ยอันนี้อย่างวันเสาร์พ่อว่าจะวันเสาร์ไทยไอ้ลูกวันนั้นไปแล้วงาเอาใจใครเดอะ ตัวนี้อ่ะแตงกวาในเซจอเชื่อแบงค์ยี่จ่าเลยแตงกวาในเซจอเลยที่ที่เอาเงินเดียวไปดูมาในมียาจ้าบุน่าสงตัวอันนี้แม่ประเทศบังกานี่เปลี่ยนทรัพย์ไปด้วยเลยงานนี้เปลี่ยนแม่ทรัพย์ไปด้วยหลายจีบไปแม่ตัวยาวรอบุฮักกว่าลึกตัวละนายที่ยี่พ่อจ้ามาจีบแม่เพียบอยู่เลยจ้าเชื่อไหมก้าตัวยี่จีก้าวสลายเดที่นี่ยามะงานอุ้งเชนายเนี่ยรู้สึกที่ยามมั่งเชื่อบุเอ้าเนี่ยนุ่งละขันละทำไปไหม เชื่อจู้อ่ะเหรองานยังแต่งกันก็อากูอันนั้นเสร็จเนี่ยมาเหรอตั้งกันจะทำส่วนเลยเชื่อนายเลยแม้สุดงานนั้นเลยเลยที่รักวะงานยังแค่ได้เวลาเลยวันเสาร์นี้เนี่ยรู้ว่าเชื่อจู้เว็บเชื่อเลยแม้รู้งานจริงที่เปล่าเลยเฮ้ยเลยไหมท้าสุ่ยไม่ยังร้องกันเลยอ่ะเชื่อจู้เว้นขอไปรออีเลียนเราเปล่าไปรอที่ใกล้สาวเชื่อเปล่าพวกเขาเนี่ยเฮ้ยท่านเอ้ยหลังก็เอาหลังงานมาด้วยว่าล่ะตัวงานจะเล่นอะไรก็พับเชื่อเลย งาตัวนี้ได้ใครแค่เป็นกระทัวร์เราอีเลียนหลังก็จะส่งเดียวกับเว้นแต่ไปรอที่อาบชาตัวเองเลยจ้าหลังจากไรได้ปะที่แกรู้ไม่อยากดีแล้วอบยาไปรอไม่มีอะไรแกตัวนี้เนี่ยพี่ชิยาแค่แบบเขาละเขาเดทับไปไหมตัวเสียเตลล์จ้าแต่ที่แกไปเสียดูแต่ก้าวมองออกมาเปลี่ยนใจแค่เรื่อยพับไปซื้อมาเลยใช่ไหมก้าเอ็งจีเอเทมาจะส่งดูคู่กับทอยูกาเอ็งยังแค่มองตัวพี่ชายเลยเอ็งพี่สิเว ทบิซีมาวิบยาเพียบเพียวเราทับไปเลี้ยบยาจังแมงบงตระแหนเฉยเปียนาสังเกตุแทนในอย่างตัวไทยเฮ้ทบิซีก็จุ่มยาลายรอไปจวนเลยเมนาดิคุลังผิวแบบผิวยาเพียตัวไปขณะกูมาเลยจังเดินตัวเองที่ทบิซีฮะชูโลนูรู้สึกว่าเราควรใส่เสื้อยืดธรรมดาเสื้อยืดรองเท้าแก่เลยเลี้ยบยาจังแมงบงใส่วิบยาเนี่ยจะแท้ดูนี่นี่ว่าละจวนเลยตีใจละแต่กูตีใจรับเอาเช่น ก็ไม่เลยทับเชียงที่พี่สิ่งที่ฉันเล่าจีบเอาเชียงตัวพี่เอ็งจีเอเทมาเลี้ยบยาจังแมงปองแสงวิบยาคลีอาทอยู่กับปัทมาวิบยาไปดูเชียงวิบยาชาลัยไปจวนเลยดีจะปองแสงเนี่ยดูนี่นี่ต่อวิบยาคลีนักคุยกูจีก้าจังเล่าลาบีเชียงเนี่ยมาเลยลีเลียนลาอีจ้าจ้าพี่อันนี้ชาลัยมิวซาที่ไปชาคุยแต่ไม่ยาจ้าวันนี้วุฒิยาริกูตั้งยี่ทารีลีวะทีวิบยาก้าเนี่ยจ้าวันนี้วุฒิยาริกูจ้า ไม่นายอ่ะสวนสาวนายเนี่ยเชื่อจู่ยังเขาเอากลับไปเชื่อไปจุ้ยเลยนะครับเนี่ยวันเสาร์ก็อาเมริกาเนี่ยทับบอลไอ้เมื่อเล่นทับมาตัวเลยแต่แกไม่ได้ดูใจอะไรด้วยเชื่อเนี่ยมาวันนี้ละเลย
แต่เสร็จเทมาบินตัวมาอีกเมื่อลงเองเนี่ยมาไม่ยิ่งจีมีหุยแต่ละอีแต่เมื่อก็ตัวมาก็ใส่จีลาบีจุ้งเลยงานยาร้องเครียดที่พี่เปียดดีก็เสร็จด้วยจีลอยาเลยเชื่อจู่กูเลยแต่เดียพี่ลาเลยที่ยังแข็งเชื่อจู่สุดอายุสามีลูกเนี่ยตัวเนี่ยเล็บไปคุ้มจุดได้จ้าบ้าเบ้เนี่ยตัวทว่าเลยข้ามางาตัวแค่ไหนก็เหมือนช้างกันเลยที่ยังพอเนี่ยจริงๆกูรอลูกตัวหลังก็สองจีแค่ไหนหูสวยกูรอมาแต่งงานลูกด้วยน้องยังแค่ไรยามแม่ลูกจ้า
ตัวเลยเอริมาพับเช่นนี้เลยไม่ได้คุ้มใจดีพยายามลาในเดียบุไปจวนเลยดีไม่มีกูกูอภิเษกตัวตัวเดียวประมาณแค่สามนิยายใช่ไหมแต่เป็นอุชาลัยไม่อีตัวดีไปจวนเลยเป็นยังไงที่ใครแค่สามนิยายไม่กูน่าเลยตัวตัวเลยตัวมาตีอุ้ยพัดดอดาเดียวพี่ตัวมาเตยเสียมีอเมียแม่ยาเสียตัวแลนอย่างพี่อเมียมีมาหกปลาจวนเลย เนี่ยเส้นจ้าจีบอกเนี่ยอุ้ยพัดดอดาเดียวปะอาจจะสงสัยท่าไล่จะพยายามอยากชี้ที่อะไรนี่เจ้าตัวก็สวยแต่เป็นเนี่ยลืมอยู่อาจจะยอมเสียแม่ทุ่งใจมือเลยลูดามือเลยจู่ๆเนี่ยลูจู่เดียวเช่นนี้เลยตู้ลูกก็เดียวอุ้ยเลยวันนั้นเดียวเช่นเนี่ยคุณลูกนายบ้ามาละก้ามิลีเนี่ยเชิดด้วยแม่เสียใจไม่ไปตู้ยังเช่นด้วยก็คุณลูกนายไปไปท่าจ้าวันด้วยอาจจะก็สนใจอะไรชื่อลูกเนี่ยเสียดีเรื่องวิญญาณเลยนี่กูจี ไปยังเช่นนี้ตัวยังต้องเงยเจนุยวิญญาณเลยนี่พี่เจ้าเส้นตะเคียนตัวยังกังเส้นเดียวดูว่านี่คือคนเราไหนจะบ้ามาล่ะไปจวนเลยเช่นนี้ด้วยทุกสิ่งก็จะลายตัวเขาแต่ในลมยาสู้จับวันนี้ใช่ไหนแค่ทายาตลอดจะเสร็จตรงขาไหลตัวมาดีนี่ตีสิ่งก็มาไม่ย้อนไปงูใช้ยี่ตัวนี้ตัวมาก็จีวิเช่นเดียวดีใช่ไหมก็เช่นนี้ตัวตัวเลยทุกตัวมีมาเปลี่ยนเปลี่ยนเลยไปจวนเลยเช่นนี้ด้วยเชื่อจู่ว่าช่วงที่เสียงก็สั่นและเสียงตานี่เอามีมาห
ตะคู่เลยกูตาเสียไปย่อจังจีนี่เอาไหมสุเองงาบ้ามันเปียร์รอบ้ากว่างารู้จักการรอแล้วล่ะเซ่ตีตลาดเช่นตลาดไม่ตียาดีเลยหูสวยจ้ะใส่ไปเลยตัวจ้ะแล้วเต้นเราได้จ้ะแล้วจีก็ใส่ไปรอกางเทปพอสาวยาเอาไหมเอ็ดีกามาจะจังตะคู่พี่เขยงารู้คุณลบไปว่าน้อตัวสิการสาวเดนเนี่ยตีปองเนี่ยจังจีนูก็มีเยี่ยปลายอยู่แค่เนี่ยมาทักขวาตัวอีเจนเจนดีไปจวนเลยปะคงอ่ะนี่เต้ยสาวปวดแต่ไปอยู่เช้าไม่น่าดูไล่ป่าตัวรอย ไปจวนเลยดีตัวเองน่าจะมีอาชีพกะจะก้าวเปลี่ยนเลยไปเลยจ้อยเท่านั้นก็เรียนบ่ด้วยเลี้ยงยังกะอาปาดิอาโง่จุยไล่จ้อยกางเกงตะกุลเราแต่งเกงใส่ในเรือด้วยเจริญเราในเจริญเลี้ยงเลยทับปอในเดย์ลาอย่างเพื่อหัวใจตะกุลเราอ่ะมันเป็นกูจะว่าด้วยเมียในยาเอ๋ตัวมาดีลาจะกุยกะเลยกูมาจีเอ๋ลาหัวใจตัวก็อาจุกูดูใส่กางสังเดียวรูปย้อนในใจเลย งาแล้วว่าไม่อยู่ไหนบุชงเล่ไม่อยู่เย่บุอาจูก้าตัวรู้เพียวตัวรู้ดูใส่กางสังเดียวเช่นในเรื่องสวยงางาไปรู้ส่งเพียงอะไรอู้พาไปพี่เปียบ้างาอาจูก็รู้ไม่จริงยามเลยตัวเราเงาเลยเปียวมาไม่เข้าบุตัวมากะเช่นตัวส่งเพียงไรพี่แม่ประเดี๋ยวบอกเธอค่ะไปไหนเธอหนาวกระดิ่งชี้อาตัวชาวตัวบุหันเปียร์ไรเสียมาชาวเดียเปียร์ไปเสียมาพี่ลวงตัวนี้ตัวเชิดแต่แม่กูจะไรยาเลยตัวต่อเลย ไปจวนเลยมาไทยจะเส้นชีโตแต่ธรรมะที่อยากพิวิลูจีได้เสียวิเชิดแต่เมียถ้าบอกในที่กูจะไรยาเลยเช่นตัวอีเมียเนี่ยนั่นแหละตัวเชิดวิทุลุเมียตีอเปจังปีลวนในยาบาตันนี้ตัวดีไอ้ลูเส้นใจประเดี๋ยวบอกในตัวจูเกวิเชิดแต่ถ้าบอกลายสิตัวแลนจิลายามองว่าว่าเลี้ยงเอาด้วยลุงเงาเช่าวิเอาเวงว่าตัวปีลวนตัวในที่กูดูลายาย ทุลุงอาอย่างนั้นแต่ยากเกิดตัวมาก้าวสู่แม่มีบ่ายทุลุงมาเชื่อจูพีตัวมาเชื่อใจตัวเลยเจ้าเชื่อไหมใครมาต่อสองพี่จะตะคุกกูชาไหลตัวมาเจเนสมาทุลุงอาอย่างมาเชื่อวิ่งเปลี่ยนตัวยาวเสียตัวเองจวนเลยดีมีเองกูเปลี่ยนเลยทุนยี่ลายเปลี่ยนเอาเขยิ่งเอเจมาสักกูเนี่ยสักแดงกูทวีสักสองฮีบีไลเดย์เชื่อสารเลยด้วยเชื่อจูเนี่ยลุลี่ยาวเอามาจะแชร์ดีใจมาไม่ต้องอาเจียก็อังพีทว่าตัวดีกูจุยไล่ตัวดี จวนเลยไอ้หนอจวนเลยดิเชื่อจู่รู้ทว่าอยากเสียตัวจะห้องดูปีไหลตัวลีรอเอเชื่อจู่รู้ดิวันเสาร์มีอภิเษกไปตัวจะห้องดูปีทว่าตัวเองไปจวนเลยดิตัวนามะมาแล้วมาแก่มาไม่ใช่ไม่เปียปีไหลตัวเลยอีทุกเช่เชื่อจู่รู้สุดดิเจ้าจังเจ้าจังทุ่งทะเลเนี่ยตัวยาวสีตัวรอทุ่งเนี่ยตัวยาวมาตัวรู้ชิลังกูยาจังไรปีเชื่อจู่ดิเจ้าเนี่ยจะเนี่ยตัวเล่าว่าเชื่อใจชาไร
เจ้าดาวนายยังกวยเอกาตะกาป่วยตัวไปลูกเดียวอุ้ยนายอับเอาเพียตัวอีเชื่อจู่ลูกจู่ทูบเอาเทตุเลี้ยงสาววันไหนจ่าเลยไปจนเลยดีเลยทูนี่ยามาเลี้ยงสาวเช่าตัวไปเชื่อจู่เราตีใจเจ้าดาวนายยังอ่ะเลวว่าเพียยายชาลัยเจ้าตะกาป่วยนานจะไม่ใช่บ้าตัวมาตีเจ้าตะกาอ่ะป่วยนายยังเจ้าดาวนายยังบอกตัวตีชาสวาสู้สายวิชาป่วยลายาเธอเจริญยูดีอาลูกเดียวกาตัวมาหนีตัวยาวสีลายไปจนเลยยังเทตัวเลย ตัวกำลังกระเด็นเช่าใจลูกม้าหนีไปเชื่อไม่ตัวเลยปากกี้จะจะมาเอาการไล่ล่าเลยจันหวะกินเช้าวันอยู่วะชิมยาตะเพียบวะเชื่อกูที่นี่เอาพลาเล่าจ่าเลยมิวซาที่ไปชักกุยเอเมียเสด็จเอียงาเซจอกะวันเซมิวกะเที่ยวกันในมาเช้าหนีไปเอียงาเซการอเอียงาพิมุยูพิมาเต็งชินีไปเลยมิวซาที่กะตะเคียนมาลีรู้สิกะพาตัดเรื่องเสด็จมาเมียรู้สิบุบีรอเอียงาเนรุไล่จ่าวะ จนเราอยู่ลิมิวชะตานาเกล้าควาเซมิวมาตะเคียนมาลีรู้ชินีได้สุดเรียนจาระยาเลยจนเราดูสูยันเอซิซาเชงกันเลยก็ควาเซมิวมาพิจารณาชานีได้บ้ามิวซาที่ก็ตะเคียนมาลีรู้สึกว่าเอเมียนซองชาบุยสะตัวไปรู้ว่าเหรอรู้เอียงพี่ไปอยู่ได้แค่ยามไม่รู้เอเมียนไปไรเจก็มีเชียนเอเมียนซองสาวยามาก็ดีควาเซมิวยังเช่นตาซองตะเทจีเชียจูยังเคียกูมันเนี่ยเล่นใจไม่ยากแกย่าองชาบ้าไปรอเอ็งบอกว่าเจมาลูเซียเราได้พิจารณาเนียชูชาบ้าก็มาบี ที่เกลือไอ้ที่เคียร์เลยก็ถูกส่งแสงเท่าไรอพยพเจ้าอยากชี้ชัดเมนูอพยพเท่าไรด้วยเอเมียนสองที่นี่เอาข้อเก็บว่าเสียติดอะไรกูเลยจะพาไปขอลาเก็บว่าก็มาบีบยาท่านนี้ตะเคียนมาเลยไปรู้เรื่องมาเลยที่แรงอยู่ได้กูเว้ยมาลุรู้ว่าเด็กกาพูนเนี่ยเขาเล่ากาชานีดาถูกค่ะเจ้าเนี่ยบอกด้วยเลี้ยบยาเด็กกาด้วยแกเนี่ยดีกูด้วยลายยาอีอืมที่นี่ก็รู้ว่าเด็กกาพูนเนี่ยเขาเล่าแบบเชียร์เมย์ถูกค่ะเจ้าเนี่ยกวยก็เด็กกาบ
Pain cuan ledi, lewa dekah bau teh, kau melai. Tumaga, ateh tu yang tua dene, dekah bau mah alulu, yang pay tua le. Bawa cengko tercek kekah jebi, tapi entah mana tu, wenya pun online de, cuit cendri, sejauh ne lulu yang tua mah, tuma ne, alang kau wedi, tangjo cukur le tu cuit wen tua cajang, di laya le. Pain cuan le mah, sejauh ne naujo kau jebi, si ne mah tercek naujang le. ตัวเลยตัวมาก็การกดจะสักในข้าก็เจ้าสิงห์ตาและเทือนจะเจ็บบ้างสักการวิจะห้องดูพี่ไล่ป่าตัวเองทางเจ้าเชี่ยแต่เป็นจะเป็นนายยัดแดงอ่ะเชี่ยจู่ๆลุกซัวแล้วจีไล่เดตัวดีเชี่ยแบบว่าเดียกแค่กว่าเชี่ยสองทุกข์เชี่ยตัวอุดิชาตัวเลยเชี่ยจู่ชาตัวยาแล้วไปจะเชี่ยมาแล้วนายกายมีชูชูชนะก็ตัวอังคารมาพี่ไล่ไปตัวนามาเกวิไล่ป่าตัวใจไปช่วงเลยดีเชี่ยเหมือนกันก็จีวิไม่ยิ้มยา วิเวทจะไหลอาจุยเนี่ยจะเก็บไว้ดูใส่กางเสื้อเดียวพี่นี่ว่าล่ะเธอใช่ไหมเป๋เชื่อจุดีอาจารย์เดี๋ยวเวียนยาวเปลี่ยนตัวไปอาจารย์สุจินทร์อาจารย์คันตะคือสุจินทร์ก็ปุ๋ยมันแกนไปมีอาจารย์มาเชื่อสาวปะปะเลยนะเอาเนี่ยมีการยันท้าเจมิชีเวแต่ในมีอาการยันท้าเจมพี่ท้าจังอาจารย์คันเนี่ยตัวเปียมาจีเลยเทียนช้าสว่างด้วยมีเนี่ยอีเชื่อเจ้ากันแต่ในมีอาจารย์ลูดียาวเชื่อเนี่ย ทั่วลู่มาหูสวยเป็นผีหูสวยอ่ะอารมณ์จีมาดีแต่จู่จีมีผีชินเอาใจตัวต่อเลยตัวอีเมียนาด้วยเจ้าอย่างตอนเราตีอายยามเนี่ยเราว่ามาดูยาบ้างตัวดีตัวอีเนี่ยบีมาเจ้าจะพูดจีอ่ะที่เป็นมีชีงี้เจเนมีเธอเซ็งเจ้าแค่เนี่ยตัวรู้สึกวิญญาณอะไรเดียวก็ชิงเว้นเลยแบบการเจ้าจีจ้าอย่างลาบ้าบีเจ้าแค่สามเมียก็กำลังกระดานดูเท่ากับอุญญาลัยหูสวยดีวิญญาณตัวรู้สึกอ่ะจีไรยะ เจ้าเดียตัวเองมีเราเนี่ยสู้ชาผิวเจ้าตัวเองมีเขาบอกเลยจะน้อยเป็นยาเต็มแบบโตซะไม่รู้ใจเป็นเนี่ยลืมอยู่อย่างนี้เราไม่ทำไปเช็ดใส่ยังมาสอนเนี่ยตะกูเขาใส่เนี่ยรู้ง่ายเป็นยาเต็มแบบนี่ลีดเอาไปเจอเนี่ยมีเมียนากูด่างามจีจิ้มหูสวยก็ใส่ไล่มาบ้าเจ้าเองจะดูที่ใช้กูทุยชาไล่เดอาศัยอย่างวิสานเนี่ยลืมเรียกก็เช็ดเจ้าตัวน้าตัวกันไล่ดอกนี่จะว่า เชื่อจู้ก็เราว่าทำก็หาจ้าไรเดทุนอ่ะหูสวยก็เจริญเดหูสวยจะน้อเขมียวมาตัดเชื่อมือไม่เงาตลอดก็ยามเอ็ดเท่านั้นเขมียวจะน้อเลยดีกูแต่เป็นไรรู้ชาวบ้านเลยจะน้อฉันไปดังก็อาจู่เย่ตั้งเป็นยาเส้นแท้เส้นยาจีบูตาเลยสุดละเขมียวน้าเลยชาวบ้านที่มาที่เขมียวไม่ยอมเลยดูพี่แม่ตัวดีเชื่อตัวพี่เอ๋หูสวยในเบสิเจ้าจะพูดจีอ่ะยาแบบชีบูว่าพี่ ว่าอยู่กันก็เดมาสวาพนาวเนี่ยเป่าชาไรยะเจ้าเดียเจ้าจะพูดจีมาอาศัยเสียงมัวมัวพี่อยู่กูแอบจีมัวตัวเองหูสวยมีนะเดมาตัวบี
เมย์ไม่อ่ะที่พนันเนี่ยลูกเดียวเอ็ดตะกูนั่งอยู่แค่บุรีมหาลาตัวอัดใจตัวแหลมไม่ไหลดอกเชื่อจู่อีเมน่ะควักคะแนนเปียตัวเลยตัวต่อเลยตัวเลี้ยงยาเปียวยี่จามีมหามันน่าเลยไหลเฮ้ยเด็กจะน้องกูจีไปยังเชิงกูไอ้เมียวเมียวจังแบบมาตีเลยน้าสาวไปลูมาซีฮงลูไม่ยาหรอลูไอ้ลูกเปียวเอ็ดตัวเอ็ดแต่งวันตัวเอ็ดทุกสิ่งทุกอย่างเช้าเมียวเจนี่ดอกไปช่วยเลยตะกูลงต้องขาตัวเอ็ดตัวมาอ้อท้อลงตัวเอ็ด แต่เสร็จเทมาไปตัวมาดีอาจจะสงสารเท่าไหร่ทานามือหวานชวนสวยเพียวแก่ดีสกามยากูเปลี่ยนเลยตัวดีอย่างไรไปเย็นใจก็อุกังของแควไปอ่ะตีตัวยาลาทุสกัดดีตัวมาอีนาเลยด้วยเป็ดเต็งทัดตัวอีตัวมาดีช่างเบาเทมาทว่ากันเชื่อจู่แทนตัวตัวยาวยิ่งใส่ลูกตัวเลยโมเลนจะยาวยันอาจจะเอาสองอย่างมีพิวิตัวมาก็อังกูเต็งเต็งใจก็ไม่ยืดตัวเต็งตัวสีจางลาไปใส่กูเทนเจ้าก็เสร็จแล้วปงเอาก็จีนี่ไล่เดตัวต่อเลยหูสวยกามือใส่กูมาเทนเท่าไหร่
ဟုတ်ဆိုရင်ရှင်ဘတ်တို့အားကုန်ရိုက်ချလိုက်ဟုတ်ဆိုသည်လက်နက်ဖက်နှင့်ခြေနက်ဖက်တွင်တန်ကျိုးများတောက်လျက်တန်းလမ်းဖြင့်အဝေးသို့လွှဲဆင်ကအချောက်ကန်တန်တိုင်းများဖြင့်စာမိပြီးကျမ်းပြေပေါ်သို့ပြုတ်ကျသွားတော်၏ပစံအတွင်မှလည်းသွေးစာသွေးကဲများတပွဲပွဲအန်ကြလာကနေတက်သွားတော်၏ရှဲကျူ၏မျက်လုံးအဆောင်သည်ကျင်းမြောင်၏ရက်ဆက်ကြံကြောက်သောအရေးအယံများဖြင့်ပြည့်နှံ့လုံနေ၏ ပိုင်ကျွန်းလေသည်တိခါနိုင်စွာမရှိတော့ပါသူမသည်ချောက်မုတ်ထဲမှဟုံးငနှင့်ထားရက်ကဆူရှာကျဲလာစွာနှင့်လူလျှောက်မှာသူမ၏အတန်မှာဆူရှာနှက်ကြောလာတဲ့အတွက်မူလအတန်ပင်ပြောက်ကွယ်သွား၏အချောက်ခန့်အတွင်ရှိရှဲကျူနှင့်လူများအလုံးအလွန်ပင်အံ့အားသင့်သွား၏ရှဲကျူကချက်ချင်းပင်စခန်းထဲကိုရန်သူရောက်နေပြီမိအောင်ဖမ်းကြပါသူ၏အမိန်ပေးတန်ကြောင့် ပိုင်ကျွန်းလေရုတ်တရက်တတိဝန်လာကလာရလန့်အတိုင်းပြန်လေပြေးလွှားထွက်ခွာသွား၏သို့တော်လေပြေးလန့်အားပိတ်ကလူနှစ်ယောက်ကရက်တန်လာ၏ထိုလူနှစ်ယောက်မှာအဆောက်အအုံထဲမှပြေးထွက်လာခြင်းပင်ဤတိုင်းဆိုလေအဆောက်အအုံများထဲမှလူများကြံနေအုံးမိကိုပိုင်ကျွန်းလေရိမ့်မိလိုက်၏ဒါကြောင့်ခါမကြောက်စိမ်းသားကိုဆွဲထုတ်လိုက်ပြီးဝဲကျင်တစ်ခုလုံးအစိမ်းရောင်များကိုလွှမ်းချောင်းလိုက်၏လူလျှောက်မှာတိတ်ကြဆန်း လူနှစ်ယောက်မှာဆူရှာစွာအော်ဟစ်ကလဲကျသွား၏ပိုင်ကျွန်းလေသည်တွေ့ဝေစဉ်စားခြင်းမရှိတော့ပဲသူတို့နှစ်ယောက်အားကြော်လွားကတဟုန်တို့ပြေးလွှားသွား၏ရုတ်တရက်အဆောက်အအုံတစ်ခုထဲမှလူသုံးယောက်ထွက်လာကသူမအားပိတ်ဆို့သွားလိုက်ပြန်၏ပိုင်ကျွန်းလေသည်ခန္ဓာကိုယ်ကိုပေါ်ပါစွာဖြင့်လေထဲသို့ခေါင်ထွက်လာ၏ထို့နောက်ဘဲညာခြေနှစ်ဖက်ခွဲကလူနှစ်ယောက်၏လက်မျိုးစီသို့တန်းကနေကံမိက လက်ထဲမှာဒါဖြင့်တယောက်၏ဥကောင်အားလွှဲ၍ခောက်ချလာ၏လူသုံးယောက်မှအယောက်ကျိုးပြန်လဲကျသွားတယ်ရင်းချိန်တွင်ပိုင်ကျွန်းလေမှာပြန်လဲခြေချမိပြီဖြစ်၍ဆက်လက်ပြေးလွှားရန်ဟန်ပြင်လိုက်တော်လဲရုတ်တရက်သူမ၏ခြေထောက်နှစ်ဖက်နှင့်ခန္ဓာကိုယ်ပေါ်သို့တမ်မဏိကျိုးမြင်နှစ်ချောင်းကလာရောက်ရှိပတ်လာ၏ပိုင်ကျွန်းလေ၏ပြင်းနေသောခြေလမ်းရှောက်ချင်းရက်တန့်သွားကမြေပြင်ပေါ်သို့လဲကျသွားတော်
ลูเลียอันนามะในยาพิเดแล้วก็ดูดีแต่ไม่ได้เจอเหมือนกันสองท่าดีและอาจจะเล่าชาลายาทุกข์ไปเจอเลยขณะกูดียี่ปีมาดูเลจานียามะมาได้ยังในท่าดูยาสีตัวเองดูดีช่องแก่ตัวเลยยี่ตัวมียามะทุเซนเสียงวิสังเนลูเลียดีชาเกนเลก้าแต่ไม่ได้เจอเหมือนอาสวยวิเชิดดูสลายชาวตัวยาไปเจอเลยมาช่องแก่วิไม่ยาเลจวนสวยเขายาหน้าดูไล่ป่าตัวรอยเชิดจู ตัวดีภาษาไทยมาตุยมีเปลี่ยนช่วยกันตีส่งนี่ต่อหูสวยอลังอาอีสัตว์มีลองอสังเพศใส่ใจในอีทุเซนแต่แค่ที่ฉันดูมีลาบาบีอนาคตมาแต่ทว่าบอลายาฉันแต่จะตัวน่าดูชาวเนื้อเลจิไลต์เฮ้ตัวเองมีนาดคือเราชูแบบชูยอมเพียตัวบีขณะกูมาเลยจะเช็ดตรงขาตัวเองไปจนเลยดีเจ้ามาอีสัตว์มีลองมีเพศ ตัวก็ใส่ใจในอีเชื่อจุดีไปจนเลยอ่ะยึดปัญหาต่อแต่ไม่ได้จูบเมียมีการสังทัดลูนี้เอาอ่ะจะเช็ดจีไรตัวดีทุลูนี้เอาจะเลี้ยงสาวชาวตัวก็แต่ไม่ได้จูบเมียมีอ่ะสวยอยู่วิและกูจะเช็ดลูกชายไรตัวก็ไปจนเลยขณะกูบอกสิแต่ไม่ได้จูบเมียมีเฮลเชียนปีเลียตัวเองอันนั้นเนี่ยอันนั้นเนี่ยสักครั้งอย่างอ่ะจะบุบิโอเขาจะใส่
sang chấp phụ xì xem mà mấy nồi bia tao sẽ tì đòi giao này ví rồi tao đủ bao nhiêu lùm nhà này đó bự cá mà bị tịch hành gì chỉ có sau đây này lùm nhà xù xù bia quẹt toa trái xe chú thì bàn chuyện này à mà quên mấy cái phía trên lại đây bàn chuyện này thì tự à xuống xa mong đi xóa xu sai trên này thì cô trôi lại vậy chuyện này nên ngã hồ ấy lùm chỉ bàn này hả ngã thì lùm bỏ trên này nhiều cô giáo ra hả nếu ở sân lô khay lùm ayà ayà cô na chỉ xây này lâu này khay lùi trao mà nên ngã hồ thì cái chết đấy rồi bắp chân lùm ngã ấy cô tay ra lại nên á cô ấy bắt cái lì gà na chỉ mũi trượt ba giờ thì lão sư toàn này lâu đi lâu này ra lại thì cái đó nga đi lâu cũng vui chơi bị lâu khi làm hậu bà vợ nga ở mũi sao đi lâu cả đi lâu cũng lâu nỉ đó nga lấy sẽ lâu bị tòa ra bà nào bị nga nên cô cũng được cái mà ta chém máu quá nga nên cô cũng bị lâu đó đau mạnh cái tao lấy sủi xe chú đi ban ngày trên này đối xong cái thì cháu mẹ cô ở sao mà ở sao đây đi đi cha cha cho bia lại cha cha số này à nga cô này mà không này hệ mũi sao này mà phong phong của bà tách bia lại đó bố à chú hệ này sẽ lại đó nga biết cái bị bà bị chuyện này, phải lưu máu sống mới được chết toàn là bà. Thay vì mấy phong phong sụt đắng cái này sẽ gạt được không ạ? Nga ấy xin em mà anh nhớ đến sau này để cái này ha. Bà sẽ gạt lại. Tú ạ, tú lúc chết chứ, tì quế quế hàng thật luôn. Nga mà chết tú xin lên, tú lúc lúc ấy tì quế quế bà sĩ đấy. Chuyện này, ấy thì sẽ gạt. Nga ấy này mà bù lòng này à, nãy sẽ này luôn này ha. Tú sẽ gạt hồi trở lại bì, phải chuyện này của nhà nữ xóa sai chỉ bì. Nga bỏ được xong luôn mà. Nên đi học cả lời bị, phê mấy cái lấy của mà, mấy xin này đọc xí xí mà chỉ kể bố bố. Ngã, níu tay chết đi, thì đi cả, nên này khuê ai, ngã tì lấy mẹ chung lì ấy. Nên, thì mà ngã này đủ nế ghê bà là hế. Nên ngã ổ chết đẹp hậu là chung lì. Ngã mấy lạp chì bà ổ hả, bà anh chung lì gà tự ả đuôi đuôi chí sai chế nè mẹ ý. Thôi nào, xe chú sụt là níu, ngã tay màu nè. Nên bà lưu biểu lại đá lì. Ngã biểu là xe mà lì. Xe chú ngã mẫu nè, ngã chết đã được chê nó ngã, chú xe yếu ta rè, chàng bì trọng đáng chí bò gà, à chú gù bà. À khu, nè ạ, ả yán chàng bà chú bà bì, mẹ mà nà thảo nọ rè, câu chê mũ ập chí nè, xe chú xù rè lưu tí ọp chê nè bì. Nào bì, nè ạ, chú xe yạc, à mong chú ọc gà lù, ngã ú bì bắt đỏ ta tí ọ. Tú ý dì gà mà xong bì, xe chú gà thay lạng trọng lâu xoạp chê, trò bà rò chuyên lì, trò bà rò, được chê nó ngã, ả yán yếu ta chú xe mà rè xù rè. À chú sư đệ, mi ba mẹ tiêu nhập hoa cơ. Trên na người chế sư đệ ấy rằng, sớm thế ông sư lại đó, và tu lễ sư lại cố lên, tề cha biển biển, xem ra chỉ sao mà ông quá. Phải biết gì? Nên ngã ông mà máu nhau, mà máu mà này chuyên liền, nên máu này đâu ngã khăn này mới xì lùa. Và tu rồi ấy, ngã, bắt lùi bên sát. Nên trượt đó, ngã chạm bị đằng đằng chỉ bỏ cả. À chú sư đệ lùi theo nên này mới xì đi mà bà ha. Từ hiện tượng biểu bì. Bạn chú lại khả năng của xin quyền đề xuất tuyên gà đến giả xóa bụi phát trả lại. Bạn chú lại thì mẹn tạ nề mẹ bì đề nào ở đàn giả mà tư ý xin quyền đề mà đến giả xóa dòng trả lại bì nhà bán lại thể tụ nhau lại đi. Xe chú ý khả năng của nào tụ giấy nhanh tỏa gà bạn chú lại mà dòng chi này xóa chi bì. Chú lại, nè ngã hồ cháy đế. Học đế, ngã nè ở mong lùi cháy lại trả. Mà xóa mù, ngã lâu quá mà xóa mù, nè ngã hồ mà mong nhà mù. Nên ngã ổ chế bà rè chuẩn lì yè. Xin tù bèo yè, tù yè bà bình bò mà, lì yì mìa xì chà là rè. Bà chuẩn lì yì mìa lòng rè rè, chì quê yì mìa xòn thè nè yì. Từ mà tì, xe chù à chì, xin quyền thè tù bì quên gà, ngù xạy lại trò yì. Hò tì, ngã nì ổ tì chết rè à chù. Nên lì, ngã ổ mìa đà xì nè chết rè xù yì. Lên nè chà bì rò, nì yè bì rè gù uên khán lại bà. Bà phì thà bị mẹ ngã ấy chả má suy qua giải sang kia rồi ngã này thấy đàn này già lại hả tì đàn mẹ phi lại mẹ ngã tì á mà cháu lùm học hù để kia tì cái gì đó nên là chả này nên ai sinh về đây mà mẹ tì chả này à chú ye từ đầu nãy u tì á cô tì áo trên xe xóa bụi phải trả lại thôi chả đuổi ai yêu u ý lấy nhau thì sa trẻ trả bỏ lại bị phải chú này thì sẽ chú ý sinh về đây mà trả lại cả mà chả cái tì này á cô cha mẹ này sẽ tì đồ đi cháu lại mẹ nên anh đi chạy ta phải lùi lâu mà lấy nên ta bế bẹ đi lại bà tôi rủ vậy lùi anh lao cả rồi ngã lâu quá mới mua vừa ngã bế bẹ đi lùi về phía mà lấy à chú vậy ngã à chú sợ sao thâu lấy ép phơi à thâu lấy nhà sĩ tiệp về ngã nhà chồng ngồi trịa chuột ngã tết đó sơn lôi sơn lôi mẹ sụt là nên ná lại thả bà chồng ná lại bà đấy thâu lấy nhà sĩ mà chị vậy chồng cả kém nhau ná lại bây giờ lâu kém nhau rồi chồng vậy tay nhau sẽ chỉ mang lại để lâu ta đây à thằng nhà đàn trai tuổi cô ná lại bây mà là
จะมาไม่เหรออุปยิกาพิวทามาละเปล่าเหรอตัวยี่ตามานาเชนจีแค่เมียนจีเวนเอเจนูยอชันนี่เดือดร้อนขนาดนี้ไปจวนเลยยี่มานาเยาเชนยูจ้าตัวบีตัวมาตีเนี่ยยี่มีสีจ้าลังกาเชจูอาตายพะไลทูน่าอาบาริอาโงจุยไลจอยจวนเลยเดี๋ยวมึงว่าเนี่ยเนี่ยยังงูแดงใจใหญ่ง่ายในลงดารีนาเชนลังลูกบ้าทุกเสมาเสียงยาวเอ็นจีวิเศษทาร์ติลูดิอาพิลวายาวสีลาบี แต่แกจีสักครั้งอุ้งเสียติดรอยไว้ท่าวันเลยนั่นแหละเด็กเมนูเล่นดูเต็มเพียรท่าลูเรโก้เลยก่อนตัดเรื่องเลยท่าทำไปไหมง่ายไม่มีอะไรมาเชื่อแล้วว่ามันลุกเช้าวันเลยก้าวมาบีจุ้ยเลยเนี่ยเป็นมาทำแบบนี้เนาะเธอเสียมาเชื่อไม่ได้ท่าบอกนานเลยเชื่อจู้ไม่แพ้แกมาไม่อยากไปดูโก้ที่อาอุ้งเรียสองพี่โก้เข้ามาลุงงามยิ่งใจเข้ามาเลยเชื่อจู้ก้าไปจุ้ยเลยแล้วก็สวยก้าแต่ท่าบอกนานสิ่งที่พี่ว่าตัวเองเชื่อไหม เมนูดีเนี่ยเนี่ยปูเวมลาวันเนี่ยที่จะปูเวน่ะจะซื้อมาสูเนี่ยเช้าเมื่อก็รอตาช่างๆชวนลาบีเชื่อจู้ไม่ได้ดีเช่ไม่แน่งานเนี่ยที่เอาเช่นเช่นไปไหมงานไหนเมนูอารมณ์เอซีซีแพงแค่ยังไหมงานช่วยเนาะเมนูดีเนี่ยเลยงานรู้อารมณ์สักขวบไปไหมเอเมนเนาะเช้าเมื่อดีแล้วเนี่ยปองตาดูเมียยาบีพี่แค่ตัวอายยังไปมาดูยานเลยตัวเช่นนี้มาให้แม่น่าเลยก็ทุกแค่ตัวเปย์อยู่เลยยังไม่เช่นไปตัวยี่จังก็เชื่อจู้ยายสามไม่ไปก็ไม่ได
Langley Bodo shout to lie. Shadu di, Pinjuli la Guluga, Tamin da shout to lie. Pinjuli di, Zoyan Zepi, Dinine, Shadu e Dambinama, Zazia Gala Ambe, Tamia Nibi Lule, Duma di Shi Tai. Tata, Duma di, Sompia Zet Kugu, Binanswa, Talai Lee, Yodia, Duma di, Shadu Shadu, Latema Tapi, Tenu lai. Shadu, Tomaru Baga, she never came into a Tamabe. Jelly, name baby like Sama. Shame channel, Tamarubaga, title trakezo, she yelled down hopula. Go pure as a down you are ตรุณะอุเมียนบ่ตุเปลี่ยนเลยจ้าหยอกลาเจ๋ยတွင်ปัญจวนเลยกะดาโกสะไว้ตะแดหุยยังกะเชจุอิเชิงวาตุทูตวนไลดออิเชจุกะเลดาโกหุยยังกะกวยไลอิหยอดเดะตุอิดาติปัญจวนเลยเลเมตุทอกทามีไลอิโทตุปัญจวนเลยดากะเลตุอิณะลงดาเตเตตุทอกทามีไลอิเชจุเนปัญจวนเลยโตติตะยอกกุติยอกไซจิเนจาอิหยอดเดะตรุอิเมียนลงเดะတွင် ချမ်းပေတောင်တန်းပေါ်၌တိုင်းပညာအတူလေးခြင်းပုံခေါဆဲပြုံများအတူစားတောင်းကြပုံအာတူရေခတ်ဆိုင်ရာတို့ကျွင်းလေတတဆိတ်လိုက်လာပုံသူတို့နှစ်ယောက်ချစ်သူဖြစ်ခဲ့ပုံမျိုးစားကြီးခွဲမှုကြောင့်သူတို့နှစ်ဦးကွဲခွာသွားရပုံများကိုပြန်လည်မြင်ရောင်လာ၏နောက်ဦးစလုံးမြဝန်တဲတွင်မျက်ရည်များရေဝဲလာတယ်ရောက်တည့်ရဲ့ပိုင်ကျွင်းလေ၏မျက်လုံးတဲတွင်ချိုးလုံတို့လူစုအကူပိုင်ရချံဦးစွေတို့၏မျက်နှာများကိုပြ
mabe. Tuma di, share to eat her, Michelle Nabe, Tuma itago, share to eat Nalong Taritu, Totu and Lightito e, Amanda, Tuma di, Mimi atene, share to eat atago, Taka, take highlights and be, Tutole, Totu, Pilomigo, share to ga, Tinedi ela, Tauta di tago, Lutaga, Shinwatu, Lena Pepe, POE, do talk later, Dwaro e. Otu! By Juality. Jigwe, Sunisa, Okoi, do tau tatuado, Shetuga, Jingwin Tedwin, Puitalai doi. Shetuga, Tumaa, Jusawi, Pyongyalai be. Julie, Ningao, Tanaineno. Tabime, Nedwa, Nai Jimari, Tayo Singulo, Nimatanai Mabu. By Julie, Nakandalo, the Sasset, Dongyelaga, Gongne Pyalai. How did Atu? Ganu, they tibari. Ganibo, amazing name, Mietimu, Nin Halibano. Ga. Nalibari, gay, Amade, you call it bar. Another yawny dot turning up. Amade, may you call it a three or then sorry, saying I was on a ludia, they may now get my trolari. A may she wear the kitty. She didn't know what are in the yaw. Pia, Pia be like bar. Tell me, by Julie near Alandi, three cigars out, may ye mea, she will lie, turning up. Adu, mean they cigar of your name, may you say good. Three cigars, so me, share to go. จะนอนไม่ยาวหรอจุ๊ยลี่จ้าจะนอนอีกหนึ่งลงท้ายกูเผาเขี้ยบจะเชิงอ่ะตุ๊ตุ๊พี่อ่ะจะนอนอีกหนึ่งลงท้ายชิมว่าพี่สีแค่ไหนอะคือ
ตัวอาจูไปช่วยเลยดีอาปาเดียงูจีก้าเชื่อจุยนับผู้เนี่ยมีนาโกงูนั่นแหละอีปีมาเมนาโกเปลี่ยนเลยมอลาบีอาจูเอ๋งาดาวเองหัวใจอาด้วยวันนี้ก็พี่อยากได้ปัวมาเนี่ยเชื่อตัวก็ไม่ใช่ไหนเนี่ยด้วยงาคุยมาลูกบ้านเองตัวมาดีงูจีจะจบจบอย่างนี้อามาเดียมีลองได้ด้วยยี่ยี่มีสีจ้าอะไรตัวดีเชื่อจุยเอลังอาเจนเจนอุ้ยอยู่ไหนบีอามาโน่ตะเคียนจีก้าที่พี่ดูงูเล็กๆตัวปัวด้วยฉันตาจะลืมหอบเอาตัวไปยี่เป็นอะไร ที่พี่ดูงูเล็กๆตัวปัวด้วยฉันตาจะลืมหอบเอาตัวไปยี่เป็นอะไรมาเดียวฉันตาเนี่ยกองเดรีสิก้าเดี๋ยวมีอะไรลุยอย่าไปเนเซ่มาเสียงยังทุกข์ยังนี้ลุยดีก็เกิดเดนิดาวะตัวจะนอนรู้ยังมีว่าแม่ลุยดีก้าก็นายท่าเสียงแค่ไหนยังได้พบว่าเรื่องก็เกิดเดนบีเจ้าหน้าสาวเศร้าแค่ไหนรู้วะตัวเล่าออกมาชีลุยแรงก้าตัวสีมาในจังโลกก็ลานิจาราวะอะคือตะเคียนจีมีชีรอบุสุรอตัวไม่ได้จะนอนรู้เสียบีรอสังเวยตัวจาราปอ จะนอนเห็นนาวิทายในยาวพยาบีว่าไหมใช่ไหมก็ไม่ยิ้มยาจาลาบีอาจุยไม่เอาสมเพียรเชื่อมาตะกุจ้าเพราะว่าช่วงปีตัวยาลาวาลาเนาะท่านนายแกท่านนายแกเนี่ยตาลีนายแกเชื่อใจอะไรดีมีวันไหนใส่ดูไทยท่านนายแกไปยังในอจีอาเกมยาตาลีนายแกไปยังในอจีเกมยาก็ยังในด้วยท่านนายแกมาอาจุสังเสริญเท่าไรอพยจะอาศัยเอาไหนเสียงเชื่อใจแต่สิวิทายในใจ อธิษฐานเจ้าในฐานะมือวันช่วงสวยเนี่ยเช้าเมนูอพยอยาดูดูกาทุจริตสิมยาเปียเนี่ยเช้าเมย์ตีเย็นพอไปช่วยเลยเนี่ยเจนเจนดูดีสิมยากูและแขยาอยู่บีเซมีเอาตัวเซนลาเกอีไปช่วยเลยดีลูกมียาเลิกเสกะพากันเพื่อตัวแทนชาวตัวบีทันชาไลตัวมาอีเช่นเดียดวิพี่เชื่อมุมยาลงมาไม่ชีเวเชื่อจู่อ่ะตัดที่ยาดันตาสิมยาตาชินีเดียดวิตัวมาอีเลิกเชื่อมุมยามาหามุยาเกมเมลูเนี่ย ยูซาจีไปชาวกุยกาเจนัสวาเปียงพยาเวแต่ไม่เอ๋พี่เพย์ได้วันตาลาเวแต่ไม่ด้วยเขาอยู่บ้านเลยกุยจีสุดจะมาเลยพี่เพย์ตัวมากะนั่งมาเปียวไรยาต่อเลยนั่งลงตาเรมาโนพี่เพย์แต่ไม่เขาอยู่กี่ยาเรสัวแต่นั่งลงเลยจีมัวอากุยแค่พี่มาชาลาเรสัวแต่นี่อาเชโดแต่ไม่นั่งลงตาเนี่ยเชงกี่ยาเรสัวพี่เพย์ที่สุดด้วยอาจุยเอวุ่นยังกาเลยเจนัสนี่วาเลยไม่พี่เพย์ ตัวมาดีเชนตัวด้วยไม่ยิ้มยากุปตะกาเจนัสวาเปียงไหลลีรอยปริเตมยากุน่าเสงเกียร์เร่ตามวัตถุสารันตะบกการอใส่เสียนานาเจอตัวยีตาทาร์เร่เชิงเวลีบยาขันสุเร่ตามวัตถุสารันลีบาเชิงที่นี่เดนเซมูริโกน่าเสงอาบิเกจาร์เร่เต้าที่ออกเชิงจีดังโกเจสุทูเดนชิวาเร่เชิงสลับไปย้อนเลยจะมารวยเชนิกาเน่เท่าเรียนไปย้อนเมสลันริโกน่าเสงเปียบุไปก่อนไล่บาร์เร่เชิงอาลังโกเจสุเตมาเร่